ပါတော့ဆရာအားလုံးကိုရွှေလန်းချမ်းမြေ့ပါစေကြောင်းကျွန်မအခမ်းအနားမူမဆုမွန်နေ့မှာပထမဦးစွာဂါရဝပြုနှုတ်ခွန်းဆက်တာအပ်ပါတယ်ရှင်အခမ်းအနားစီစဉ်ရာ Changing Courses Management or Equivalentited Dress Advantage Intra IBS Education Academy Hybrid Symposium စတင်ဖွင့်လှစ်ကြောင်းကြေညာအပ်ပါတယ်ရှင်ကဲခြေုံငင်းညသောအပြင် online platform မှာတက်ရောက်လာကြတဲ့ဆရာမများအနေနဲ့ speaker တယောက်ချင်းစီဟောပြောနေစီမိကိုများမေးထားနိုင်ပြီးဟောပြောမှုပြီးမှဆိုရင်တော့ speaker တယောက်ချင်းစီမှာဖြေကြားပြီးတော့မှလည်းဖြစ်ပါတယ် question နဲ့ answer session တွေလည်း chairperson ဆရာကြီးများနဲ့တကွထပ်မံရွေးချယ်ဖြေကြားပြီးတော့မှာပဲဖြစ်ပါတယ်ရှင်အဲဒါမို့လို့အခမ်းအနားစီစဉ်တေးရ opening speech ပြောကြားပေးပါရန်ဆရာကြီး Professor ဦးသိန်းမြင့်အားအထူးပင်လေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ဆရာကြီးရှင်ဆရာတို့ဆရာမတို့အားလုံးပဲမင်္ဂလာပါတကယ်ကတော့ကျွန်တော်တို့က chairperson 2ယောက်ပေါ့နော်ကျွန်တော်နဲ့ဆရာဦးမြင့်ဟန်ပေါ့ဒီချီရီကဆရာဦးမြင့်ဟန်ကျွန်တော်ရဲ့ senior လဲကြားတယ်တက်လဲကြီးတယ်ကျွန်တော်အကိုလိုလည်းဖြစ်တော့ opening speech ကိုဆရာဦးမြင့်ဟန်ပြောဖို့ကျွန်တော်တို့ရည်ရွယ်ထားတာပါဒါပေမဲ့ဆရာမနေ့ပိုင်းမှာ hypertension symposium ရှိတော့ဆရာစိတ်ပူပြီးတော့တကယ်လို့ discussion တွေများနေလို့ရှိရင်အဆင်မပြေနိုင်ဘူးဆိုတော့ကျွန်တော်အရင်ပြောပြပါဆိုတော့ကျွန်တော်ဆရာအရှိရောက်သွားတယ်တကယ်တော့ကျွန်တော်ကဆရာရဲ့အနောက်မှာနေရမှာကျွန်တော်က closing ပြောရမှာအခုကတော့ကျွန်တော် opening ဖြစ်သွားတာဆရာခွင့်ပြုချက်နဲ့ပါဆရာအရင်ပြောနေမှာတဲ့သူနောက်ကျနေပွဲအဆင်မပြေမှာဆိုလို့ဟိုဘက်ကလည်း discussion တွေကများရင်များနိုင်တယ်ပေါ့ဒါပေမဲ့ဆရာအချိန်မီရောက်လာပါတယ်အဲ့တော့ဒီနေ့ပွဲကိုလုပ်ဖို့တဲ့ကျွန်တော်တို့လာပြောတာ3လလောက်ရှိပေါ့နော်hepazamine ရဲ့ဒီ hepazamine ကဗမာပြည် market ထဲကိုစဝင်တာတော့ Risto Pharma ကပဲစဝင်10နှစ်ကျော်သွားပြီဆိုတော့သူကပွဲကိုခန်းခန်းနာနာကြီးကြီးလှုပ်ချင်တယ်ဆိုပြီးပြောတဲ့အခါကျတော့ကျွန်တော်ပထမစဉ်းစားရတာတော့ hepazamine ကျွန်တော်တို့အသုံးများတာတော့ irritable bowel မှာကျွန်တော်တို့အသုံးများတယ်နောက် hepatic encephalopathy မှာအသုံးများတာပေါ့နော်အဲ့ဒါကိုကျွန်တော်တို့အဓိကပြောမယ်ပေါ့စဉ်းစားရနောက်တော့မှထူးခြားဖြစ်သွားအောင်ဒေါက်တာနန်းကြီးတို့ဆရာဦးမမြင့်အောင်တို့ဦးမင်းစောဦးတို့ဦးနိုင်ထွန်းတို့နဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ GI ပွဲလို့တဲ့ခါကျ audience တော်တော်နည်းတယ်ဘာလို့လဲမသိဘူး liver ပွဲလို့ရင်တော့နည်းနည်းတော့များတယ် GI ကကျွန်တော်တို့ပြောစရာတွေကတော့ endoscope တို့ဘာလို့များတဲ့အခါကျတော့စာကျင်ကတော်တော်လေးလာတက်တယ် physician ကတော့မမြင်ရတော့ပဲကျွန်တော်တို့ပွဲတွေမှာလေဆရာဦးဟန်ဝင်းတို့ကိုကျုပ်တန်းစိန်တို့စာကျင်တွေကတော့ကျွန်တော်တို့ GI ပွဲကိုတော်တော်တက်တာများတယ် physician တွေကတော့မမြင်ရတော့ပဲကျွန်တော်တို့ဘက်ကပြောတာများစိတ်ဝင်စားစရာမကောင်းလို့လားဆိုအဲ့ဒါနဲ့ဒီတစ်ခေါက်တော့ GI liver plus internet medicine အဲ့လိုတွဲကြည့်လိုက်တာပေါ့နော်တွဲကြည့်လိုက်လို့ရှိရင်တော့ကျွန်တော်တို့ audience မြန်ပို့ရမလားပေါ့နော်ကျွန်တော်တို့ပြောချင်တဲ့ topic တွေကတော့အများကြီးရှိတာပေါ့အဲ့ထဲမှာ academic ကို endoscopy သိသွားပြီးတော့ EUS အကြောင်းပြောပြန်တယ် audience ကပြင်းသွားနိုင်တော့ကျွန်တော်တို့စိတ်ဝင်စားမဲ့ဟာလေးတွေရွေးတကယ်တွေကတော့ဒီ hepazamine ကတော့ product ဟုတ်ကျွန်တော်တို့ ਨੇ ကတော့ကျွန်တော်တို့ကဒီဘက် academic ကိုသွားမှာပေါ့နော် hepazamine ကိုလွန်ခဲ့တဲ့10နှစ်လောက်ကကျွန်တော်တို့စသုံးလာတာပေါ့နော်အဓိကကျွန်တော်တို့တက်ကတော့ irritable bowel syndrome မှာ non absorbable antibiotic ပေါ့ antibiotic ဖြစ်တဲ့ခါကျတော့ antibiotic သုံးတာတွေကိုလိုက်ကြည့်တော့ကျွန်တော်တို့ GI antibiotic ဆိုအရင်ကြောက်ကျွန်တော်တို့သိမသုံးကျွန်တော်တို့အဓိကသုံးတာ antibiotic က H pylori eradication ဆိုကျွန်တော်တို့သုံးတယ် GI bleeding ဆိုရင်ကျွန်တော်တို့မဖြစ်မနေသုံးတယ် acute cholangitis လို့ septicemia လို့သုံးတယ် diarrhea မှာလည်းကျွန်တော်တို့မသုံးဘူးကျွန်တော်တို့ရဲ့အသုံးကအရန်နေတယ် antibiotic ကိုအရန်နေတော့တချို့ antibiotic က misuse ဖြစ်နေကျွန်တော်တို့ကြည့်လိုက်တော့အဲ့တော့ကျွန်တော်ဒေါက်တာနိုင်ကိုတိုင်ပင်ကြည့်တယ် ERCP အကြောင်းကတော့ကျွန်တော်တို့ကပြောချင်တာ ERCP နဲ့ stone တွေထုတ်တာဒေါက်တာနိုင်က intervention endoscopy ကိုအခု UN1 ရဲ့ head အနေနဲ့ဥဆောင်ပြီးလုပ်နေတာပေါ့နော်။ဘာတွေလုပ်နေလဲဆိုတော့ EUS drainage EUS diagnosis ကတော့ကျွန်တော်လုပ်တာကြားလာပြီ EUS နဲ့ therapeutic intervention တွေဒေါက်တာနိုင်ဥဆောင်ပြီးတော့လုပ်နေတာဘာတွေလုပ်လဲဆိုတော့ cirrhosis ကိုဖောက်တယ် pancreatic necrosis တွေကိုကျွန်တော်တို့ LAM ဆိုတဲ့ဟာကိုကျွန်တော်တို့ထည့်တယ်
နောက်တော်တော်များသူ junior တွေပါလုပ်လဲဆိုတော့ mucosa recession နဲ့ third space ကိုကျွန်တော်တို့စသွားနေ third space ကတော့ tunneling ခေါ်တာပေါ့နော်အဲ့တော့ upper GI lower GI မှာကျွန်တော်တို့ polyp တွေနည်းနည်းကြည့်လို့ရှိရင် EM မှာလုပ်တယ် endoscopic mucosa recession လုပ်တယ်သူ့တဲ့ကြီးတဲ့ဟာတွေဆိုရင်ကျွန်တော်တို့ ESD လုပ်တယ်အဲ့ဒါကိုအပြင်ကိုလည်းကျွန်တော်တို့ training လွှတ်တယ်ဖြစ်နိုင်တယ်ကျွန်တော်ငယ်တဲ့လူတွေရွေးလွှတ်တာပေါ့နော်ကျွန်တော်တို့ကတော့လက်တွေတုံပြီးမျက်လုံးလည်းမှုံပြီးscale လိုတဲ့ဟာတွေကြတော့ကျွန်တော်တို့အရွယ်နဲ့တော့မကောင်းတော့ဘူးဒါပေမဲ့လည်းကျွန်တော်တို့မပိုင်လဲတချို့နေရာတွေခက်ခဲမှာဆိုတော့ကျွန်တော်တို့အခုတည်းကတော့ lead လုပ်နေပါတော်တော်တိုင်းကတော့ actively လုပ်တယ်တကယ်တော့တော်တော်တိုင်းလည်းနောက်ကနေထိုင်ပြီးတော့အငယ်တွေကိုညီတော်မြှောက်ပေးရမယ်အချိန်ရောက်နေပါဒါပေမဲ့ငယ်တွေကလည်းအကြီးတယောက်ကအဲ့လိုဆွဲခေါ်မှာပဲပါမှာဆိုတော့သူလည်းရက်ကန်နဲ့အခုတည်းတော့ကိုယ်တိုင် import လုပ်နေရတော့အဲ့တော့ဘယ်လောက် train လုပ်လဲဆိုလို့ရှိရင်အပြင်ကိုပို့တယ်နာမည်ကြီးတဲ့နေရာတွေကျွန်တော်တို့ပို့တယ် AIG နာမည်ကြီးတယ်ဆို AIG ကိုပို့တယ်ထိုင်းလင်းကချူလာလုံကွန်ဆိုလဲကျွန်တော်တို့ပို့တယ်မဟီရောလည်းကျွန်တော်တို့အတန်းနဲ့တော့ပို့တယ်အိုလံပတ်နဲ့ချိန်ပြီး training center တွေကျွန်တော်တို့ပို့တယ်စင်ကာပူကိုပို့တယ်ဂျပန်ကိုပို့တယ်ကိုရီးယားကိုပို့တယ်အဲ့တော့အမျိုးစုံသွားပြီးတော့ပို့နေတာပေါ့နော်။EMR ESC ကို train လုပ်တော့ပထမကျွန်တော်တို့ foreign expert တွေခေါ်ပြီးတော့လူနာနဲ့လုပ်တယ်။လုပ်နေရင်တန်လန်းကနေပြီးတော့လူနာကိုကျွန်တော်တို့ကိုယ်တိုင်လုပ်ချင်တဲ့ခါကျတော့ကျွန်တော်တို့မှာ skill ရေးစာလိုတဲ့ခါကျတော့မလုပ်လဲဆိုတော့ web ကဲ esophagus နဲ့ stomach ကိုကျွန်တော်တို့ EMR ESC train လုပ်ပါတယ်။အခုလဲ YGI နဲ့သင်္ကန်းကျွန်း GI မှာတောက်ကြနေ့ညနေတိုင်းဆရာတို့စိတ်ဝင်စားလို့ရှိရင်ဌာနမှုရောအငယ်တွေရော EMR ESC train လုပ်နေတာတွေဆရာတို့လာလေ့လာလို့ရပါတယ်ဆရာတို့ဘက်ကစိတ်ပါတယ်ဆိုရင်လည်းလာလို့ရပါတယ်တောက်ကြနေတိုင်းကျွန်တော်တို့ EMR ESC ကိုလုပ်နေပါတယ်လုပ်တော့ esophagus achalasia cardia ကိုသူများနိုင်ငံမှာ surgery သိမ့်မလုပ်တော့ဘူး POEN ဆိုတာသူတို့လုပ်တာပေါ့နော် par oral endoscopic myotomy လုပ်တယ်အဲ့တော့ကျွန်တော်တို့လုပ်ချင်တဲ့ခါကျတော့စူးစမ်းတယ်3နှစ်လောက်ရှိပြီကျွန်တော်လက်ထက်မှာလုံးဝမလုပ်နိုင်ဘူးခေါ်တယ်သူတို့ရှိရနာမည်အကြီးဆုံးဇိုပင်းညောင်ဆိုတော့ကျွန်တော်တို့ခေါ်တယ်ကိစ္စမရှိဘူးကိစ္စမရှိတော့ဇိုပင်းညောင်ကပြန်သွားတယ်သူရဲ့လောက်တာပိုဝင်နာသူအယောက်1000ကျော်လောက်ရှိပြီသူရဲ့ experience ဆိုကျွန်တော်တို့ကလိုချင်လို့သူ့ကိုခေါ်တယ်သူလာတယ်ကန်ဆိုးစာနဲ့ပဲကျွန်တော်တို့ကကိစ္စမရှိတော့ဇိုပင်းညောင်နဲ့ကျွန်တော်မလုပ်လိုက်အောင်ကျွန်တော်လက်ထက်မှာကျွန်တော်အဲ့ဒါကိုမဖြစ်ဖြစ်အောင်အကောင့်တွေပေါ်တယ်ကျွန်တော်ပင်စင်ယူရတဲ့အထိကျွန်တော်မလုပ်နိုင်ဘူးကျွန်တော်ဒေါ်သန်းသန်းကြီးကိုကျွန်တော်လွှဲခဲ့ရတယ်ဒေါ်သန်းသန်းကြီးကအဲ့ဒါကိုအကောင့်တွေပေါ်နိုင်တယ်ဘသူကစိတ်ဝင်စားလဲဆိုရင်ဆရာလင်းထက်ဦးကစိတ်ဝင်စားတဲ့အငယ်တွေကိုကျွန်တော်တို့က training လွှတ်တယ် AIG ကိုဒေါ်သန်းသန်းကြီးပဲဥဆောင်ပြီးတော့ပိုဝင်အတွက် training လုပ်တယ်သူရဲ့ဟိုမှာပိုဝင်ပဲဟိုလုပ်တယ်လွန်ခဲ့တဲ့2လလောက်က YGH မှာပိုဝင်3ယောက်ကို independent ဒေါ်သန်းသန်းကြီးရယ်ဆရာလင်းထက်ဦးရယ်ဒေါ်တင်မိုးဝေတို့ဒေါ်စင်မူများတို့ဒေါ်တီတာဆူးတို့ဒေါ်စန္နာဝင်းတို့ဒေါ်မြတ်သွက်နယ်တို့နောက်နန်းခင်ဖုံးတင်တို့တန်တန်းကြီးတို့စုစုလိုင်းတို့ဥပမာညွတ်တင်တို့တင်းနဲ့သူနာပြုတွေပေါင်းပြီးတော့နောက်တူကဆရာဦးမိုးမြင့်အောင်တို့ဒေါ်ခင်ဆန်းအေးတို့တက်မာဝင်းတို့သီရိတင်တို့အေးမြမြကျော်တို့ညနေကြီးတို့နဲ့အဲ့အဖွဲ့နဲ့ကျွန်တော်တို့3ယောက်အောင်မြင်လုပ်ခဲ့တယ်foreign expert ကလာကြည့်ပြီးတယ်သူကြည့်ုံပဲ case ဆိုသူမလုပ်ဘူးအဲ့တော့ကျွန်တော်တို့ပုံဝင်3ယောက်လုပ်ပြီးတော့ကျန်တဲ့ case တွေကျွန်တော်တို့လုပ်ဖို့ကြိုးစားနေတယ်ဆိုတော့ GI ကတော့တက်နိုင်တော့ကျွန်တော်တို့ intervention ဘက်ကိုသွားနေတယ် stone တွေဆိုကျွန်တော်တို့က scope နဲ့ထုတ်တယ်ခုထုတ်တာကနေပြီးတော့ cholangitis ဖြစ်ရင် antibiotic သုံးတဲ့နေရာမှာဘာတွေများကျွန်တော်တို့ရွေးကြမလဲပေါ့နော် cholangitis ဆိုဒီပြင်ဘာ method တွေရှိသေးတယ် surgery endoscopic antibiotic တွေအဲ့ဒါကိုဒေါ်သန်းသန်းကြီးကပြောပြမှဖြစ်ပါတယ်ဆရာတို့မေးချင်တာမေးလို့ရတယ်ကျွန်တော်စဉ်းစားတော့ online ကလည်းဆရာတွေရှိတော့ဒေါ်သန်းသန်းကြီးပြောပြီးလို့ရှိရင် online သမားတွေကသူတို့ question တွေစပြီးတော့ online ကနေတင်လို့ရပါတယ်တင်ထားပြီးလို့ရှိရင်ဒေါ်သန်းသန်းကြီးကသူအောက်ပြန်ဆင်းလာတဲ့ခါကျရင်သူ online question တွေသူဖြေထားပြီးမှာပေါ့နော်အဲ့ဒီအချိန်မှာ other speaker ကပြောနေမယ်နောက် speaker တွေပြောမယ်အားလုံးပြီးလို့ရှိရင်တော့ဒီဆရာ၄ယောက်စလုံးကဒီ in person တက်တဲ့ဆရာတွေရဲ့ question ကိုဖြေပြီးမှာပေါ့နော်အဲ့ဒါပြီးတဲ့ခါကျတော့ဆေးတွေကလည်း GI ကို side effect တော်တော်များတယ်အဲ့တော့ drugs တွေကကျွန်တော်တို့လည်းမသုံးလို့မရဘူးသုံးမှဖြစ်မှာဆိုတဲ့ခါကျတော့ drug တွေက GI ပေါ်မှာဆရာခွန်ကြီးရှေ့ကိုကြွပါဆရာခွန်ကြီး please come ဆိုပမခခွန်ကြီးက
Tanamu GI unit မှာဥဆောင်လုပ်နေတော့ဆရာခွန်ကြီးတို့အဖွဲ့မှာလည်းအများကြီးပါပဲလာတက်တဲ့စာကျင်တွေလည်းအများကြီးပါပဲဒီပြင်ဆရာဦးဟန်ဝင်းတို့ကိုကျုပ်တန်းစိန်တို့အဖွဲ့လို့ပဲအများကြီးရှိတယ်ဟိုဘက်ကကိုကျော်သူတို့အဖွဲ့လည်းလာတက်ကြတာပေါ့နော်နောက် GB အဖွဲ့လာတက်တယ်အဲ့တော့ drugs what are the drugs side effect on GI ထွက်ပေါ့ drug ကတော့ဒီကိုယ်လုံးမှာကောင်းတာရှိလို့ဆိုးတာရှိတာပဲဆရာဦးမင်းစောဦးကတော့ specifically he will discuss about what are the drug side effect on gastrointestinal tract and then followed by Professor Nanai Thong ပေါ့နော် hepatosmin ရဲ့ role ကတအားများလာတော့ IBS မှာလည်းသုံးတယ် hepatic encephalopathy မှာလည်းသုံးတယ် အာသာလည်းသုံးတယ်ကျောင်းနဲ့နိုင်ထုံးကတော့ current management တော့ hepatic encephalopathy ပေါ့ hepatosmin လည်းပါသွားမယ်လက်ကျူလို့လည်းပါသွားမယ် transplant တွေလည်းပါသွားမယ်သူမျိုးစုံ discuss လုပ်ပါပေါ့နော်the last but not the least ဆိုတော့ဘာမှကဌာနမူဆရာဦးမိုးမြင့်အောင် irritable bowel syndrome ကြောင့်ဆရာဦးမိုးမြင့်အောင်ပြောမှာပေါ့နော်ဒီပွဲကိုစီစဉ်ပေးတဲ့ Rizzo Pharma Hepatosmin team ကိုကျေးဇူးအများကြီးတင်ပါတယ်လာတက်ပေးတဲ့ဆရာတွေအားလုံးစာကျင်တွေ physician တွေဌာနမှုတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်နောက်ပွဲကိုဥဆောင်ပေးတဲ့ဆရာဦးတန်းအောင်ဦးကျော်ကျော်မြင့်နောက် Rizzo Pharma Mr. Reyes ပေါ့Now he is away from country. He has to go back home to Bangladesh. So သူကဒီပွဲကိုသူကိုယ်တိုင်တက်ချင်တယ်ဒါပေမဲ့လည်းအကြောင်းကိစ္စတစ်ခုနဲ့သူ့နိုင်ငံသူပြန်သွားတော့သူမတက်နိုင်တဲ့အတွက်သူကျွန်တော်တို့ဆရာတို့သူမတက်နိုင်တဲ့အကြောင်းတောင်းပန်ပေးပါလို့ပြောတော့ Mr. Reyes ကတော့ away ကနေ online ကသူကြည့်နေမှာဆိုပွဲရဲ့ဆရာဦးတန်းအောင်တက်ပြီးတယ်ဦးကျော်ကျော်မြင့်တက်ပြီးတယ်နောက်ကျွန်တော်တို့ GI အဖွဲ့ကတော့အစုံတော့ပါပဲခုနောက်ဆုံးဆိုဒေါ်ဆွေမွန်များတော့ရောက်လာကျွန်တော်ဒေါ်မြတ်တဲ့နေတို့လင်းထက်ဦးတို့လာမှာပါ on the way စင်ကာပူသွားနေလို့လေဆိပ်ကနေတန်းလာပြီးတော့ဟိုဖြစ်မယ်ဟောဆိုတော့ဒီပွဲကိုသူတို့လည်းစိတ်ပါဝင်စားသူလာတက်မယ်လင်းထက်ဦးတို့မြတ်တဲ့နေတို့ကစင်ကာပူမှာ ERCP US training သွားနေတာဒီမနေ့လေမြန်နဲ့ပြန်လာတဲ့ခါကျတော့ပြန်ရောက်လာတက်ပြီးတဲ့ family physician တွေ surgeon တွေ consultant physician တွေရပ်ဖက်ကဆရာတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အထူးသဖြင့်ပြောပေးမဲ့ speaker ၄ယောက်ရယ်ကို chairperson ဆရာကြီးဦးမြင့်ဟန်ရယ် team ဖွဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်လာတက်ပြီးတဲ့နောက် online ကဆရာတွေကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ဆုံး case ဆိုလုပ်နေတော့ဒီကိုမနေ့မှီအောင်ပြေးလာတာ bleeding case ဆိုလုပ်နေတော့အဲ့အချိန်မှာကြည့်လိုက်တော့ online က200ကျော်နေအခုလောက်ဆိုရင်တော့ဘယ်လောက်ဖြစ်မလဲမသိဘူး online ကဆရာတွေလည်းကျေးဇူးအများကြီးတင်ပါတယ်ဆရာတို့အဲ့လိုမျိုးစိတ်ပါဝင်စားနဲ့ပွဲက4ပွဲလောက်တိုက်နေတာဟိုဒီပွဲကိုအဲ့လိုပြီးတော့အချိန်ပေးပြီးဦးစားပေးပြီးတော့တက်ပြီးတဲ့အတွက် online ကဆရာတွေရော in person တက်တဲ့ဆရာတွေရောအများကြီးကျေးဇူးတင်ပါတယ်နောက်ကျွန်တော်နဲ့အတူကို chair လုပ်ပြီးမဲ့ဆရာဦးမြင့်ဟန်လည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ to save a time may I invite Professor Tan Tan A to start the current concept and management of acute cholangitis Professor Tan Tan A ကတော့ကျွန်တော်မိတ်ဆက်ပေးဖို့မလိုတော့ဘူးထင်ပါတယ်ဒါပေမဲ့လည်းထုံးစံတိုင်းကျွန်တော်မိတ်ဆက်ရမယ်ဆိုရင်ပါမခတော်တန်းတိုင်းကကျွန်တော်တို့နဲ့ GI မှာတွဲလုပ်တာနှစ်20ကျော်ပါပြီကျွန်တော်နဲ့စတည်တာဆိုဘယ်ချိန်မှာစတည်ဆိုကျိုင်းတုံ ASA ကတော်တန်းတိုင်းနဲ့ကျွန်တော်တို့ကစခင်တာပါဒီကြားထဲမှာ GI labor treat တွေသွားတော့လဲကျွန်တော်တို့တူတူပဲသွားတယ်ကျွန်တော်တို့စတည်တာတော့ MSc စတက်တဲ့အချိန်မှာတော်တန်းတိုင်းနဲ့ကျွန်တော်တို့စတည်တာ internet medicine ကျွန်တော်တို့တက်ကြတာအဲ့ဒါပြီးတော့ကျွန်တော်တို့ MRCP သွားတယ်အဲ့ဒါလည်းအင်္ဂလန်မှာတူတူပါပြန်လာတော့လေကျွန်တော်တို့တစ်ဆိုင်မကျွန်တော်ရယ်ဒေါ်သန်းသန်းရယ်ဒေါ်နေနီရယ်ပေါ့ကျွန်တော်တို့ဆရာတွေကတော့ဆရာဦးသိန်းစောတို့ဒေါ်တင်နမီတို့မဒေါ်သန်းသန်းစီတို့သူတို့ကဥကျော်လှတို့ပေါ့ကျွန်တော်တို့ train လုပ်တယ်နောက်ကျွန်တော်တို့3ယောက်ကအငယ်တွေကိုပြန်ပြီး train လုပ်တာပေါ့အဲ့တော့ဒေါ်သန်းသန်းရကတော့ law currently she is working as a president of Myanmar GI and Labour Society professor and head of the Yangon General Hospital Universal Medicine 1 and more than 20-year experience in gastroenterology and special interest in endoscopy plus intervention endoscopy, especially ERCP and ES. Today, she will discuss about current concept and management of acute cholangitis. May I request Professor Dr. Nai to start your presentation. Thank you, everything.
So very good afternoon, everybody. And I'd like to thank Professor Uthemian for a kind introduction. So as Professor Uthemian comment about interventional endoscopy, so we need subspecialty development when including human resources as well as equipment-wise. Subspecialty တိုးတက်မှာပဲကျမတို့က medical tourism ဆိုတာနေသွားမှာပေါ့နော်အခုကျမပြောမယ့်ဒီ acute cholangitis ဆိုတာ this is medical emergency ပဲဖြစ်တယ်အဲ့တော့ medical emergency ဖြစ်တဲ့အတွက်ကြောင့်မလို့တကယ်ဒီ life threatening condition မှာပေါ့နော်အဲ့တော့ဟာပေါ့ဒီ patient က acute cholangitis နဲ့လာတဲ့ခါကျတော့ there is no time to go to Bangkok or Singapore ပေါ့နော်အဲ့တော့ကျမတို့ကဒီ medical emergency ကိုကျမတို့ handle လုပ်နိုင်မှာ we can save the patient so ဒါကြောင့်မလို့ subspecialty ကအရင်ရေးကြည့်ပါတယ်အဲ့တော့ဒီ acute cholangitis ဆိုတာလည်း very specialized topic ပါ I have no disclosure so definition ကတော့ as you all know acute cholangitis is ascending cholangitis လို့လည်းခေါ်ပါတယ်ဒါပေမဲ့ဗမာပြည်မှာတော့ cholangiohepatitis ဆိုပြီးတော့မှအများအားတော့နှုတ်ကြိုးနေတာပေါ့နော်ဒါပေမဲ့ international မှာတော့ acute cholangitis လို့ပဲခေါ်ကြတာပေါ့နော် it's an urgent medical illness brought on by bacterial infection of the biliary system because of the biliary obstruction either stones or biliary stricture so acute cholangitis ပြောမယ်ဆိုလို့ရှိရင်တော့ကျမတို့လူတိုင်းသိပါတယ် this is classical signs of acute cholangitis ဆိုရှိတယ်အဲ့ဒါတော့ငယ်ငယ်လေးကကျမတို့ final part 2မှာသင်ခဲ့ပြီးသားအဲ့ဒါတွေကတော့ဒီ Charcot trial ပေါ့နော် Charcot trial ဆိုတာ fever jaundice နဲ့ right upper quadrant pain ပေါ့အဲ့တော့ဒီ3ခုနဲ့လာတယ်ဆိုလို့ရှိရင်ကျမတို့ဒီလူနာစီမှာ acute cholangitis ရှိတယ်ဆိုတော့ကျမတို့သတ်မှတ်ထားပြီးသားပဲအဲ့မှာ on top of that ပေါ့နော် another two ဒီဟိုပေါ့နော်ဒီ sign sorry another two signs ပေါ့နော်အဲ့ဒါတော့ဒီဒါ later stage ကိုရောက်သွားပြီပေါ့နော်အဲ့ဒါတော့ဒီ shock နဲ့ပေါ့နော် shock တဲ့ features of shock as well as mental alteration ပေါ့နိ confusion တွေတွဲလာပြီဆိုလို့ရှိရင်တော့ဒါ renal pentet လို့ခေါ်တာပေါ့လေအဲ့မှာမှဒီ causes တွေကတော့ခုနပြောတဲ့အတိုင်းပဲ this is due to biliary obstruction so either Stone's disease ပေါ့နော် it consists of 50% of the cases are presented with acute cholangitis and the other causes are malignant obstruction it is due to 10 to 30% of the cases are for malignant obstruction either in the hilar or the distal မှာ obstruction ရှိနိုင်တယ်ပေါ့နော်နောက်တစ်ခုကကျတော့ဒီ malignant disease က even the biliary drainage လုပ်ပြီးရင်တော့မှာကိုthere is a risk of ပေါ့နော် stent associated cholangitis due to stent occlusion ကြောင့်မလို့ cholangitis ကထပ်ရနိုင်ပါသေးတယ် another third cause ကတော့ post ERCP cholangitis လို့ခေါ်ပါတယ်အဲ့ဒါလည်း post ERCP cholangitis ကတော့ in case of biliary drainage after malignant ပေါ့နော် biliary stricture တွေမှာ stent occlusion ကြောင့်မလို့ထပ်ပြီးတော့မှcholangitis တွေထပ်ရနိုင်ပါတယ်အဲ့တော့ဒီ diagnosis ကတော့ is based on the clinical presentation like Charcot trial plus renal pentet or lab investigation and imaging studies ပေါ့နော်ဒါတွေအားလုံးပေါင်းပြီးတော့မှပဲကျွန်တော်တို့ acute cholangitis ကို diagnose လုပ်ပါတယ်အဲ့မှာအခုကျွန်တော်တို့သွားမဲ့ guideline ကတော့ဒီ Tojo guideline ကိုပဲကျွန်တော်တို့က usually အသုံးပြုလေးရှိပါတယ်တခြား guideline စီလေးရှိတယ်ဒါပေမဲ့ဒီ Tojo guideline ကတော့ very ဟိုပါပေါ့နော်ဒီဟိုinformative ဖြစ်တယ်နောက်ပြီး applicable ဖြစ်တယ်ဆိုတော့မှ Tojo guideline ကတော့2007 2013ကနေအခု2018ထိကို updated လုပ်လာပြီပေါ့နော် I'm going to focus on the Tojo consensus guideline on acute cholangitis ကိုသွားပါမယ်အဲ့တော့ cholangitis ဒီ2013မှာကလေးကိုပဲဒီ Tojo guideline ကနေပြီးတော့ဒီ diagnosis of acute cholangitis လို့ပြောချင်တယ်ဆိုလို့ရှိရင် systemic features of systemic inflammation plus lab data plus imaging 3ခုစုံရမယ်လို့သူတို့ပြောထားပါတယ် diagnosis အတွက်ကိုအဲ့တော့ဒါကတော့ဒီ diagnostic criteria ဒီ Tojo guideline 13 and 2013နဲ့18ကိုပေါင်းထားတာပဲပေါ့နော် A ကတော့ systemic inflammation ရှိရမယ်ဆိုတော့ is fever တို့ fever ရှိရမယ်ခုနပြောတဲ့ inflammatory response တွေ white cells တက်မယ် CRP တက်မယ်ဒါမျိုးတွေပြောပြီးတော့မှဒီ B မှာတော့ cholestasis feature ဆို liver function test မှာ high total bilirubin count တို့ alkaline phosphatase တွေတို့နောက်ပြီးတော့ဒီကမှာ GTD တက်တော့ biliary obstruction features ရှိရမယ် plus imaging မှာ biliary dilatation တွေရှိရမယ်ဆိုတော့အဲ့ဒီထဲမှာမှဒီ A+ ပေါ့ systemic inflammation plus ခုနကဒီ cholestasis features တွေ liver enzyme တက်တာ plus imaging မှာ biliary dilatation ရှိလို့ရှိရင် this is acute cholangitis လို့သတ်မှတ်ပါတယ်အဲ့တော့
အဲ့မှာပဲTojo 2018 ကပဲ it's pointed out that when the patient came with acute cholangitis suspicious of acute cholangitis you have to assess severity assessment ကိုလုပ်ရပါလိမ့်မယ်အဲ့တော့ criteria ကတော့ mild moderate နဲ့ severe severe လို့ပြောလိုက်လို့ရှိရင်လူနာဒီ acute cholangitis features plus organ dysfunction ပေါ့ either cardiovascular လား shock နေလား neurological confusion နေ unconscious ဖြစ်နေတာလား respiratory ရ ARDS တွေ renal မှာလည်းပဲခုနလိုပဲ acute renal failure liver failure and the hematological low platelet count မှာဒီ features တွေထဲကနေပြီးတော့မှတစ်ခုရှိခဲ့တဲ့ acute cholangitis plus one organ dysfunction ဆိုလို့ရှိရင်we categorize as severe acute cholangitis because there is more than 8% of mortality rate ရှိတဲ့အတွက်ကြောင့်မလို့ severe acute cholangitis လို့သတ်မှတ်တယ် and the moderate solution or organ dysfunction မရှိတော့လည်းပဲ fever older age group high bilirubin level နဲ့ hypoalbuminuria တွေရှိခဲ့ hypoalbuminemia တွေရှိခဲ့တယ်ဆိုလို့ရှိရင်ဒါ moderate လို့သတ်မှတ်တယ် it also has a 5% rate of mortality ရှိတယ် in mild case ကကြတော့ mild မှာတော့ခုနကဒီ1နဲ့2နဲ့ criteria မဟုတ်ဘဲနဲ့ acute cholangitis သက်ပဲလာတယ်အသက်လည်းငယ်တယ်ဆိုလို့ရှိရင်တော့သူ mild ထည့်ပဲမဲ့ it still have a 3% risk of mortality ရှိနေတယ်အဲ့တော့ acute cholangitis is fatal condition ဖြစ်ပါတယ်အဲ့တော့ regarding laboratory investigation မှာတော့ဒီ white cell count ကတက်ကိုတက်တယ်အဲ့တော့ full blood count လုပ်မယ် white cell တွေတက်နေမယ် polystasis liver pattern တွေရှိမယ်ထုံးစံအတိုင်းပဲကျမတို့ PT-INR တွေလုပ်မယ် liver function တွေကြည့်မယ် CRP တွေကြည့်မယ်ပေါ့နော်ဒါတွေကကျမတို့ routine လုပ်နေကြပါဒါပေမဲ့ additionally ကတော့သူတို့တွေကတော့ဒီ procalcitonin ကိုလည်းဖောက်စီချင်တယ်ပေါ့ procalcitonin ကတော့ this is a prognostic marker လို့လည်းပဲပြောကြတယ်ဒါပေမဲ့တချို့ paper တွေကြတော့ဒါကိုလည်း deny လုပ်ထားတာရှိတယ်ဒါပေမဲ့ Tojo consensus guideline ကတော့ဒီ procalcitonin ကိုတော့ recommend လုပ်ထားတာပေါ့နော်နောက်တခြားဟာတွေကတော့ကျမတို့စီမှာ available မဖြစ်တဲ့ဟာတွေကတော့ neutrophil lymphocyte ratio တို့အဲ့ဒီမှာဒါတွေမျိုးတွေတွက်ပြီးလို့ရှိရင်တော့ပိုကောင်းတယ်ပေါ့ CRP ထက်ပိုကောင်းတယ် procalcitonin ထက်ပိုကောင်းတယ်လို့တော့ပြောကြပါတယ်နောက် presepsin ဆိုတဲ့ဟာလည်းပဲဒီတိုင်းပဲနောက်ပြီးတော့ lipocalin ဆိုတဲ့ဒီဟိုပါနော်ဒီ inflammatory markers တွေကိုလည်းသူတို့ကဒီနောက်ပိုင်းပေါ့နော်ဒါတွေကိုသုံးဖို့လည်းပဲ recommend လုပ်ကြတယ်ပေါ့နော်အဲ့တော့ imaging မှာတော့ ultrasound ကတော့ the best ပါပဲအဲ့တော့ဒါကြောင့်သူက commonly used ဖြစ်တယ်ဒါ the best imaging tool လို့ပြောတယ် to detect gallstone ဆိုလို့ရှိရင်တော့ဒီဟို ultrasound က is better perform than CT လို့တောင်ပြောတယ် gallstone ရှာချင်တယ်ဆိုလို့ရှိရင်သူရဲ့ဟိုပေါ့နော်ဒီ ultrasound 95% sensitivity ရှိတယ် gallstone အတွက်ဒါပေမဲ့ whereas CBD ကတော့ dilated CBD ဆိုလို့ရှိရင်လည်း75% sensitivity ရှိတယ် stone ကိုရှာဖို့အတွက်but non-dilated CBD solution or sensitivity ကကျသွားတယ်50% ပဲရှိတယ်တော့ smaller stones and stone impacted in the ampulla လို့ဟာမျိုးဆိုလို့ရှင်တော့ ultrasound ကတိတ်တော့မကောင်း 40% လောက်ပဲရှိတယ်ပြောတယ်အဲ့တော့ CT ကတော့ပိုတော့မကောင်းတာတော့ it can rule out the ဟောပါနော် biliary stricture တွေလားနောက် trauma တွေနော် biliary intervention လုပ်မယ်ဆိုလို့ရှင်တော့ CT ကလုပ်တယ်နဲ့ဒါကတော့ဒီဟောပါနော်ဒီဟို stone disease တွေဖြစ်မယ်ဒါကတော့ biliary stricture malignant stricture တွေကို CT ကတော့ကောင်းကောင်းရှာနိုင်တယ်ပေါ့နော် another investigation is magnetic resonance pancreatography MRCP ပေါ့ MRCP ကတော့တကယ်ကိုကျမတို့ဒီ biliary tree ကိုတိတိကျကျမြင်ရတယ် so this is malignant biliary obstruction and then the stone disease ကိုတိတိကျကျတွေ့ရတယ်ပေါ့နော်သူကကောင်းတဲ့အချက်ကတော့ it can localize and characterize the dark pathology ကိုကောင်းကောင်းတွေ့မယ် and then it is non-invasive and no radiation exposure now better visualization ရှိတယ်နောက်တစ်ခုကတော့ hydra scan လို့ခေါ်တယ် hepatobiliary immunodiacetic acid ပေါ့ hydra scan ကတော့ဒီမှာတော့ usually ကျမတို့တော့မသုံးကြဘူးပေါ့နော် hydra scan ကတော့သူကဒီ tracer နဲ့ radio tracer နဲ့ပဲ biliary tract တစ်ခုလုံးကိုလိုက်ပြီးတော့ရှာတာပေါ့နော်ဒါပေမဲ့သူကတော့ခုနလို MRI လို့ CT လို့လိုမျိုးဒီ biliary tree တစ်ခုလုံးရဲ့ anatomy ကို localize လုပ်ဖို့အားနည်းတယ်အဲ့တော့ management မှာတော့ထုံးစံတိုင်းပဲ initial management မှာ patient က very ill ဖြစ်မယ်acute cholangitis fever chills rigor septicemia နဲ့လာမယ်ဆိုလို့ရှိရင် number 1ကတော့ resuscitate လုပ်မယ်ပေါ့နော် electrolytes တွေ correct လုပ်မယ်နောက် patient is in pain stage မှာဆိုလို့ရှိရင်တော့ pain relief တွေပေးမယ် pain relief ကတော့ခုနလို morphine လို့ဘာလို့ပေးမယ်ဆိုလို့ရှိရင်တော့ sphincter of OD dysfunction ကိုကြောက်တဲ့အတွက်ကြောင့် morphine ကိုတော့ရှောင်ပေးမယ် tramadol လိုဟာမျိုးတွေ NSAID တွေဒါမျိုးတွေတော့ analgesic အနေနဲ့သုံးလို့ရတယ် and then antimicrobial therapy and biliary drainage these are the main stage of treatment in the acute cholangitis so regarding ဒီဟိုပါTojo consensus guideline မှာတော့သူတို့ရဲ့ဒီ study တွေကိုကြည့်လိုက်တဲ့အခါကျတော့ဒီ
ပေါ့နော်ဟိုအများဆုံးဒီဘာဒါတော့ဘာဟိုပေါ့ biliary tract မှာရှိတဲ့ infection ပေါ့ဘာရဲ့ sample ကိုယူပြီးတော့မှဟိုပိုးမွေးထားတဲ့ခါကျတော့ gram negative organism အနေနဲ့ဆိုလို့ရှိရင် E. coli is the most common organism which cause acute cholangitis and followed by Klebsiella, Pseudomonas, Enterobacteria တွေရှိတယ်ပေါ့နော်။ gram positive ကလည်း gram positive organism တွေလည်း common ဖြစ်တယ်ပြောတယ်။အဲ့ဒါတော့ဒီ Enterococcus ဆို Streptococcus ဆိုတာလည်းပဲ common ဖြစ်တယ်လို့ပြောတယ်။အဲ့ဒါကြောင့်မလို့ it based on the about organism microorganism isolated in the bile culture ပေါ့အဲ့တော့ empiric therapy အနေနဲ့ကတော့ third generation cephalosporin တွေကိုသူတို့ recommend လုပ်တယ် piperacillin နဲ့ tazobactam အတွဲတွေကို recommend လုပ်တယ်။ carbapenem တွေကတော့ first line management ကတော့ဒီ patient successful ဟိုပါပေါ့နော်ဒီ severe acute cholangitis တွေမှာဒါတွေ recommend လုပ်တယ်ပေါ့နောက်ပြီးတော့သူတို့ they prefer bile culture တော့အများနဲ့တော့မရဘူးအဲ့တော့ဖြစ်နိုင်တယ်ဆိုလို့ရှိရင် blood culture as well as bile culture before giving antimicrobial therapy ဆိုတော့ blood culture တော့ရနိုင်တယ်ဒါပေမဲ့ bile culture ကိုပိုတော့ prefer ဖြစ်တယ်ပေါ့အဲ့တော့ ERCP လုပ်တယ်ဒီဟို endoscopic therapy လုပ်နေတယ်မှာ bile culture ကိုလုပ်ဖို့အတွက်သူတို့ recommend ပေးပါတယ်အဲ့တော့ပြီးတော့အခါကျမှဒီ bile culture ကိုပေးနိုင်တယ်ဆိုလို့ရှိရင်တော့ဒီ culture guided ပေါ့နော် antibiotics therapy ကိုလည်း guide လုပ်နိုင်တယ်အပြင်ကိုနောက် duration of therapy ကိုလည်းသတ်မှတ်လို့ရတယ်ပေါ့နော်နောက်ဒီမှာတော့သူကနောက်ဒီ antibiotic coverage ကိုဘယ်မှာသတ်မှတ်သေးလဲဆိုလို့ရှိရင်တော့ဒီ community acquire ပေါ့နော်အပြင်ကနေလာပြီးတော့ပေါ့ fever chills saliva ရတာလား acute cholangitis ရတဲ့အပြင်ကို healthcare associated infection လို့ခေါ်ပါတယ်အရင်တော့ကျမတို့ nosocomial လို့ခေါ်တဲ့ဟာမျိုးပဲ healthcare associated infection ဆိုအဲ့ဒီ line နေရာနေပေါ့ cannula နေလာတာလား unique catheter နေလာတာတို့ဒီဟိုပေါ့ CVP line ကနေပြီးတော့မှအဲ့ဒီကနေပြီးတော့မှ infection ဝင်နေဆိုပိုတော့မှ severe ဖြစ်တယ်လို့ပြောပါတယ် resistant to antimicrobial therapy ကိုလည်းဖြစ်စေတယ်ပေါ့ဒါကြောင့်မလို့ depends on the where does it come from the source of the infection ကလည်းအရေးကြီးပါတယ် whether it is community acquired or healthcare associated infection လားအဲ့တော့ community acquired ဆိုလို့ရှိရင်တော့ it is only piperacillin and tazobactam ကတော့ဟိုအဲ့လောက်နဲ့ပဲ coverage ရတယ်လို့ပြောတယ်ဒါပေမဲ့ penicillin resistant gram negative bacteria တွေကိုလည်းဟိုဘောနော်ပိုတော့မှဒီ severe ဖြစ်တဲ့ comorbid illness တွေရှိတယ်ဆိုလို့ရှိရင်တော့ခုနဒီ penicillin resistant gram negative bacteria ကို cover ဖြစ်မဲ့ antibiotics တွေပေါ့ carbapenem group ကိုလည်းသုံးလို့ရတယ်ပေါ့နော်နောက်ပြီးတော့မှဒီ very severe ပေါ့နော် biliary stents ထည့်ထားတဲ့သူမျိုးတွေတို့နောက် malignant biliary obstruction တို့ဟာမျိုးဆိုလို့ရှိရင် antifungal therapy ကိုလည်းပဲစဉ်းစားသင့်တယ်ပေါ့နော်အဲ့တော့ပြီးတော့ဗာနဲ့ guide လုပ်မလဲဆိုလို့ရှိရင်တော့ serum procalcitonin plus the CRP နဲ့ guide လုပ်မယ်ဒါတော့ when to stop antibiotics ဆိုစဉ်းစားမယ် but it does not affect on outcome နော်အဲ့ပေါ်မှာဟိုဒါတွေတော့သူတို့ပြောပါတယ်ဒါပေမဲ့အခုနောက်ဆုံးကတော့သူတို့သုံးတဲ့ဒီ myeloid cells ပေါ့နော်ဒီ soluble triggering receptor express on the myeloid cell 1ပေါ့နော်ဒီဟာကတော့အကောင်းဆုံးလို့ပြောမယ်ဒါကတော့ဒီ research အနေနဲ့ပဲရှိမှာဒါကတော့ဒီဟိုပေါ့ဒီ Tokyo guideline 2018ကပဲ recommend လုပ်တာတော့ depends on the choice of antimicrobial therapy or depends on the ဟိုပေါ့နော်ဒီ severity ပေါ့နော် grade 1 2 3ပေါ်မှာမူတည်ပြီးတော့မှ antibiotics therapy တွေပြီးတော့ grade 1ဆိုလို့ရှိရင်တော့ mild cholangitis ခုန WBC ကလည်း1200ထက်မကျော်အသက်ကလည်းငယ်တယ်ဆိုလို့ရှိရင်တော့အဲ့လူမျိုးတွေကြတော့ဒီ second generation လောက်နဲ့တောင်သူကအဆင်ပြေတယ်လို့ပြောတယ်ပြီးလို့ရှိရင်တော့ဒီ fluoroquinolone group တွေကိုလည်းပဲသုံးလို့ရတယ်ပေါ့ whereas grade 2 နဲ့ 3ကြတော့ third generation တွေစသုံးပြီး tazobactam တွေစသုံးပြီး3ဆိုလို့ရှိရင်ခုန anaerobe ကို cover ဖြစ်တဲ့ metronidazole တွေပါထပ်ထည့်ထားရပါတော့ it is noted that ပေါ့နော် grade 2 နဲ့ 3မှာတော့ fluoroquinolone ကိုလုံးဝမသုံးတော့ဆိုတော့အခုကကျွန်တော်တို့ပြောင်းပြန်ဖြစ်နေ antibiotics တွေအများကြီးရှိကနေသုံးထားလူနာအဖျားမကြောက်ဘူးဆိုလို့ရှိရင် levofloxacin ထည့်လိုက်ပါဦးဆိုတော့တကယ်တော့ there is no role in fluoroquinolone in severe septicemia ပေါ့နော်သူကပြောင်းပြန်ဖြစ်နေတာပေါ့သူက mild disease တွေမှာပဲ fluoroquinolone ရဲ့ role ကရှိနေတာပေါ့နော်အခုအဲ့တော့ဒါကတော့ကျမတို့ဒီ recently ပါပဲရန်ကောင်းတဲ့ study လေးပေါ့နော်မန္တလေးကနေတော့ဒီ ERCP ကနေတော့ bile samples ကိုယူထားတယ်culture ယူထားတဲ့ bacteriological profile ပေါ့နော် very recently ဒီဟိုပါပေါ့နော် abstract research DMR မှာသူတို့ဖတ်သွားတဲ့ paper လေးပါပဲအဲ့မှာတော့89 bile samples ကနေပြီးတော့မှသူတို့ဒီ organism တွေမွေးတဲ့အခါမှာတော့ almost 50% ကတော့ E. coli တွေပေါက်တယ်ပြောတယ် bile sample နေ follow by ဒီ Klebsiella pneumonia ရှိတယ် Enterococcus တွေလည်းထွက်တယ်နောက်ကျန်တာတော့ proteus တို့နော်ဒီအကောင်လေးနောက် pseudomonas တို့ဒါတွေကတော့နည်းပါတယ်တဲ့ဘိုင်းမှာအများဆုံးတော့ E. coli ပဲထွက်တယ်အဲ့မှာမှတခါ
Staphylococcus level 1.4% ကိုတွေ့တယ်အဲ့တော့ antimicrobial sensitivity အနေနဲ့ဆိုလို့ရှိရင်တော့ amikacea 93% meropenem and နောက် imipenem ပေါ့နော်နောက် gentamicin လည်းကောင်းတယ်72%လောက်ထိတော့သူတို့နောက် cefepime ပေါ့နော်ဒီဟာဒီ antibiotics တွေကတော့ sensitivity အရဆိုရင် enterobacteria ကိုနိုင်တယ်ဒါကြောင့်မလို့ organism ကိုသိဖို့လိုတယ်ဆိုပြော organism သိမှကျမတို့က choice of antibiotics ဆိုရွေးချယ်လို့ရမှာနော်နောက် pseudomonas ဆိုလို့ရှိရင်တော့ဒီအပေါ်က antibiotics အကုန်လုံးနဲ့ကိုပဲ100% sensitive ဖြစ်တယ်ပြောတယ်နောက်ပဲ whereas enterococci ဆိုလို့ရှိရင်တော့chloramphenicol ကတော့ကျမတို့မသုံးသလောက်ဖြစ်တဲ့အခါကျတော့မသုံးလို့ old drugs ပဲပြန်ကောင်းနေရလားတော့မသိဘူးเนาะ chloramphenicol ကောင်းတယ် linezolid tigecycline ပေါ့နော် vancomycin လည်းကောင်းတယ်လို့ပြောတယ် staph aureus ကလည်းအားလုံးကိုနိုင်တယ်ပေါ့နော်အားလုံးနဲ့ sensitive ဖြစ်တယ်ဆိုတော့သိမဆိုးသေးဘူး resistant ကခုနပြောတယ်ကျမတို့ fluoroquinolone နဲ့ ampicillin subitem group ပေါ့အဲ့တော့ကျမတို့အများ CS1 တို့ဘာလို့ဒါမျိုးတွေနဲ့စနေတဲ့ဟာတွေကတကယ်တော့သိပြီးတော့အဆင်မပြေတော့ဘူးဆိုတာကိုသိစေချင်တာပေါ့နော်နောက် cocci အတွက်ကတော့ gentamicin တို့ penicillin တို့ဒါတွေကမကောင်းတော့ဘူးပေါ့နော်အဓိကတော့ဒီ third generation cephalosporin တွေနဲ့ဒီ gabapentin group ကတော့ကောင်းနေသေးတယ်ဒါကြောင့်မလို့ they concluded that ပေါ့နော် amikacin meropenem gentamicin and imipenem can be used for gram negative organism whereas for gram positive organism chloramphenicol daptomycin linezolid tigecycline vancomycin are suitable for gram positive organism เนาะဒါကတော့သူရဲ့ 2022 latest ပေါ့နော်ဟို research ကနေထွက်လာတာwhat about duration of antimicrobial therapy well this is another question ပေါ့နော်antibiotics ပေးမယ်ဆိုလို့ရှိရင်တကယ်တမ်း grade 1 2ဆိုတော့ the duration ကဘယ်ပေါ်မှာမူတည်လဲဆိုကျမတို့ antimicrobial therapy အလုံးနဲ့မဖြစ်ပါဘူး acute cholangitis ပါ you have to do biliary drainage ပေါ့နော် as soon as possible biliary drainage လုပ်နိုင်မှသာလေ duration of therapy ကို short ချနိုင်မယ်ပေါ့အဲ့တော့ okay if you do the successful biliary drainage ပေါ့ biliary drainage ရသွားမယ်ဆိုလို့ရှိရင်တော့ antibiotics therapy only 3 to 4 days after procedure ဒီလောက်ပဲလိုတယ်ပြောပေမဲ့ for gram negative bacteria ပေါ့ but whereas enterococci တွေတော့သူကဘာကြောက်လဲ2 weeks အထိကိုပေးခိုင်းတယ် procedure လုပ်ပြီးရင်လည်း because of the risk of the infective endocarditis ကိုကြောက်ပါတယ် streptococcus တွေဟိုဟာပေါ့နော် species cocci တွေဒါတွေက endocarditis ဖြစ်တတ်တဲ့အတွက်ကြောင့်မလို့2 weeks အထိကို antibiotics ပေးဖို့ recommend လုပ်ပါတယ်what about biliary drainage ပေါ့နော် biliary drainage ကတော့ this is mainstay of treatment ဖြစ်ပါတယ် for acute cholangitis မှာเนาะအဲ့တော့ဘာလို့မှလဲဆို biliary decompression နဲ့ drainage လုပ်ခြင်းအပြင် to stop additional systemic organ damage and it improve treatment outcomes and it lowers bile and serum endotoxin level ကိုလည်းနည်းစေတယ်နောက်ပြီးတော့မှဒီ IgA level တွေတက်စေတယ်လို့ပြောတယ် improve clinical outcomes and decrease 30-day mortality တို့hospital and ICU stays ကြမယ် organ dysfunction တွေကိုကြစီပါတယ်ဒါကြောင့်မလို့ biliary drainage ပဲ independent of susceptibility of empiric antibiotic use ပေါ့ antibiotics တစ်ခုတည်းသုံးရုံနဲ့မလုံလောက်ဘူးဆိုတာပြောတာပါဒီ biliary drainage ကလုပ်ကိုလုပ်ရပါလိမ့်မယ်အဲ့တော့ how to do biliary drainage ပေါ့နော်အဲ့တော့ endoscopically ပေါ့နော် endoscopically ဒါကတော့ဒီ Tokyo guideline မှာရော American European Society guideline တွေအကုန်လုံးကပဲဒီ ERCP ကို mainstay of biliary drainage အနေနဲ့ recommend လုပ်ထားပါတယ်အဲ့တော့ဒီအဲ့မှာဘာတွေလုပ်ကြမလဲဆိုလို့ရှိရင် endoscopic sphincterotomy ဆိုတာကတော့ချဲ့လိုက်တာမျိုးတို့ပတ်စီအများကြီးထွက်လာဒါကတော့ကျွန်တော်တို့ recently ပေါ့ဒီပြီးခဲ့တဲ့တောက်ကြနေရပဲကျွန်တော်တို့လုပ်ထားတဲ့လူနာပေါ့ malignant biliary stricture acute cholangitis တက်လာတယ်distal CBD stricture တွေတွေ့တယ်ဒါ it maybe cholangiocarcinoma လည်းဖြစ်နိုင်တယ် CA heteropancreas လည်းဖြစ်နိုင်တာပေါ့နော်ဒါကျွန်တော်တို့ဆက်ပြီးတော့မှ further evaluation လုပ်ဖို့လိုတာပေါ့ဒါပေမဲ့လောလောဆယ်လူနာ acute cholangitis ဖြစ်တဲ့အတွက်ကြောင့်မလို့ urgent biliary drainage လုပ်လိုက်တယ် pass တွေထွက်လာတယ်ပေါ့နော်ဆိုတော့အဲ့ဒါဒီ ERCP လုပ်လို့ရတယ်နောက်ပြီးတော့မှ endoscopic ERCP ကတော့ဒီ sphincterotomy တွေပဲလို့တော့ bleeding risk တွေပါတယ်များတယ်နောက်အသက်ကလည်းကြီးတယ်လူနာပေါ့နော်နောက်ပြီးဒီ operation duration of ဒီ procedure ကိုလည်းတိုးချင်တယ်ဆိုလို့ရှင်တော့အမြန်ဆုံးပဲဒီ cannulation ရတာနဲ့အထဲမှာ nasobiliary drainage ဆိုတာလည်းလုပ်လို့ရသေးတယ်အပြင်ဘက်ကိုထုတ်ပြီးတော့မှနောက်နေ့တိုင်းနေ့စိတ်လိုက်နဲ့ဆေးတာတို့ဘာလို့အဲ့ဒါမျိုးတွေလုပ်ချင်တယ်ဆိုလို့ရှင်တော့ nasobiliary drainage တွေထည့်လို့ရတယ်အဲ့တော့ဗောနော် there is almost 90% of successfully treated with ERCPs က 90% ထိကိုtreat cholangitis ကို settle ဖြစ်စေတယ်only 5% complication rate and 1% mortality rate ပဲရှိပါတယ်အဲ့တော့ဒီ relative contraindication တွေကတော့ cardiopulmonary instability တို့ coagulopathy ဒါ relative တွေပါ even pregnancy မှာကျွန်တော်တို့ရှီးတက်ပြီးတော့မှ bike ကိုရှီးကာပြီးတော့မှ ERCP လုပ်လို့ရတယ်အခုနောက်ပိုင်းသူတို့ပြောတာတော့ဒီ radiation exposure မရချင်ဘူးဒါပေမဲ့ urgent
ကိုလေဟိုပေါ့နော်ဒီ ERCP လုပ်ဖို့လိုတယ်ဆိုရင်တောင်မှကို fluoroscope ပေါ့ X-ray machine မပါမဲနဲ့ duodenoscope နဲ့အမြန်ဆုံးပဲဒီ ampulla ထဲကိုဟိုပေါ့နော် cannula ထက်ဘိုင်းတွေစုပ်ဒါမျိုးလည်းလုပ်လို့ရပါတယ်လို့ပြောပါတယ်အဲ့တော့ timing ပေါ့ timing ကတော့အရင်ရေးကြည့်ပါတယ်အဲ့တော့ဒါကတော့ controversial ပေါ့နော်ဒါကတော့တူတူ guideline မှာဆိုလို့ရှိရင်တော့ within 24 hours ဆိုလို့ရှိရင်တော့ဒါလုံလောက်တယ်လို့ပြောရမယ်တချို့ဒီ RCT တခုမှဆိုလို့ရှိရင် within 12 hour အတွင်းမှာလုပ်တင်တယ်ပေါ့ for in case of severe acute cholangitis ပေါ့နော်အဲ့တော့ဒီ grade 3 severity ရှိတယ်နောက်ပြီးတော့မှ cerebral cardiovascular dysfunction ကလည်းကျလာပြီးlactate level တွေ metabolic acidosis တွေလည်းများလာပြီး white cells ကလည်း less than 4000 more than 1200 per စသဖြင့်ဒီလိုတွေများလာပြီဆိုလို့ရှိရင်တော့ဒါတွေက urgent ERCP ကိုလုပ်ရမှာဖြစ်ပါတယ်တဲ့နော်နောက်တစ်ခါတော့ ERCP ကိုက suitable မဖြစ်ဘူးဒါမှမဟုတ် ERCP fail ဖြစ်သွားတယ်ပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်တော့ဒီ percutaneous drainage ကိုလည်းလုပ်လို့ရပါတယ် percutaneous drainage ကတော့အပြင်ဘက်ကိုပဲ selective ပေါ့နော် bile duct ကို select လုပ်ပြီးတော့အဲ့ဒီဒါ radiology ဒီ interventional radiologist ကနေလုပ်တာပေါ့နော်အဲ့ဒီထဲမှာ tube ထည့်မယ်အပြင်ဘက်ကို drain လုပ်ထားမယ်အဲ့လိုအပြင်ဘက်ကို drain လုပ်ထားတဲ့အတွက်လူနာ pain ရှိတယ်နောက်ပြီးတော့မှ discomfort တွေရှိမယ်နောက် prolonged hospital stays တွေရှိတယ် compared to the ERCP ပေါ့နောက်ပြီးတော့မှဒီ septic ပြန်ပြီးတော့ infection rate ကလည်းပြန်များတယ်ပေါ့နော်အပြင်ဘက်ကို drain လုပ်ထားတဲ့အတွက်ကြောင့်ဒါပေမဲ့သူက ascites ဆိုဒီ biliary intrahepatic biliary obstruction တို့ coagulopathy တို့ရှိပြန်ရင်လည်းပဲဒီ percutaneous drainage က contraindication နဲ့မှာပါသွားတယ်ပေါ့နော်အဲ့တော့ဒါတော့ဒီ EUS ပေါ့နော် EUS guided biliary drainage ကတော့ this is novel approach ပေါ့နော် in cases where ERCP and PTBD fail ပေါ့နော် fail ဖြစ်တယ် contraindication ရှိမယ်ဆိုလို့ရှိရင်တော့ endoscopic ultrasound guided တွေကိုတကယ်တော့အခုတခြားနိုင်ငံတွေမှာဆို routine လေးလုပ်နေတယ်ကျမတို့လည်းပဲရန်ဖာတော့လုပ်နေကြပါတယ် case ရှိတယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့ဒီသူကတော့ပို့ပြီးတော့မှကောင်းတယ်လို့ပြောတယ် adverse event နေနေတယ် bleeding sepsis ဆို fistula formation ခုနကလေ PTBD လို့ရင်ဒီ cutaneous မှာ fistula ရှိတာမျိုးတွေတော့မှ avoid လုပ်နိုင်တယ်ပြောတယ်ဆိုတဲ့အတွက်ကြောင့်မလို့အဲ့တော့သူစီမှာဆိုလို့ရှိရင်တော့ intra extra hepatic route ကနေသွားလိုက်နေ intrahepatic ဆိုတာကဒီ stomach ကနေပြီးတော့မှဒီ intrahepatic bile duct direct stomach နဲ့ intrahepatic ဒီ liver နဲ့ဆက်လိုက်တာပါနော် hepatic ကို gastrostomy လို့ခေါ်ပါတယ်ဒီနှစ်ခုကိုဆက်လိုက်တာနောက်တစ်ခုကတော့ extrahepatic ကတော့ဒီ gallbladder နဲ့ direct ပဲ stomach ထဲကိုတန်းဆက်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင် common bile duct နဲ့ stomach stomach ထဲကိုduodenum ထဲကိုတန်းဆက်လို့ရတာပေါ့နော်သူ route တွေကတော့အမျိုးမျိုးပေါ့နော် CD ခေါ်တဲ့ EUSGB gallbladder drainage ခေါ်တဲ့ EUS guided CD colidogo duodenostomy တွေရှိတယ်EUS guided hepatico gastrostomy တွေရှိတာပေါ့နော်အဲ့တော့သူတို့သုံးတဲ့ခုနဆရာဦးသိမ်းမြင့်လည်း mention လုပ်တာဒါ LAM လို့ခေါ်တာပေါ့ lumen opposing ပေါ့နော်ဒီstand ဆိုပေါ့နော်ခတ်တူလေးတွေပဲပေါ့နော်အဲ့ဒါဒီနဲ့ဒီလိုပဲတခါတည်း US နဲ့ guide လုပ်တယ်တခါတည်းဖောက်ချတယ် puncture လုပ်တယ်under guidance of fluoroscope ပေါ့နော်အဲ့ဒီမှာ lamps ကိုထည့်လိုက်တာနဲ့ pass ရ wall ကလေးတခါတည်းဆင်းလာတာပေါ့နောက်နေ့မှာလည်းဒီလမ်းကြောင်းကနေသွားပြီးတော့မှ hydrogen peroxide တွေတို့ saline တွေနဲ့နောက်တစ်နေ့မှာထပ်ပြီးတော့မှလည်းဆေးလို့ရတယ်ပေါ့နော်ဒီ procedure တွေဆိုလို့ရှိရင်ဒါ routine practice အနေနဲ့တော့မှာဘူးတချို့တွေမှာတခြားနိုင်ငံတွေမှာလုပ်နေကြပါပြီsurgery ကတော့ only surgical drainage ကတော့အခုနောက်ပိုင်းကျတော့ဒီ endoscopy တို့ PTBD တို့ interventional radiologist တွေကတိုးတက်လာတဲ့အခါကျတော့ surgery ကိုတော့လုပ်တဲ့နေရာမှာနည်းသွားတာပေါ့နော်လုပ်မယ်ဆိုလဲ laparoscopic နဲ့လုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှပါလေ outcome ကောင်းတယ်လို့လည်းပြောကြပါတယ်အဲ့တော့အသက်အရန်ကြီးရဲ့သူတွေမှာတော့သူကမဖြစ်ဘူး fragile patient တွေမှာတော့ဒီ operation risk ကများတဲ့အတွက် surgery တော့ဒါ contraindication ပေါ့နောက်ပိုင်းတော့ endoscope နဲ့ကတော့EUS ကလည်းတိုးတက်လာပြီဆိုတော့ဒါတွေက surgery ကျတော့နည်းနည်းနောက်ကျသွားတာ surgery ဘယ်ချိန်ကျမှလုပ်မလဲဆိုလို့ရှိရင်တော့ cholangitis ပြီးရင် gallstone cholecystitis ကြရင်တော့သူက cholecystectomy နောက်လိုက်မှာပါအဲ့တော့ဒီဒါလည်းပဲ acute cholangitis ပေါ့နော် bundle of checklist ဆိုတော့ patient လာပြီဆိုလို့ရှိရင် severity diagnosis ကို within 6 to 12 hour အတွင်းမှာ diagnosis ကိုရှာမယ်ပြီးတော့ရှင် imaging သွားမယ်အဲ့တော့ ultrasound လောက်ရရင်လည်းပဲ ultrasound နဲ့ biliary dilatation တွေကိုကြည့်မယ်ပြီးလို့ရှင် severity ကို every 24 hour မှာ assess လုပ်နေမယ် diagnosis ရတာနဲ့ပဲ grading ကိုခွဲမယ် severity ကိုခွဲမယ် grade 1 2 3ပေါ့နော်အဲ့တော့ grade 2 နဲ့ 3ဆိုလို့ရှိရင်တော့ကျွန်တော်တို့ immediate biliary drainage ကိုလုပ်ရပါလိမ့်မယ်အဲ့တော့ကဲ၍အဲ့တော့မရှိဘူးပေါ့နော်ဒီ facility မရှိဘူး ERCP လို့ပဲ facility မရှိဘူးဆိုလဲအမြန်ဆုံး antimicrobial therapy ပေးပြီး endoscopic facility ရှိမဲ့နေရာကိုပို့ပေးရပါမယ် transfer
transfer လုပ်ပေးရမယ်လို့တော့မှသူတို့ recommend လုပ်ထားပါတယ်အဲ့တော့ grade 1ဆိုလို့ရှိရင်လည်း antibiotics နဲ့သက်သာသွားပြီဆိုလို့ရှိရင်လည်းဒါဒီ later မှာထပ်ပြီးတော့မှလုပ်ပေးရမယ်ပေါ့နော်ဒီ endoscopic therapy ကတော့နောက်မှလိုက်မယ်ပေါ့နော်so that this is bundle checklist of acute cholangitis ပါအဲ့တော့ဒီဟာ summary လုပ်လိုက်မယ်ဆိုလို့ရှိရင်တော့ grade 1 grade 2 grade 1ဆိုလို့ရှိရင်တော့ antibiotics ပေးမယ် general supportive care စီပေးမယ်ပြီးလို့ရှိရင်တော့ antibiotics စီပြီးသွားလို့ရှိရင်တော့သူကတော့ဒီ elective biliary drainage ကိုပြန်လုပ်ရပါလိမ့်မယ်grade 2နဲ့3ဆိုလို့ရှိရင်တော့ early drainage is better ပေါ့နော် than the antibiotics alone ပေါ့ပြီးတော့ severe solution တော့တကယ်ကို urgent biliary drainage ကိုလုပ်ရပါလိမ့်မယ် So in summary, acute cholangitis represents an urgent medical illness where CBD obstruction is present, usually due to choledocholithiasis, which comprise 50% of cases, and malignant obstruction 10 to 30%. Its diagnosis is based on clinical presentation, lab investigation, and imaging study. The Tojo guidelines classification system is used in most services to stratify the severity and establish the best treatment option for each cases. The treatment pillars are antibiotics associated with biliary tract decompression, usually performed by ERCP. And depends on the availability, other treatment modality can be used like percutaneous approach and surgery. The mortality rate ranges from 5 to 7% with higher mortality rate in patients who require emergency biliary decompression or surgery. This is the end of my presentation. Thank you very much for your kind attention. ပြောကြားပေးပါတော့မမ Professor တနန်းဤအားအထူးပင်ကျေးဇူးတင်ရှိရပါတယ်ရှင်ဆက်လက်၍ခန်းသားစီစဉ်3အရာ Drug side effect in GI drug ခေါင်းစဉ်ဖြင့်ပြောကြားပေးပါရန်ဆရာကြီး Professor ဦးမင်းစောဦးအားအထူးပင်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင်ဆရာပါခဏကျွန်တော်ဆရာပေါ့နော်ဆရာကြီးနဲ့ပါဆရာဦးကြီးရဲ့ဆရာဦးလေးဆရာဘာပြောမှာလဲဆို drug side effects and GI drug ဆိုငယ်တော့သင်ထားတယ်ပေါ့နော်တော့ဆရာဘုရင်diarrhea constipation အဲ့ဒါလေးပဲတမျိုးလေးတဲ့ပေါ့နော်မှာ junior လေးရှိတယ်ကျွန်တော်ဆရာကြီးလေးရှိတဲ့အတွက်နော်ဒီဟာလေးကိုကျွန်တော်ဒီနေ့ဆွေးနွေးခွင့်ပြုပါအားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ drug side effect နော် drug side effect ဆိုတော့drug ကိုဘာကြောင့်သုံးလဲဆိုတဲ့ဟာပထမအရင်ဆုံးပြောကြည့်တာနော်ဘာဖြစ်လို့ရိုးစုံတောက်ကြတယ်နော်ဆေးပေါ့နော်တချို့ကတော့အစာလေးဆေးလဲစားလို့အစားတောက်နဲ့ပတ်သက်ပြီးတော့ဒါသုံးတဲ့မှာရှိတယ်နောက်တစ်ခါကျတော့ဒီဆေးတောက်ဖို့ဆိုတော့ကျွန်တော်တို့လူနာတွေကလည်းတချို့ကဆေးတောက်ရမှာဆေးကန်းလာကြဆေးမပေးလိုက်တော့ဒုက္ခရတာနော်အဲ့တော့တစ်ခါကြီးလည်းအနည်းဆုံးဆေးဗိုက်တာမင် C ပဲပေးလိုက်ရတယ်ရှိတယ်တော့အဲ့တော့ဘာကြောင့်ဆေးပေးရမှာလဲဆေးပေးရမယ့်ပုံရှိတာပါလေတော့ဆေးပေးနေတာမပေးနေတာတော့ဆရာကြီးသိနေခါကြတော့ resist လုပ်ရတော့နော်မပေးဘဲနေလို့ရတယ်ရှင်းပြတော့ဒါပို့ကြတာပေါ့ပြောရဲဆိုတဲ့အခါမှာဆေးမပေးဘဲနဲ့ဆေးပေးလိုက်တာကောက်ကြည့်လိုက်တာဆေးမပေးဘဲနဲ့ရှင်းပြတာပို့ကြတယ်အဲ့တော့ဘာကြောင့်ကျွန်တော်ကဆေးပေးရတာလဲဆေးပေးတဲ့ဟာကိုယ့်ရဲ့ motive ကိုနော်ဆရာမနဲ့ကိုယ့်ရဲ့ motive ဖြစ်လူနာနဲ့တေချာ discuss လုပ်ပြီးမှအဲ့တော့မှ root cause ကိုရှာပြီးတော့ပြီးတဲ့အခါမှာကျွန်တော်က responsible and informed practice အဲ့ဒါကိုကျွန်တော်နည်းနည်းသွားတယ်ဘာလို့ဆိုပို့ပြီးတဲ့အခါပို့ပြီးလိုက်တဲ့ဆေးပေါ့ကိုတောင်းယူရမယ်ပြီးတော့လူနာကိုလည်းဘာဆေးပေးလိုက်တယ်ဘာအတွက်တောက်ရတယ်ဆိုတဲ့ဟာစစ်စီချင်တာလို့ဆိုလို့ရှိရင်ဆေးပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်ကတောက်ဆေးပေါ့နော်ညာသွားဖြစ်ဆေးပေးလိုက်ဆိုအကြောင်းကဆိုင်ညာ GI tract ရဲ့ side effect ဘာတွေဖြစ်တယ်ဆေးရတော့ကျွန်တော်ဗဇက်ကပဲတော့ညာဆုံးဒါပေမဲ့တစ်ခါတည်းကျထိုးရတာရှိတယ်ခါတည်းကျ local application ကရှိတယ် inhalation တွေရှိတယ်เนาะအဲ့တော့ပေးမယ်ဆိုလို့ရှိရင်ကျွန်တော်ဒီ prescribe guideline လေးနဲ့ပေးနိုင်ပိုတော့ကောင်းတယ်ပြီးတော့ဘယ်လို proper administration လုပ်ဖို့တည်တယ်အဲ့တော့အဲ့ဒါဘာဖြစ်လို့လဲဆိုတော့တဲ့ဒါကတော့လူတန်ရဲ့ not that တက်ရောက်မှုကပြန်တက်ရောက်မှုတိုင်းမှာတုံးတည်နေတဲ့เนาะတုံးကြံတက်ရောက်မှုရှိတယ်ဒါဆေးဆိုတာလေဆေးရဲ့ effect တွေရှိတယ်ဆေးမှာသူ့ရဲ့ side effect တွေရှိတယ်
ဒါပေမဲ့တစ်ခါလေကြာရင် collateral damage လို့ခေါ်တယ်ဆေးရဒီဟာအတွက်ပေးလိုက်တယ်ဒါပေမဲ့ဘေးအတွက်ဆိုးကျိုးလို့ခေါ်တယ် side effect လေးကိုလည်းဟိုမယူမနေရယူရတဲ့အခါမျိုးတွေလည်းရှိတယ်ပေါ့နော်အဲ့တော့ collateral damage ကိုလည်းရှိတတ်တယ်အဲ့တော့ပြောတဲ့အခါမှာ side effect ဆိုတာဘာလဲဒီဆေးကိုကိုကပေးလိုက်တယ်ထားပါတော့ antibiotic ပိုးတွေကိုတက်စေတယ်တက်လိုက်တဲ့အခါမှာသူ့ရဲ့ intended consequences တခြားဘာလေးတွေရလဲအဲ့ဒါလေးလည်းဖြစ်တတ်တယ်အဲ့ဒီရတဲ့ဟာလေးကို informed decision making ဆိုတာဒီလူနာကိုလည်းပြောထားရတာပေါ့ကိုကဟို antibiotic ခုနမမပြောသွားသလို antibiotic တော့ပေးရမယ်ပိုးသက်ဆေးပေးတယ်အဲအကြောင်းမို့ပိုးသက်ဆေးကိုပေးရဒါကတော့ causal organism အမကခုနကတေချာပြောว่า E. coli လို့ပေါ့တကယ်ကောင်းတယ်ဗျာနော် antibiotic ဆိုတာပိုး antibacterial အဲ့အတွက်ကိုသူပေးကိုပေးရမယ်ပေးကမှလည်း indication ရှိရမယ်เนาะအမပြောကာချာလုပ်ရမယ်တက်နိုင်နောက်ဆုံးအဓိကလေ root cause ပေါ့နော်ဘာကြောင့်ဖြစ်လဲ antibiotic ပေးတယ်မ ERCP လို့ပေါ့ drainage လုပ်လိုက်ရတယ်เนาะအဲ့လိုမလုပ်ဘဲတဲ့ထားမရအောင် antibiotic ပေးရုံနဲ့မပြောက်တတ်ဘူးပေါ့နော်အဲ့တော့လုပ်တဲ့အခါမှာ informed decision making အဲ့လိုလုပ်ခြင်းအပြင်ကျွန်တော်က drug ရဲ့ side effect တွေကိုလူနာတွေခံစားရတယ်အတက်နိုင်ဆုံးရှော့ချနိုင်တယ်တဲ့နော်အဲ့ side effect ဆိုတာမှလည်း anticipated side effect ပေါ့နော်ဘာဒါဆရာကြီးအများအားပြောတယ် nausea vomiting diarrhea ဒါတောက်ရင်တော့ဒါဖြစ်မယ်ဆိုတာကြိုပြောထားတယ်လို့မဆိုရင်ဆရာဆေးလဲတောက်ပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်နော်အဲ့ဒီ complaint ကပြန်လာမှာပြန်မလာခင်နဲ့ကိုကကြိုပြီးတော့ဒါလေးတော့ဖြစ်တတ်တယ်ဒါပေမဲ့တစ်ခါလေးကြာရင်ဟို anaphylaxis ဆိုတော့တသိန်းမှတယောက်တော့ဖြစ်တဲ့ဟာမျိုးเนาะဒါမျိုးကြာ idiosyncratic reaction ဖြစ်သွားတနည်းအားဖြင့်ဆိုလို့ anti-wet effects ဆိုလို့เนาะ anti-wet effects တွေဒါမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီတွေဖြစ်မှာလားပြီးတော့တစ်ခါလေးကြာရင် anti-wet effect တွေဖြစ်မှာလားဆို patient ကို train လုပ်နိုင်တော့ပို့ပြီးတော့ကောင်းပါတယ်เนาะအဲ့တော့အဲ့လိုလုပ်ခြင်းအပြင်ကျွန်တော်တို့ကဒီ patient မှာဟို side effect ပေါ့เนาะခုနပြောတဲ့ GI side effect ဒါတွေကဖြစ်လာနိုင်တယ်ဒါပေမဲ့တိတ်တော့အရင်မဆိုးဘူးတိတ်လည်းဆိုးဆိုးဝါးမရှိဘူးဖြစ်ရင်ထုံးစံနဲ့ antibiotic နဲ့ပဲဥမာပေးမယ်ဆို antibiotic တောက်လိုက်တယ်အစားတောက်ပြတ်ခြင်းလည်းပြတ်နိုင်တယ်သို့မဟုတ်ဝင်းပြတ်တာလည်းဖြစ်နိုင်တယ်ဒါလေးတွေကိုကကြိုပြောထားလိုက်ရင်တိတ်ပြဿနာမရှိဘူးเนาะနောက်ပိုင်းမှာကျွန်တော်ကဒီ patient communication skills ဆိုเนาะအငယ်တွေအတွက်ဆို documentation အဲ့ဒါကျွန်တော်အများ PG တွေကိုအများတန်းတင်တယ်ဒါလေးလုပ်ခြင်းအပြင်ကျွန်တော်ကဘာလို့ပြောနေလဲဆိုဘယ်စီးပြီးကျွန်တော်ဒီinformed decision making เนาะ patient နဲ့ share decision making လုပ်တဲ့နေဆိုတဲ့အားလေးကိုဒီနည်းအားဖြင့်တင်ပြလိုခြင်းဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်ရဲ့ outline ပေါ့เนาะအဲ့တော့ဒါလူတိုင်းသိပြီးသားเนาะဆရာကြီးဦးသိန်းမြင့်အများတန်းပြောတယ် GI track မှာဘယ်ကစလဲကျွန်တော်တက်တက်မီတွေစတင်နေပြောတယ်ပါဇက်ကစတယ်ဒီမှာဆုံးတယ်เนาะအစနဲ့အဆုံးဆိုအစကဘာလုပ်လဲဝါးတယ်ပြီးမျိုးချတယ်ပြီး stomach ထဲရောက်သွားတယ် digestion လုပ်တယ် small intestine large intestine အဓိက digestion absorption ပြန်လုပ်တယ်နောက်ဆုံး anus ကနေပြီးတော့defecation ဆို stool တွေနဲ့ပြန်ထွက်သွားတယ်ပေါ့နော်အဲ့တော့ GI tract ရဲ့ function တွေကိုကြည့်မယ်ဆိုလဲ secretion လုပ်တယ် absorption လုပ်တယ် digestion လုပ်တယ် motility เนาะဒါတွေကအားလုံးပေါင်းပြီးတော့ဟိုအစားအသောက်ဖြစ်ဖြစ် drug ပဲဖြစ်ဖြစ်ဒီ process တွေအကုန်လုံးနဲ့သွားနေတယ်အဲ့တော့ဒါ common side effect ဘာတွေလဲတဲ့เนาะ dysphagia เนาะဟိုဒီ covid ကာလမှာလူတွေတော်တော်လေးခံလိုက်ရတယ်အရသာပြတ်သွားတယ်အရသာပျောက်သွားတယ်အရသာပြောင်းသွားတယ်ပေါ့เนาะအဲ့တော့ဒါတွေကကျွန်တော်တို့အထူးသဖြင့် elderly တွေမှာ antibiotic တွေပေးလိုက်တယ်ဆေးတစ်မျိုးပေးလိုက်ရင်မစားနိုင်တော့ဘူးရှာကြီးကအရသာမရှိဘူးเนาะဒါလူတိုင်းလည်းသိတယ်ကျွန်တော်ဆေးလောမေကြီးက metro เนาะ metro လို့ဒါဇော်လေးတွေပေးလိုက်ရင်တော့ dysphagia ဖြစ်မယ်ဆိုတော့ပြောထားဖို့ကောင်းတယ်เนาะနောက်တော့တခါလေးကျအခုနောက်ပိုင်း covid ဆေးတွေเนาะအဲ့တော့တချို့ဆေးတွေ very bitter အရန်ခါတယ်เนาะအရန်ခါတဲ့ဟာတွေလည်းရှိတယ်ကျွန်တော်ငယ်တော့เนาะ quinine တွေပါလေဒါမျိုးပဲ dyspepsia เนาะကျွန်တော် elderly patient တွေမှာဆေးတောက်လိုက်ပြီတခုတောက်တာနဲ့သူကအစားကကျသွားเนาะအစားတောက်အဲ့တော့ဒါလေးတွေလည်းကိုကဟိုပို့မယ်တချို့ဆိုအများနဲ့ပိုးသက်ဆေးတောက်တာနဲ့ဆရာကြီးလူလည်းတော်တော်ထိသွားတယ်ပေါ့เนาะအဲ့တော့မျိုးလေးဖြစ်တယ် nausea เนาะဒီလိုပြုတ်ခြင်း angina ဒါလေးတွေဖြစ်တတ်တယ်သူတစ်ဖြင့်ကျွန်တော်တို့ကလို့ရှိရင်မစားခင်တောက်ရတော့ antibiotic ကအစာမစားခင်တောက်တယ်ဆိုတော့ဒါလေးကပိုဖြစ်တတ်တယ်နောက်တစ်ခု diarrhea နော် diarrhea ကလည်းခုန antibiotic associated diarrhea ရှိတယ်လို့တချို့ဆေးတွေကလည်း diarrhea ပိုရစေတယ်ခါလေးကြလည်းတချို့က diarrhea ရစေခြင်းတို့ဒီဆေးတွေတောက်တာမျိုးလည်း misuse လည်းဖြစ်တတ်တယ်constipation နော် iron ပါတဲ့ဆေးတောက်ရင် constipation ဖြစ်မယ် calcium ပါတဲ့ဆေးတောက်ရင် constipation ဖြစ်လူတိုင်းသိကြတယ်ပေါ့နော်ဒါမျိုးလေးတွေကိုဘယ်လို counteract လုပ်မလဲဆိုတာ patient နဲ့တခါတည်းဟို agreement ယူထားဖို့လိုတယ်ပေါ့နော်အဲ့တော့ဆရာဦးသိန်းမြတ်တော့ပြောပါဒီ drug တွေရဲ့ common side effect ပေါ့နော်အဲ့တော့ဟို BNF တအုပ်လုံးပြောရမလို့ဖြစ်နေဒါမျိုးဖြစ်မယ်ဆိုတော့အဲ့ဒါနဲ့ဟိုနည်းနည်း GI နဲ့ပတ်သက်တဲ့ဆေးလေးတွေပဲရွေးထုတ်ပြီးတော့เนาะဒါနည်းနည်းလေးတင်ပြတာပါပေါ့ပေါ့ပါပါပါပဲเนาะပေါ့ပေါ့ပါပါဆိုတော့ antacid เนาะ antacid အရန်သုံးတယ်เนาะအရန်သုံးတယ်ဆိုတော့ GP တွေမှာလည်းတအားသုံးတယ်เนาะ
နော်ကျွန်တော်တို့ဝါဒီမှာလည်းတော်တော်များများသုံးကြတယ်ဘာပါတယ်လေဆိုရီယမ်ဘိုက်ကပ်ပေါ့ဆိုရာမစ်ပေါ့နော်ဆိုရာမစ်ကလည်းစလိုက်တာအလူမီနီယမ်ပါတဲ့ဆေးတွေရှိတယ်ကယ်လ်ဆီယမ်ပါတဲ့ဆေးတွေမက်ဂနီဆီယမ်ပါတဲ့ဆေးတွေရှိတယ်နော်တော်တော်များများဒါဟိုကျွန်တော်ပဲကြီးတော်လူစားကြတယ်လူတွေကလည်းဆရာဝန်မတိုက်ဖဲနဲ့ကိုဆရာဝန်မပေးဖဲနဲ့ကိုကိုတောက်ကြတယ်နော်ဂျယ်မက်တို့ဘာကိုခစ်ကစပြီးအခုဟိုထုတ်လေးတွေတောက်တဲ့ခုံတိဟို dyspepsia gastritis ရတယ်ဒါဆိုလူတွေကိုဝဲတောက်ကြတယ်ဝဲတောက်ကြတော့လေဘာဖြစ်တယ်လဲပေါ့နော်သူကအားလုံးသိတယ် antacid ဆိုတာဒီ gastric နော် gastric juice မှာပါတဲ့ acid တွေကို neutralize လုပ်လိုက်တာနော်အဲ့တော့လွယ်တာပေါ့မြန်မြန်တက်တာတယ်ရင်ပူတယ်ဆိုဒါလေးတစ်ထုပ်တောက်လိုက်ချက်ချင်းကောင်းအောင်တက်တာပါတက်တာပါတော့လူတွေကအဲ့ဒါကိုတခါလေကြလဲ miss နော်အဲ့တော့ဘာလို့ဖြစ်တယ်လဲဆိုရင် diarrhea နော်လူတိုင်းသိတယ် MOM တောက်လို့ရှိရင်ဝင်းပြက်တယ်ဝင်းပြော့တယ်အဲ့တော့တခါလေကြဝင်းချုပ်တဲ့လူကပိုးကြီးဖွားတယ် MOM ကို3 4လုံးအဲ့လိုမျိုးတောက်တာမျိုးတွေဖြစ်တတ်တယ်နော်ဒါပေမဲ့တခါလေကြလဲဒီလိုတောက်လိုက်ပြီးတော့မှပဲလေတွေပိုတက်တာလည်းဖြစ်တတ်တယ်ဘိုက်အောင်တာလည်းဖြစ်တတ်တယ်တခါလေကြပြုတ်ကျင်အန်ကျင်တာလည်းဖြစ်တတ်တယ်အဲ့တော့ antacid ရဲ့အမျိုးအစားပေါ်မှာမူတည်ပြီးတော့ဒါမျိုးတွေဖြစ်တတ်တယ်ဆိုတော့လူနာတွေကိုပြောပြထားဖို့တင်တာပေါ့နော်အဲ့တော့ခုနတင်ပြခဲ့သလိုပဲမက်ဂနီဆီယမ်အလူမီနီယမ်အဲ့တော့မက်ဂနီဆီယမ်ဒိုင်ရီယာရတတ်တယ်အလူမီနီယမ်ကကြတော့ constipation ရတတ်တယ်အထူးသဖြင့် high dose ပေးလို့ရှိရင်ပို့ပြီးတော့ဖြစ်တတ်တယ်အဲ့တော့ဒီခုနကျွန်တော်တင်ပြခဲ့သလို M1 ၄ပြားတောက်တယ်ညာဘက်ကြိုင်၄ပြားတောက်တယ်အမှန်ဝင်းပြော့ခြင်းလို့သူက effect ကို side effect ကိုလိုချင်လို့တော့လူနာတွေကကိုယ့်ကိုတောက်တာမျိုးလည်းဖြစ်တတ်တယ်နော် flatulence အဲ့ဒါတော့လူတိုင်းသိပြီးသားဆမီတကုန်းပါတဲ့ဆေးတွေ antacid တွေတောက်ရင်တော့လေးတွေထိုးတာလီတက်တာတွေတက်တာဝါနိုင်တယ်ပေါ့နော်နော် PPI အလွန်သုံးတယ်အလွန်သုံးတယ်ဆရာကြီးဦးသွင်းမြင့်တို့ဆိုတစ်ချိန် GI ဘာတွေပြောသူတို့က PPI အလွန်ကြောက်တာနော်ရေတိုပဲပြီးတယ်အမားတို့ဆိုဘလောက်သူကတေချာရေးပြလိုက်တယ်2ပတ်3ပတ် PPI နေမျိုးစုံရာဘီပရာဇောပန်တိုပရာဇောဒါကမရွတ်တော့ပါလူတိုင်းသိပြီးသားဟုတ်ပြီနော်တော်တော်လေးကိုအဆင့်မြင့်နေတာတွေလည်းရှိတယ်တော့ peptic ulcer တို့ esophagitis ဆို GER မျိုးစုံမှာပေးကြတယ် GNSET နော် PPI အရန်အသုံးများတယ်ကျွန်တော်အရင်တော့ H2 blocker ပေါ့ငယ်ငယ်တော့နော် ranitidine ကလည်းနောက်ပိုင်းကျတော့ဟို malignancy ဖြစ်တယ်ပါညာနာမည်ပြတ်သွားပြီ PPI ကတော့ကြံခဲ့တယ်အဲ့မှာဘာဖြစ်လဲ2ပတ်ပေးတယ်3ပတ်ပေးတယ်လူနာတွေကတက်တာတော့ပြန်လာမပြပဲနဲ့တောက်လျှောက်ကိုတောက်တော့တာနော်တောက်လျှောက်ကိုတောက်တယ်တခါလေးကျနှစ်ချီပြီးတောက်တာနှစ်3နှစ်လောက်ထိအဲ့လိုတောက်တဲ့လူတွေလည်းရှိတယ်ရှိတဲ့အခါမှာနော်ဒါကတော့ PPI လေးရဲ့ mechanism of action လေးပေါ့နော်သူတို့အတန်မပါဘူးလားဒီထဲမှာအတန်ပါတယ်တန်မထုတ်ဒါကတော့ဟို PPI ရဲ့ mechanism of action ကိုဟို animation နဲ့ပြတာပေါ့နော်ဟိုပြီးရင် slide တွေကပေးလိုက်ပါပါအဲ့တော့ဒါထားလိုက်ပါတော့အဲ့တော့ဘာတွေဖြစ်လဲဆိုတော့တခါလေကြာရင်ထူးဆန်းစွာတယ်နော် fever တွေဖြစ်တယ် rash တွေရတယ် constipation နော်လိုချင်တဲ့ side effect တွေကြောင်းမြန်တွေပြန်ဖြစ်ကုန်နော် nausea flatulence headache နော် abdominal pain renal impairment တွေပါဖြစ်တတ်တယ်ရေးကြည့်တာတချို့အကြာကြီးတောက်တဲ့ခါမှာ micronutrients ပေါ့နော် deficiency လေးတွေတောင်တွဲပြီးတော့ဖြစ်တတ်တယ်တချို့ဆိုလို့ရှိရင်အသက်ကြီးတဲ့လူ elderly တွေမှာဆိုရင်အထူးသဖြင့်တော့ side effect တွေကများသောအားဖြင့်တောက်မယ်ဆိုလဲ elderly တွေပဲနော်နှစ်ချီပြီးတောက်တာသူတို့တွေပဲအဲ့တော့အဲ့မှာဆိုလို့ရှိရင် osteoporotic fracture hip to spine တို့မှာသူကလည်း one of the causative factors တွေနဲ့ပါသွားနိုင်တယ်တဲ့နော်ဆရာနိုင်ပြောမဲ့ hepatic encephalopathy တို့ပေါ့ precipitate တောင်တချို့ဖြစ်နိုင်တယ်ဆိုတော့ဒါအရေးကြီးတဲ့ထဲတော့ပါတယ်နော်ဟိုလူသားတဲ့ PPI NRL မရှိဘူးဟိုလာနေချီတခါတည်းကျနှစ်နဲ့ချီတော့တောက်နေတဲ့လူနာတွေရှိတဲ့အတွက်ဒါလေးတွေရှိတတ်တယ်ဆိုတာလေးကိုနော်တင်ပြတာအဲ့တော့ဟိုတခါတည်းကျရင် elderly တွေရစ်စီလာနဲ့ချီပြီးတော့တောက်တယ်ဆိုလို့ရှိရင်တော့ B12 တို့နော် minerals ခုန vitamin supplements လေးတွေနည်းနည်းလုပ်ဖို့စဉ်းစားဖို့တင်တယ်နော်တချို့အသက်ကြီးတဲ့လူတွေမှာ osteoporotic မဖြစ်အောင် calcium vitamin supplementation လုပ်ဖို့တင်တယ်ဆိုတာလေးကိုလည်းနည်းနည်းလေး highlight လုပ်ချင်တော့ laxatives နော် laxatives အသက်ကြီးတဲ့လူတွေတော်တော်များများကျွန်တော် patient geriatric ဘွားမှာဆိုတေးကြတယ်ဝင်းချုပ်တယ်နော်လူကြီးအသက်ကြီးဝင်းချုပ်တယ်ဒါပေမဲ့ဟိုဗမာလူမျိုးကလည်းဝင်းချုပ်တာတော်တော် sensitive ဖြစ်တယ် sensitive ဖြစ်တော့ဝင်းနှုတ်ဆေးတော့လွိုင်းကိုတောင်းတော့တာအများတန်းတောင်းတယ်နော်ဝင်းနှုတ်ဆေးတွေကလည်းဒီမှာ valve forming ရှိတယ် osmotic prokinetic emollients lubricant မျိုးစုံနော်အဲ့ဒါမျိုးဟ
abuse လုပ်တာပုံများတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ကပြောတယ်ရေတော့ပါတီးနေများများစားလမ်းလျှောက်အဲ့ဒါတွေကပြောတာပဲရှိတယ်ဘူးမှလိုက်မလို့အနည်းဆုံးအဆင့်တော့ M1 လေးပြတော့တောက်ကြတော့တာနော်တောက်ကြတော့ဆိုတော့ဒါလေးတွေတုံးတဲ့အခါမှာဘာတွေဖြစ်လဲတဲ့နော်ဒါကတော့ဒါ lactulose mechanism of action တွေသူကတော့ intraluminal ပဲနော် intraluminal ခဲ့ပြီးဖြစ်ပါတယ်အဲ့တော့ပဲသွားဖြစ်တယ်သူကတိတ်ပြီးတော့ absorption systemic action မရှိဘူးเนาะအဲ့ဒါကြောင့်မို့ဒီကောင်းလေဒီတော်တော်လေးအသုံးများတယ်ဒီမှာ laxative ဆယ်မှာပါတယ်ဗောနော်အဲ့တော့ကျွန်တော်တင်ပြခြင်းတဲ့ laxative ဆယ် side effects တွေเนาะဘာတွေဖြစ်လဲတချို့က bark forming တွေက fluid overload တွေဖြစ်တတ်တယ် fecal infection တွေဖြစ်တတ်တယ်တချို့က emollient တို့เนาะ stimulant တို့အဲ့ဒီကောင်တွေက skin rashes တွေဖြစ်တတ်တယ်เนาะတခါတည်းကျရင် vitamin deficiency တွေနဲ့လည်းပါတတ်တယ်တခါတည်းကျရင်ဆေးတောက်တယ် hyperosmotic ဖြစ်ပြီးဘိုက်ကနာတယ်ဘိုက်ရှိပြီးနာတယ်เนาะစင်နာပွေးကိုင်းလို့ပေါ့ဆိုသူ့ရဲ့ action ဟိုကဖြစ်တတ်တယ်เนาะတချို့ဟာတော့ဒီ abdominal cramps တွေပါဖြစ်တယ်ဒါပေမဲ့အဓိကတင်ပြခြင်းဘာတခါလူကြီးတွေမှာကျွန်တော်အများအားဖြစ်နေကြဘာဖြစ် Windows စီ Win 3-4 ရက်မသွားတော့ Windows စီတောက် Windows စီတောက်တော့ဘာဖြစ်လဲ Win ပြက်Win ပြက်တော့ Win ပိတ်စီပြန်တောက်တယ်ခြာလက်ဘက်လဲသွားเนาะအဲ့ဒါကျွန်တော်တော်များများတစ်ခါလေကြာရင်ဆေးရုံတောင်ရောက်တယ်เนาะဘာဖြစ်သွားလဲ Win ပြက်တယ် Win ပြက်ပြီးတော့ dehydration နဲ့ဆေးရုံရောက်လာတဲ့လူတွေရှိတယ်เนาะတစ်ခါလေကြာဆေးကမ်းမှာလာ drip တာထည့်ရတဲ့လူတွေရှိတယ် electrolyte imbalance ဖြစ်တယ်အထူးသဖြင့်အမှားမခံပေါ့เนาะ hydration ကလည်းအရေးကြီးတယ် dehydration ဒါမျိုးလေးတွေဖြစ်တဲ့အခါမှာဒါလူတိုင်းတော့သိပါတယ်ဝင်းပြက်ပြီဆိုတော့များသောအားဖြင့်တော့ဓာတ်စားရည်ပြန်တောက်ကြတာပဲကြောက်ကြတာသွေးတိုးသမားတို့စီးတိုးသမားတို့ဓာတ်စားရည်တောက်ရမလားမတောက်မလားစဉ်းစားရင်းနဲ့ပဲဆေးရုံရောက်သွားတာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့တော့တစ်ခါလေးကျရင်တို့ကျွန်တော် IV တွေပါအထိလိုတတ်တယ်နော် antibiotics အဲ့တော့ခုနမာကြီးလည်းတင်ပြသွားပါတယ်လိုတဲ့အချိန်မှာတော့ပေးရမယ်လိုတဲ့အချိန်မှာပေးရမယ် antibiotic အကျဉ်းဒါတွေကအကုန်လုံးသိပြီးသားဒီအကြောင်းတွေသိပြောချင်တာမဟုတ် cephalosporin fluoroquinolone macrolide carbapenem เนาะဒီနေ့ပွဲလုပ်ပေးတဲ့ non synthetic เนาะnon systemic antibiotics ပေါ့เนาะ locally သွားတဲ့ antibiotics အဲ့မှာ cephalosporin เนาะအရင်တော့ကျွန်တော်ငယ်ငယ်တော့ amoxicillin เนาะလူတိုင်းကပဲကြီးတော်လို့เนาะတော်တော်များများအပြင်မှာလဲကိုယ့်ကိုတောက်ကြတယ်ကျွန်တော်ရဲ့ဆရာဝန်တွေကလည်း prescribe လုပ်ကြတယ်အခုနောက်ပိုင်းတော့လေဒီ cephalosporin ခက်ရောက်ပါampicillin ဘာညာတိတ်မတုံးတော့အမှန် group ချင်းတော့တူတူပဲfirst generation second generation third generation အဓိကခုနပြော antibiotic တွေ for antimicrobial အဓိကဒီ bacteria တွေတတ်ဖို့เนาะအဲ့ဒါအတွက်က generation တွေရှိတယ်အဲ့တော့ oral လည်းပေးလို့ရတယ် parenteral လည်းပေးလို့ရတယ် generation တွေလည်း fourth generation တိပေါ်လာပြီဘာလို့လဲ bactericidal ဖြစ်တယ်နော် bacterial cell wall synthesis မှာတွားပြီးတော့ inhibit လုပ်ပြီးတော့ bacteria တွေကိုသေစေတယ်ဒါကြောင့်မို့သူကတော်တော်လေးအသုံးဝင်တယ်နော်ဒါပေမဲ့တဲ့သူ့မှာလည်း not without side effect နော် not without side effect ဆိုတာခုနပြောတဲ့ဆရာကြီးတို့အမြဲတမ်း GI side ပါဇက်ကစားလိုက်တာနဲ့ nausea vomiting diarrhea အထူးသဖြင့်ကျွန်တော်တို့ကဒီဟာတွေဟာအသက်ကြီးတဲ့လူတွေမှာအထူးသဖြင့်ပိုဖြစ်တတ်တယ်တယောက်နဲ့တယောက်လည်းမတူဘူးဖြစ်တတ်တယ်နောက်တစ်ခါတိတ်သုံးတာ overuse ဖြစ်တာရှင် yeast and fungal infection နော် yeast and fungal infection ဒါတွေလည်းဖြစ်တတ်တယ်တခါလေကြာရင် antibiotic ဆိုစစ်တဲ့ PU နဲ့တောင်လာတတ်တယ် fever တော့နော်တခါလေကြာရင် sore throat ကိုပေးလိုက်မှ sore throat ကမှပျောက်တာတွေမျိုးတွေဖြစ်တတ်တယ် antibiotics ရဲ့မာယာတွေပေါ့နော်ဒါလေးတွေဖြစ်တတ်တယ်အဲ့တော့ side effect of cephalosporin တုံးနေလဲဆိုတော့ကျွန်တော်တို့တော်တော်များများသုံးတဲ့ထဲမှာ GP တွေကဒီ cefixime ကိုနော် cefixime ကအခုက available ဖြစ်တာလည်းများတယ်ဆိုတော်တော်များများ misuse ဖြစ်လာကြတယ်နော်ဒါလေးတော့အဲ့ဒါဖြစ်တဲ့အခါမှာဒီ side effect တွေလည်းရှိတယ်နော် indication ရှိမှသုံးပါဆိုတဲ့ဟာလေးကိုလည်းတင်ပြချင်တာနော် cephalosporin side effect တွေအဲ့ဒါနောက်ပိုင်းမှာတင်ပြမယ် probiotic prebiotic တွေလည်းပါတယ်အခုနောက်ပိုင်းတော့ဆရာဝန်နဲ့ဗာပေးလဲဆို antibiotic ပေးရင် probiotic နော် prebiotic တခါလေးတွဲပေးလိုက်အဲ့လိုမျိုးတွေအထိကိုရောက်လာကြတယ်တချို့ကလည်းကြိုကာကွယ်တဲ့သဘောပေါ့နော်နောက်တစ်ခါလေးကြာရင်နည်းနည်းလေး rash လေးတွေပေါ်တယ်ဒါတော့ antihistamine တွေပေးလိုက်ရင်ပျောက်တယ်နော်ဒီခါလေးကြာရင် kidney function လေးတွေဒါကတော့ acute လောလောဆယ်ဖြစ်တဲ့အချိန်မှာများသောအားဖြင့်တော့မသုံးပါဘူးအမပြောတဲ့ CS1 ဆိုအိမ်မှာPG တွေကတပည့်တွေအကုန်လုံးဘာလာဒါနဲ့ပဲစဘာဖြစ်လို့ဆိုတော့ kidney တို့ liver တို့တော်တော် friendly ဖြစ်တော့သူကအဲ့ဒါနဲ့ပဲနော် PG တွေဆိုအဲ့ဒါနဲ့ပဲစကြတဲ့သဘောမှရှိတယ်တော်တော်လေး resistant တွေလည်းများလာပြီပေါ့နော်အဲ့တော့ခုနအမပြောတဲ့ထင်မှာလည်းပါ fluoroquinolone ကျွန်တော်တို့ကဒီ cifran kit နဲ့စခဲ့တာပေါ့နော် cifran တို့ levo တို့အဲ့ဒါတွေနဲ့များသောအားဖြင့်ဒါတွေကိုဘယ်ချိန်မှာကျွန်တော်တို့အရင်ငယ်ငယ်တော့ဒီ entry fever တော်တော်သုံးခဲ့တယ်သို့တော့အခုကတော်တော်များများဒီ quinolone resistant တွေ
ဖြစ်ကုန်ကြပြီပေါ့နော် quinolone resistant တွေဖြစ်ကုန်ကြပြီrespiratory tract မှာဒီ multiprocessing တို့ဘာလို့များသောအားဖြင့်ဒါတွေကိုပဲ preserve လုပ်ထားတဲ့အတွက်ဒါလေးကိုသုံးဖို့ပဲကြံတော့တယ် UTI နော် urine tract မှာဆိုတော်တော်များများတိတ်မရတော့နော်အဲ့တော့ကျွန်တော်တို့တွေအသုံးများသွားတာလည်းပါတယ်ပေါ့နော်သူက DNA gyrase ကို inhibit လုပ်တယ်နော် side effect တွေလာလည်းတော်တော်များများကအတူတူပါပဲနော်သူမှနည်းနည်းပိုတာ tendon and cartilage rupture နော် tendon သူတစ်ဖြင့်ဒီ Achilles tendon rupture ရတတ်တယ်ဟုတ်ပြီနော် skin rash လေးတွေဖြစ်တတ်တယ်ဒါကတော့သူ့ရဲ့ peculiar ဖြစ်တဲ့အချက်လေးတွေပေါ့နော်အဲ့တော့ side effect တွေသူကကြောက်ဒီအစာနဲ့တွဲပြီးတော့ခုနပြော GI upset တွေနည်းနည်းပို့ပြီးတော့နဲတယ်တခါလေကျ probiotics တွေနဲ့တွဲပေးတာလေးရှိတတ်တယ်ပေါ့နော်နောက်တော့ carbapenem နော် meropenem ertapenem doripenem penem အုပ်စုတွေကတော့ကျွန်တော်ဟို tertiary hospital တွေမှာတော့တကယ် essential တွေမှာပါတယ်မရှိမဖြစ်နော်အဲ့တော့ very severe infection နော်ဒီမှာလည်းပြောထားတယ် multi documented multi drug resistant organism severe life threatening conditions ဒီမှာသုံးပါနော်ဘာဖြစ်လို့ဆိုကျွန်တော်တို့မှာတိတ်သုံးစရာမကြံတော့နော် general physician ဖြစ်တဲ့အခါ general ward တွေမှာ severe sepsis တဲ့လာရင်တော့ဟိုဒါတော့မှနည်းနည်းလေးဟို ward ထဲမှာ restrict လုပ်ထားရတယ် consultant ကြည့်ပြီးမှသုံးရမယ် PG ပေးမသုံးဒါပေမဲ့ခါရကြတယ်တပည့်တွေကအဲ့လိုပြောထားတဲ့အခါကျတော့ severe life threatening မှာမသုံးမဲ့သူက CS ခါရကြ ceftriaxone နဲ့စတာလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အခြေအနေပေါ်မူတည်တာပေါ့နော် ward ထဲမှာရှိတဲ့ဆေးကို available ဖြစ်တဲ့ဆေးနဲ့စရတာမျိုးလည်းရှိတတ်ပါတယ်သို့တော့ခုနအမပြောသွားသလိုဒီကို assess လုပ်တဲ့အခါမှာ PG တွေနဲ့သိထားဖို့ severity of the condition เนาะ sepsis ကဘယ်လောက်ထိဆိုးနေလဲเนาะပြီးလို့ရှိရင်လည်းဒီဟာကိုလုပ်မယ်ဆိုတော့နောက် severe sepsis ဆိုလက်ခံတယ်ဒါပေမဲ့ antibiotic မစခင်ခုနကာချာယူရမယ်ဆိုတဲ့ concept တွေကတော့ရှိရမယ်เนาะကျွန်တော်အောက်မှာဆို emergency မှာတွေကကာချာယူဖို့ပလင်းမှာပေးထားတယ်ဟို PG တွေဘာလုပ်လဲဆိုယူပြီးတော့အဖြေသွားမယူတော့အဲ့ဒါလည်းရှိသေးတယ်အဲ့တော့ microbiologist ကနည်းနည်းပေါက်တာပေါ့เนาะတကယ်ချင်းမလို့ခေါ်ပြီးတော့အစဲခံရတော့အဲ့လိုမျိုးလည်းရှိတတ်တယ်အဲ့တော့ကိုရီးယားလုပ်တဲ့အခါမှာလည်းဟို inter departmental cooperation coordination ကလည်းလိုသေးတယ်เนาะသူ့ရဲ့ facility ကိုသုံးပြီးလဲကိုကဒါလေးကိုပြန်ပြီးတော့ဟိုလုပ်ဖို့တော့တော့ culture sensitivity ပြီးတယ်ဆိုတာ severity of infection ပေါ်မူတည်တော့ဒီပြည်နံပြီးကျွန်တော်မှတိတ်တော့เนาะခုနပြော indication ရှိရင်တော့သုံးပါเนาะကျန်တဲ့ clean လောက်ပဲနောက်တစ်ခါတက်เสียကြံတော့တယ် antibiotic မှာကိုယ်မှာရှိတဲ့အထဲမှာတိတ်မရှိဘူးဈေးကလည်းအရန်ကြီးဘူးအဲ့တော့အဲ့ဒီခါမှာဒီသုံးတဲ့အခါရဲ့ဟို availability of the drugs severity of the infection ဒါเนาะအစင်းလိုအပ်တဲ့ခါမှာတော့သုံးဖို့တော့လိုတယ်အဲ့တော့ PNA ကလည်း mechanism action တွေဒါတွေကတော့ဒါစာကြက်ရတဲ့ဟာတွေပါပဲเนาะ injection site reaction เนาะအဲ့တော့ဒါတွေကလည်းအရေးကြီးတယ် injection site reaction ဆိုတော့เนาะကျွန်တော်ကိုယ်တိုင်မီရိုပီနန်ကိုနှစ်ပတ်လောက်ထိုးခံလိုက်တော့တော်တော်လေးဤသွားတယ်ထိုးပေါက်တွေထိုးစရာနေရာမရှိတော့เนาะအဲ့လိုဆိုတော့အဲ့ကြောင့်ဟိုသုံးတဲ့အခါမှာလည်းသုံးရမယ်ကိုယ့်ရဲ့လူနာရဲ့အခြေအနေလေးလည်းဘိန်းတွေကောင်းသေးရဲ့လား PG တွေကကျွန်တော်ကအများတန်းအဲ့အကြောင်းကိုပြောတယ်သူတို့ဒီမှာကန်ယူလာစိုက်ထားပြီးပြန်မကြည့်တော့ဘူးညစ်နွမ်းနေလေဒီတိုင်းပဲအဲ့လိုမျိုးလုပ်တဲ့အခါမှာ local abscess တွေပါအထိဖြစ်တာမျိုးဖြစ်တဲ့အတွက်ဒီမှာသုံးတဲ့အခါမှာ antibiotic side effect ဆိုတော့ဒါလည်းပါတယ်เนาะကန်ယူလာစိုက်ထားပြီးတော့အဲ့ဒါကိုပြန်ပြီးတော့ assess မလုပ်တဲ့ဟာလည်းပါတယ်ဒါလေးအရေးကြီးတယ်ဆိုတာလေးကိုတင်ပြလို့ချင်းဖြစ်ပါเนาะcarbapenem side effect ဒါတွေကတိတ်အများကြီးမကွာပါဘူးတူတူပါပဲเนาะအဲ့တော့ macrolides เนาะ macrolides အလွန်အသုံးများပါတယ်သူသဖြင့်ကိုဗစ်ကစပြီးတော့လှုပ်ပေးလိုက်တဲ့အချိန်မှာကိုဗစ်အစမှာ EC3 တွေအရန်သုံးတာနောက်ပိုင်းရှိသမျှဖလူလာလို့ရှိရင်လူတွေက EC3 တောက်ပြီးသွားပြီဟုတ်3ရက်ပဲတောက်ရတယ်တနေ့တစ်လုံးပဲဆိုတော့တော်တော်သုံးကြတယ်လူတွေကသူ့အတူလည်းတောက်တယ်ဆရာဝန်တွေကလည်းပေးကြတယ်အဲ့မှာဘာဖြစ်လာလဲဆိုအမားတို့ရဲ့ triple therapy တို့ဘာတို့မှာနော် H pylori eradication မှာ clarithrol ပေးတဲ့ခါကျတော့ macrolide မှာ resistant တွေကနော်တော်တော်လေးကိုများတဲ့ဟာတွေပြဿနာတွေဖြစ်လာတယ်ပေါ့နော်ဆိုလိုတာကဒါဒီလဲ acyclovir atypical organism တွေကြမှာအတိကထားပြီးတော့သုံးသင့်တာကျွန်တော်တို့စီမှာတော့ဒီကိုဗစ်ကစပြီးတော့ acyclovir သုံးလို့ရတယ်ဆိုပြီးတော့နော်စချင်း initially တွေမှာပြောလိုက်တဲ့နောက်ပိုင်းမှာတော်တော်လေးဟို misuse တွေများသွားတယ်ပေါ့နော်အဲ့တော့သူကတော့ 50S ribosome subunit ကိုသွားပြီးတော့ inhibit လုပ်တာပါအဲ့တော့အဓိကအဖြစ်တော့ bacterial infection တွေမှာပဲသုံးသင့်ပါတယ်အဲ့တော့သူကလည်း side effect တွေက common side effect တွေပါပဲတူတူပဲဖြစ်ပါတယ်เนาะအဲ့တော့အစာနဲ့ပေးရင်တော့ပိုကောင်းတာပေါ့နော်ဒီမှာအဓိကကျွန်တော်တင်ပြချင်တဲ့အကြောင်းရင်းကဒီ understanding fever and antibiotics ပေါ့နော်ကျွန်တော်စီမှာဖြားပြီဆိုလို့ရှိရင်ပိုးသက်ဆေးတောက်ချင်တယ်ဟောဖြားတိုင်းလေ
ပိုးကြောင့်ဟုတ်ချင်မှဟုတ်မယ် other causes တွေလည်းရှိပိုးထဲမှာလည်း bacteria ပဲဖြစ်ချင်မှဖြစ်မယ် viral infection တွေတခြား infection တွေလည်းရှိတတ်ပါတယ်အဲ့တော့အဲ့ဒါလေးကိုတော့ဟို junior colleagues တွေကအဓိကဟိုကျွန်တော်တို့ tertiary hospital တွေရောက်လာပြီးကိုယ့်ရဲ့ specialty clinic ရောက်လာပြီးဆိုတော့ဒါလေးတော့เนาะ antibiotic ဟိုလက်ကိုနည်းနည်း break out ဖို့ပေါ့เนาะအဲ့ဒါလေးဟိုတင်ပြချင်တာပါ not all the infections are bacteria ပေါ့เนาะ cause fever ရဲ့ဟာကိုနည်းနည်းလေးတော့ရှာတင်တယ်ပေါ့เนาะဘာဖြစ်လို့ဆိုတော့ခုန antibiotic ဒီ life saving မှန်တယ် life threatening ဖြစ်နေသုံးတဲ့နေမမပြောသလို acute colitis အဓိကဒီ E. coli ကျွန်တော်တို့ကအဲ့ဒါကြောင့်မို့ဒီ antibiogram နဲ့ YGH မှာတော့လုပ်ထားတယ်အဲ့တော့ antibiogram နဲ့ကြည့်ရမယ်ဘယ် infection respiratory မှာဘယ်ကောင်များလဲ sensitive ဘာဖြစ်လဲ GI မှာဘာများလဲ sensitive ဘာဖြစ်လဲ empirically ပေးတဲ့အခါမှာမပေးနဲ့လို့မပြောပါဘူးပေးတဲ့အခါမှာဒါမျိုးတွေစဉ်းစားဖို့တင်တယ်ဆိုတာ junior colleagues တွေရောเนาะ GP တွေကလည်းကျွန်တော်တို့ community မှာဆိုအဓိကဘာဖြစ်တယ်အဲ့တော့ဟို step by step ပေါ့နော် antibiotic သုံးတဲ့အခါ empirical ပဲသုံး specifically သုံးเนาะဒါလေးတွေကခေါင်းထဲမှာတော့နည်းနည်းလေးစဉ်းတင်တယ်အဲ့တော့သူတစ်ဖြင့် antibiotic ဒီ meant for bacterial infection ဒါလေးကိုအဓိကခေါင်းထဲမှာရှိစေခြင်းနဲ့ side effect တော့ more or less the same ပါပဲเนาะအဲ့တော့ဒီအဓိကဘာကို highlight လုပ်ပြီးပြောခြင်းလဲဆို rational use of antibiotic ပေါ့နော်ဒါကခဏခဏပြဿနာတွေလည်းတက်ကြတဲ့ထဲမှာပါတယ်ဘာဖြစ်လို့ဆိုကျွန်တော်တို့က antibiotic resistant ကိုကြောက်လို့တကယ်တမ်းဆိုရင်ဝက်ထဲမှာအခုနောက်ပိုင်းစစ်ကြည့်လိုက် UTI တို့ပေါ်မှာတော်တော်လေး every drugs resistant ဘာသုံးလို့သုံးရမှမသိတဲ့ဟာတွေကျွန်တော်အခုဒီနှစ်ပိုင်းတွေမှာတွေ့နေရပြီဖြစ်ပါတယ်အဲ့တော့ဒါ rifaximin เนาะဒါကတော့ non systemic antibiotic ဆိုတော့ခုနလက်ရှိလို့ဆိုလိုပဲပေါ့เนาะသူက luminal GI tract ထဲမှာပဲ effect ဖြစ်ပါတယ်ခုနဆရာကြီးဦးသိန်းမြင့်ပြောခဲ့သလိုပဲသူက irritable bowel syndrome တို့เนาะဒီ HE ပေါ့เนาะ hepatic encephalopathy ကျွန်တော်လည်းသုံးကြပါတယ်သုံးနေတဲ့ antibiotic ထဲမှာပါတယ်เนาะဘာဖြစ်လို့လဲသူက oral ပေးလိုက်တဲ့အခါမှာ maximum side effect ဒီ GI tract မှာပဲ target site မှာပဲသွားပြီးတော့ maximum concentration ရတယ်ဒါကြောင့်မို့ဒါ other drugs တွေနဲ့လည်း drug to drug interaction နည်းတယ်เนาะ side effect ကလည်းနည်းပါတယ်တော့ least chance of resistance antibiotic resistance တွေလည်းပို့ပြီးတော့နည်းပါတယ်သူ့မှာလည်း evidence တွေကသူတို့လှုပ်ထားတဲ့ trial တွေအများကြီးရှိပါတယ်ပြီးခဲ့ decade အတွင်းပါပေါ့เนาะ paper ပေါင်း1300ကျော်လုပ်ထားတယ်အဲ့တော့သူကလည်း bacteria DNA directed RNA polymerase ဒါသူ့ရဲ့ mechanism of action ပေါ့နော်ဒါနဲ့လုပ်တယ်အဲ့တော့ common side effect တူတူပါပဲဒီ locally ဘာဖြစ်တဲ့ဟာတွေကများသောအားဖြင့် bloating ပေါ့နော် bloating nausea constipation ဒါမျိုးတွေလည်းဖြစ်တတ်ပါတယ်အဲ့တော့သူကလည်း side effect နည်းတယ်ဆိုမဲ့လည်း not without side effect တော့လည်းမဟုတ်ပါဘူးเนาะဒါမျိုးလေးတွေလည်းကိုကခေါင်းထဲမှာစဉ်းစားထားဖို့လိုပေါ့เนาะ antibiotic ပြောတဲ့အခါမှာအဲ့တော့ဒါပေမဲ့သူ့ရဲ့ side effect တွေများသောအားဖြင့် most of the side effect က temporary ပဲဖြစ်ပါတယ်အဲဒါကြောင့်မို့ဒီသူ့မှာအဓိကအရေးကြီးတဲ့ grapefruit ပေါ့နော်ကျွန်တော်ဟိုကချင်ပြည်နယ်ကလာတဲ့ grapefruit နော်အဲ့ဒါတွေနဲ့ juice နဲ့ရောတောက်ရင်တော့သူကဘာဆို enzyme inhibition action ရှိတဲ့အတွက်ပြဿနာလေးရှိတတ်တယ်လို့ပြောပါတယ်များသောအားဖြင့်ဒီမှာလည်းသိမရှိပါဘူးနော်နောက်တော့က prebiotics and probiotics ဒါကတော့သူတို့မတော်တန်တိုင်းတို့မှာတေချာကျွန်တော် symposium တစ်ခုတော့လုပ်ပြီးတော့ပြောပါတယ် YGH မှာလीအဲ့တော့ဒါတွေကအခုနောက်ပိုင်းခစ်စားလာတယ်ပေါ့နော်အဲ့မှာ prebiotics ဆိုတော့ဒီ non digestible food ingredients that promote the growth of the beneficial microorganism ဆိုတော့ဒီ GI အတွက်မှာနော် microgenome တွေရှိတယ်အဲ့ကောင်တွေအတွက်အစာဒီ prebiotic အဲ့ organism တွေကိုယ်တိုင်ဒီနော် probiotic ဆိုပြီးတော့အဓိကခွဲထားတာရှိတယ်နော်အဲ့တော့ဒီ fructose oligosaccharides FOS တို့ GOS တို့သူတို့များသောအားဖြင့်သူတို့ကဒီ GI မှာ locally လုပ်တဲ့ကောင်တွေကဘာဖြစ်တယ်လဲဆိုရင် side effect က bite ရင်ပြဟိုလေထဲမှာဘလုံးဖြစ် bite ဖောင်းနေတယ်ပေါ့နော်အဲ့တော့ဒါမျိုးလေးတွေလေတွေပွားတယ်ပေါ့နော်ဗမာလေပွားတဲ့ဟာပိုဖြစ်တာများတယ် probiotics ကလည်း living organism အကောင်လိုက်ကိုထည့်ပေးလိုက်တယ်နော်အကောင်လိုက်တွေအဲ့ဒီအကောင်လိုက်တွေအများကြီးရှိတယ် lactobacillus bifidobacteria other species ဘယ်တော့ဘီလီယံပါတယ်ဘယ်တော့ကိုသုံးမဲ့ probiotics နော်အခုကတော်တော်များများကျွန်တော် renal မှာလည်းသုံးလို့ရတယ် GI မှာလည်းသုံးလို့ရတယ်တခြားဟိုဟာတွေမှာလည်းကျွန်တော်ဟို PG student တွေ research လုပ်လာကြပြီပေါ့နော်အဲ့တော့ဒါလေးတွေတော်တော်များများဖြစ်လာဆိုဒါပေမဲ့အကောင်ဘယ်တော့ပါလဲရဘာအကောင်ပါလဲဒါလေးတွေကတော့နည်းနည်းလေး emphasize လုပ်ပြီးတော့ကြည့်ရမယ့်အထက်မှာပါတယ်ပေါ့နော်အဲ့တော့တူတူပါပဲ stomach abscess တွေ bloating diarrhea သူလည်းဖြစ်တတ်သေးတယ်ပေါ့နော်ဒါလေးတွေကရှိတတ်တယ်အဲ့တော့တန်ဆေးလွန်ပေးပါပဲသူ့ရဲ့ duration အမပြော antibiotic ဘယ်လောက်ကြာသုံးရမလဲဘယ်လောက်ပဲသုံးရမလဲ amount dose duration dose duration ဒါတွေကကိုမမှတ်မိတဲ့ဖားလို့ဒါမှမဟုတ် pamphlet မှာကြည့်အဲ့ဒါနဲ့ဟိုရမ်းပြီးတော့မပေးသင့်ဘူးပေါ့နော်
တော့ကျွန်တော်ဒီနေ့တင်ပြခဲ့တာလေးကိုပြောမယ်ဆိုလို့ရှိရင် GI tract ရဲ့ common disorder ဘာမှပြောတာမဟုတ်ပါဘူး nausea vomiting diarrhea constipation ကိုလက်ပတ်ပြီးပြောသွားတာဖြစ်ပါတယ် GI မှာအသုံးများတဲ့နော်ဆေးလေးတွေအကြောင်းကိုနည်းနည်း highlight လုပ်ပြီးတင်ပြသွားခြင်းဖြစ်ပါတယ်အဲ့တော့ mechanism နော်အဲ့ side effect လေးတွေများသောအားဖြင့်တော့တိတ်ပြီးတော့ကြီးကြီးမားမားကြီးတော့မဟုတ်ပါဘူးအဲ့မှာဖြစ်လာမယ်ကြိုပြောတာကြိုပြောမဖြစ်အောင်ကာကွယ်တဲ့အားလေးတွေကိုလည်းကိုကကြိုပြီးတော့လှုပ်ထားလိုက်ရင်ရပါတယ်အဲ့တော့တိတ်ပြီးတော့များမဖြစ်ပါဘူးကျွန်တော်အဓိကတင်ပြခြင်းပြောဆေးတစ်ခုကိုပေးတဲ့အခါမှာဘာကြောင့်ပေးတယ်ဘယ်လောက်ကြာပေးမယ်ဆိုတဲ့အားလေးကို patient ကိုပြောလိုက်ဖို့တင်ပါတယ်ကျွန်တော်တို့လည်းတစ်ခါလေးကြာရေးလိုက်ပါတယ်နှစ်ပတ်ဒါပေမဲ့ဆရာပေးတဲ့အတိုင်းပဲဆက်တောက်တာသွားရောတစ်နှစ်နေမှပြန်လာတဲ့အခါကျတော့အဲ့လိုမျိုးလေးတွေဖြစ်တတ်တယ်ဆိုတဲ့အားလေးဟောဖြစ်ဖို့เนาะအဲ့တော့အဓိကနောက်ပိုင်းအခုက share decision making ပေါ့เนาะ patient ရဲ့ communication patient ရဲ့ share decision making လေးတွေကိုဒီ junior colleagues တွေเนาะအဲ့ဒါလေးတွေကိုနည်းနည်းလေးကျွန်တော်ဝေမျှလို့ခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ပြောကြပေးပါတော့ဆရာကြီး Professor မင်းစောဦးအားအထူးပင်ကျေးဇူးတင်ရှိအပ်ပါတယ်ရှင်ခန္ဓာစီစဉ်လေးအရာချင်းကြီး concept and management of IBS ခေါင်းစဉ်ဖြင့်ဟောကြားပေးပါရဲ့ဆရာကြီး Professor ဦးမိုးမင်းအောင်အားအထူးပင်လေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ဆရာကြီးရှင်ညသွားရရနော်ညသွားရရဘယ်တော့လဲရဒီနေ့ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာကတော့ IBS အကြောင်းပေါ့နော်ဒီဇယားကြီးနဲ့စလာတော့နည်းနည်းလေးတော့ဘာပြောမလဲမသိဇယားတော့မှနည်းနည်းနားလဲအောင်ဖတ်ပြီးပြောဒါ pathophysiology of IBS ပေါ့နော်သူဒီမှာစတာကိုလွန်မှာဖူတွေဝင်လာမယ်အဲ့မှာ microbial metabolism ဖြစ်ပြီးတော့ကျွန်တော်တို့ gut မှာဒီမှာဒီ gut microbiome မှာဒီ endocrine cell လေးတွေဒီကောင်တွေ very sensitive to gut pressure and gut content ပေါ့နော်အဲ့မှာဖြစ်ပြီးတော့သူကနေပြီးတော့ဒီ hormone neurotransmitter တွေထွက်လာတာပေါ့ဒီ food တွေဝင်လာတဲ့ခါမှာအဲ့မှာဘာတွေထွက်လဲဆိုဒီမှာ histamine 5-HT glutamate noradrenaline ဒီကောင်တွေထွက်ရင်ကျွန်တော်တို့ pain ရ visceral pain ပေါ့နော်ဒီဘက်ကgamma GAB ပေါ့ gamma amino butyric acid ထွက်တော့သူက mortality ကျသွားမယ်ဆို bloating တို့ပါတော့ရတယ်နော်နောက်တစ်ခုကသူဒီမှာပြောထားတော့ကိုလိုနစ်ဒီလူမန်ထဲမှာဟိုဟာတွေ IBS patient တွေမှာဒီဟာတွေပေါ့ဒီ chemical တွေများနေ short chain fatty acid တို့ tryptophan တို့ methane gas တို့ data သူကိုလိုဟောမှာရှိတဲ့ receptor တွေပေါ့နော်အဲ့ gas တွေကဒီ IBS patient တွေမှာ normal control ရဆိုင်ပို့ပြီးတော့များတယ်ပေါ့နော်အဲ့ကောင်တွေရှိတယ်များတယ်ဆိုရင် तू ကဒီကောင်တွေကကိုလိုနစ်မြေကို stimulate လုပ်ပြီးတော့သူကဘာဖြစ်နေစေလဲဆိုရင် abnormal oral anal transit time ပေါ့နော်ဒီ transit time မြန်တဲ့လူတွေဆိုရင်ဒီ symptom တွေပိုများမယ်ဆိုတော့ IBS ဒီမှာဆိုရင် oral anal transit က normal control ရဆိုင်ပို့ပြီးတော့မြန်နေမယ်နော်မြန်တဲ့အချိန်မှာသူ abdominal discomfort တို့ rumbling တို့ nausea တို့အဲ့ဒါရမယ်နောက်တစ်ခုကဒီ IBS patient တွေမှာ apelin ဆိုတဲ့ဒီ hormone တစ်ခုထွက်တယ်ပေါ့နော်ဒီကောင်ကဒီ corticotropin releasing factor ရဲ့နော်ဒီ throw like receptor 4ရဲ့အဲ့ဒီကောင်တွေကိုဟိုဟာ interact လုပ်ပြီးတော့သူကဘာဖြစ်စေလဲဆိုရင် visceral hypersensitivity and the disruption of the gut barrier ပေါ့နော်အဲ့ဒါဖြစ်စေတယ်နောက်တစ်ခုကဒီမှာဆိုရင်ဒီကိုလိုနစ်မြေကိုမှာရှိတဲ့เนาะဒီ neuro immune cell တွေက receptor လေးတွေပေါ့နော်အဲ့မှာဆိုရင် messenger RNA 199ပေါ့အဲ့ဒီကောင်နည်းနေရင်ဒီမြေကိုမှာရှိတဲ့ဒီ Takeda receptor protein
B1 ပေါ့နော်အဲ့ကောင်နဲ့ interaction လုပ်ပြီးတော့သူကလည်းဒီလိုမျိုး visceral pain ရယ် augmented visceral hypersensitivity အဲ့ဒါတွေကိုဖြစ်စေတယ်ပေါ့နော်သူရဲ့ဒီဟာပြောထားပါဆိုရင်အဓိကကတော့သူက brain gut axis ကိုသူကရှင်းထားတာပေါ့နော်နောက်ဒီမှာ bile acid တွေနောက် colonic mucosa မှာရှိတဲ့ဒီ receptor တွေကလည်းဒီ pro inflammatory effect တွေရှိတယ်နောက် malabsorption တွေဖြစ်စေတယ်ပေါ့IBS ရဲ့အဓိက treatment ကတော့ကျွန်တော်တို့ဒီမှာနှစ်ပိုင်းခွဲပြောမယ်ပေါ့နော် non pharmacological and pharmacological ပေါ့နော် non pharmacological မှာဆိုရင်အောက်ပြုတ်ကြမှာလေဆိုရင်non pharmacological မှာသူက patient reassurance and stress reductions diet probiotic physical activity CBT လို့ခေါ်တဲ့ cognitive behavior therapy ပေါ့နော် pharmacological treatment မှာဒါကတော့ IBS ကအားလုံးသိပြီးသားပေါ့နော်ဒီ IBS-D ဆိုတာ IBS diarrhea type ရှိတယ် IBS-C ဆိုတာ IBS constipation ပေါ့နော်နောက် pain ရယ်နောက် mixed type ဆိုတာရှိသေးတယ်သူ alternating diarrhea and constipation နောက် IBS unclassified ဆိုတာရှိသေးတယ်အဲ့ဒါတွေကတော့အသေးစိတ်မပြောတော့ဘူးเนาะ IBS diarrhea မှာဆိုရင်ဒီ1 2ဒီ၄ခုပေါ့ဒီ၄ခုသုံးတယ် opioids agents တွေ bile acid sequestrants antibiotics 5-HT3 receptor antagonists IBS constipation time မှာဆိုရင် osmotic agent တွေသုံးတယ် security agent တွေသုံးတယ် MD absorptive agent တွေသုံးတယ် IBS pain time မှာဆိုရင် antispasmodic နဲ့ antidepressant နော်ဒီ non pharmacological မှာအဓိကဒါကတော့အရေးကြီးတာပေါ့နော် patient reassurance and stress reduction အဲ့တော့ဘယ်လိုပြောရမလဲဆိုရင်ဒါ benign disease ဖြစ်တယ်နော်သူရဲ့ life expectancy က normal ပဲနော် without reduction of life expectancy no or any correlation with the development of organic disease ဖြစ်ဖို့မဟုတ်ဘူးပေါ့နော်အဲ့ဒါတွေကိုတေချာ patient နားလည်အောင်ရှင်းရမှာပေါ့နော်အဲ့လိုရှင်းမှာပဲဒီ this explanation will ease the patient's anxiety ပေါ့နော်ဒီမှာသူပြောထားတာ positive patient physician relationships can improve the symptom control ပေါ့နော်နောက်အရေးကြီးတာတစ်ခုက stress reduction ပေါ့နော် stress reduction show the beneficial effects on the IBS symptom ပေါ့နော်နောက်တစ်ခုက diet ကတော့ကျွန်တော်တို့ traditional dietary advice ရှိတယ်နောက်ဒီမှာ food met ပေါ့နော် low food met diet ကိုစားရမယ်နောက် gluten free traditional dietary advice ကတော့ဒီဒါကတော့သူတို့ရှေ့ဟာတွေပါနော်ဟုတ်ပြီ key principle ကတော့ healthy eating habits ဖြစ်ရမယ်ရေများသား regular meals not eating too little or too much not to reduce the intake of foods that could provoke the symptoms such as the spicy food fatty processed foods alcohol caffeine fast drinks now gas producing foods the fiber များတဲ့ဟာတွေနောက်အသီးစားမယ်ဆိုတော့ maximum 3 per day low food met ကတော့ food met ဆိုတော့ fermentable oligosaccharide disaccharide monosaccharide and polyol ပေါ့နော်အဲ့ဒါဘာတွေလဲဆိုတော့သူကခုနပြောတဲ့ဟိုကိုမင်းစောပြောသွားတယ်မှန်တယ်ဆို prebiotic တွေပါနော် poorly absorbed carbohydrate က they can pass and absorb to the colon with effects on luminal water content through the osmotic activity and gas productions due to the fermentation by the gut microbiota ပေါ့နော်အဲ့တော့ဒီဇာတ်တွေကတော့အကုန်လုံးတော့ဖတ်မပြတော့ပါဘူးဒီဘက်ကဟာတွေရှောင်ရမယ်ဒီဘက်ကဟာတွေစားဖို့တင်တယ်ပေါ့နော်ဟိုမှာမူးသွားပြီစားတွေဖန်နေတယ်နော်အဲ့မှာဒီမှာ category တွေက high food met diet ကဒီဘက်ကဟာတွေပေါ့နော် oligosaccharide မှာဆိုရင်ဒီဘက်ကဒါတွေပါတယ်အဲ့မှာ oligo fructose inulin fructose oligosaccharide နော်ဒီ fructan တွေကဘာလို့ဆို cannot hydrolyze fructose bond in the small intestineမှာသူကhydrolyze မလုပ်နိုင်တော့ကိုလွန်မှာ direct ဝင်သွားပြီးတော့ fermentation ရပြီးတော့ colonic bacteria တွေ fermentation ရပြီးတော့ဒီ bloating တို့ဒီ pain တို့ IBS symptom တွေရတာပေါ့နော်အဲ့တော့ဒီဟာတွေရှောင်တင်တယ်ပေါ့နော် wheat က onion က garlic ကနောက်
dia GOS เนาะ galacto oligosaccharide အဲ့ဒါတွေဒီတိုင်းပါပဲတွေပေါ့နော်နောက်တစ်ခုက immunotide fragments နဲ့ galacto oligosaccharide ဒါလည်း prebiotic function ရှိတယ်နော်ဒါမဲ့ they can provide the health benefits ပေါ့နော် disaccharide မှာအဓိက lactose အဲ့မှာအဓိကသတိထားမှာ lactase deficiency ရှိတဲ့လူတွေမှာ symptom ပိုဆိုးမှာပေါ့နော်အဲ့မှာအဓိက milk and dairy product or milk products တွေနောက်တစ်ခု oligosaccharide တွေเนาะ oligosaccharide ကခုနပြောတဲ့ဟာတွေပါပဲအဓိက sorry monosaccharide မှာ fructose တွေပါတယ် fructose ကဒီမှာ juice တွေပေါ့နော် fructose ဒီမှာ fructose နောက် polyols ကတော့အမှန်တကယ်တော့ sweetener တွေပေါ့နော် sweetener တွေ polyols ဒီမှာ sweetener တွေပါတယ်နောက်တစ်ခုကဒီတခြား sugar အစားထိုးပေါ့နော်တခြားအထုခေါ်မှာပေါ့ဒီဟာတွေပါတယ်ပေါ့နော်သူက large intestine ကိုရောက်တဲ့ခါမှာ they induce osmotic effect drawing water content into the bowel and laxative effect ရှိတယ်နော်အဲ့မှာဒီမှာဆိုရင် mushroom တို့ဘာလို့ပါတယ်ဒီဘက်မှာ artificial sweetener တွေပါတယ်အဲ့တော့ low food ခုန food met diet က high food met ဆိုရှောင်အောင်ပါပေါ့နော်IBS ဆိုရင် food met diet စားလို့ရတယ်ဒါပေမဲ့ short တော့ diet low in food met reduce the symptoms of IBS ပေါ့နော်they can improve the bloating abdominal pain and flatulence in the IBS patients ဒီမှာသူတို့လောက်ထားတာဒီ 13-RCT ကို meta analysis လုပ်တော့ low food met diet က most effective dietary therapy for reducing abdominal pain severity and abdominal bloating in IBS ပေါ့နော် so should be follow for 4 to 6 weeks low food met diet ကိုစားမယ်ဒါပေမဲ့ long term recession ကတော့နည်းနည်းသတိထားရမယ် long term recession may increase the risk of inadequate nutrition ဖြစ်စေတယ်ပေါ့နော်အဲ့တော့ low food met diet therapy should be supervised by nutritionists ပေါ့နော်အဲ့မှာသူကဒီ 3 stage ကိုပြောထားတယ် initial phase မှာfood met diet အကုန်လုံးခဏလေးရထားတယ်ခုနက 4 to 6 week ပြီးတော့မှဒီ food met diet ကိုတဖြည်းဖြည်းပြန်ပြီးတော့ gradually reintroduce ပြန်လုပ်မယ်ပေါ့နော်အဲ့မှာဘယ်ဟာတွေကပို့ဆိုးလဲဆို to identify the dose dependent symptom trigger ဘယ် food met diet တွေက symptom ဖြစ်စေလို့မှတ်ထားရမယ်ပြီးတော့မှ final phase မှာဆိုရင်ဘယ် diet ဘယ် food met ကပြန်ပြီးတော့ personalize ပြန်လုပ်အောင်ပေါ့နော် gluten free ကတော့ဒီဟိုဟာတိတ်တော့မပြောပါဘူးဒီက conflicting result ဖြစ်တယ်ဆိုတော့ဒီspecific subset of IBS patient respond to gluten free diet ပေါ့နော် especially ဒီ celiac patient တွေပါ anti glycated antibody ရှိတယ်လူနောက်တစ်ခုက probiotic က post infectious IBS the should be considered one of the etiology of IBS မှာဆိုရင်the order fecal microbiota has been proposed as one possible cause of IBS ပေါ့နော် IBS နဲ့ control မှာဆိုရင်ဒီ DR တွေကကောင်းတဲ့ bacteria တွေပေါ့ DR တွေကမကောင်းတဲ့ bacteria တွေနော် probiotic antibiotics ကဒီမှာသူလည်း43 RCT တောင်မှရှိတယ်RCT 43ခုတောင်လောက်ထားတယ်မှာသူတို့ပြောတော့ဘာနောက်ဆုံးပါ conclusion ရတယ်ဆို probiotics have beneficial effects on global IBS symptom like pain bloating flatulence score တွေကို beneficial effect ရှိတယ်ဒါပေမဲ့ဘယ် probiotic strain ကကောင်းလဲဆိုတာတော့ဒါမသိကြသေးဘူးပေါ့နော်နောက်တစ်ခုက data for prebiotic နဲ့ symbiotics IBS ကတော့တိတ်မရှိနောက်တစ်ခုက physical activity can improve the symptoms of IBS ပေါ့နော်ဒါသူတို့ပြောတာ study တွေလောက်ထားတာမှာlong term positive effects of physical activity on IBS symptoms နောက်တစ်ခုက CBD cognitive behavioral therapy နော်အဲ့ဒါဘာတွေပါလဲဆို psychological therapy ပါတယ် psycho education ပါတယ် relaxation strategy cognitive restructuring problem solving exposure technique အများကြီးပဲပေါ့နော်ဒီမှာဆိုလဲ deep breathing guided imagery muscle relaxation အဲ့တော့ one that the number of IBS patients ဒီ CBD treatment ယူတဲ့လူတွေက improvement ရတယ်နော်
ဒီမှာလည်း CBD လောက်ထားတဲ့ study တွေအများကြီးပဲပေါ့နော်20 RCT တောင်မှရှိတယ် so cognitive behavior therapy can improve the GI symptoms in both long term and short term for individual with IBS ပေါ့နော် but the widespread use of CBD limited due to the scarcity or the well-trained GI psychological therapists နော်ဒါသူတို့ချီမှာတော့ဒီလောက်ဟို especially နည်းနေဆိုဒီမှာတော့မရှိသလောက်ပါပဲ pharmacological treatment ကဘာလဲဆိုရင်ခုန IBS အဓိက main ကတော့ IBS diarrhea နဲ့ IBS constipation ပေါ့နော် IBS diarrhea မှာ first line က opioids နောက် bile acid sequestrant second line က antibiotic ခုနပြောတဲ့ rifaximin ပေါ့နော် third line က 5-HT3 receptor antagonist opioids မှာဆိုရင်ဒီခုနပြောတဲ့ loperamide ကသူ့ရဲ့ mechanism of action dosage efficacy နောက် ilusadolin ဒီဆေးရတော့ကျွန်တော်တော့မသုံးဘူးဒါကတော့လူတိုင်းသုံးမှာပါနောက်တစ်ခုက bile acid sequestrant ဒီဆေးကတော့ cholestyramine ကတော့ IBS မှာကျွန်တော်တော့မသုံးဘူးဒါဒီကကျွန်တော်တို့ဘယ်မှာသုံးလဲဆိုရင်ဒီ osteoarthritis jaundice တွေမှာ especially malignant osteoarthritis jaundice မှာ itchy နဲ့တအားရနေလို့ကျွန်တော်တို့ဒီဟာတော့သုံးဘူးတယ်ဒီဆေးတွေလည်းတိတ်တော့မသုံးဘူးเนาะ dosage efficacy တွေဆိုပါဘူးနောက်တစ်ခု second line က antibiotic ကခုနပြောတဲ့ rifaximin သူက anti inflammatory action ရှိတယ် dosage တွေ efficacy တွေเนาะသူ steady rifaximin က non systemic antibiotic that possesses gut modulatory and anti inflammatory effects ပေါ့เนาะ US FDA approved လုပ်ထားတဲ့ treatment of IBS diarrhea type เนาะဒီမှာ study တွေအများကြီးပဲဒီမှာဆို response rate ကဒီ study 3ခုမှာတော့မဆိုးဘူး placebo က9ဆိုဒီမှာ30% လောက်ရှိတယ်ပေါ့နော်အဲ့တော့ rifaximin proved more effective than placebo for global symptoms and bloating in the IBS patients so above effects are similar between this rifaximin and placebo group နော်they are now studied who are rifaximin therapy for patients with IBS without constipation. အဲ့မှာဆိုလေဒီ rifaximin group ကပို့ပြီးတော့သူ့ရဲ့ symptom ပိုများတာတွေ့ရတယ်မှာ study တွေအများကြီးပဲပေါ့နော် treatment for rifaximin 2 weeks provide significant relief of IBS symptoms like bloating, abdominal pain, watery stool. Now IBS ဒီမှာnow treatment တစ်ခုက 5-HT3 receptor antagonist သူရဲ့ action က delay the colonic transition reduce the visceral pain ပေါ့နော် alocetrone ramocetrone doses efficacy ဒီဆေးတော့ကျွန်တော်သုံးဘူး IBS-C မှာကြတော့ first line second line third line ပေါ့နော် first line က mechanism of action ဒါကတော့ကျွန်တော်တို့ဒီဟာ osmotic ဟို laxative ထဲမှာပါပါတယ် especially ကျွန်တော်တို့ဒါကတော့ colonoscopy မကြည့်ခင်မှာပေးတဲ့ဟာပေါ့နော် PEG လို့ခေါ်တဲ့ polyethylene glycol သူက effective ဖြစ်ပါတယ်နော်ဒီ improve the spontaneous bowel movements second line ကlubiprostone တို့ linaclotide တို့ plicanidide တို့ဒီ mechanism of action က increase chloride and water secretion ပေါ့နော်ဒီဟို constipation relief ရအောင်တာ line က anti absorptive လို့ခေါ်တယ် sodium hydrogen receptor inhibitors နော်သူ stimulate the sodium and water secretion ဒီနဲ့ banal လို့ခေါ်တဲ့ doses and efficacy နောက်တစ်ခုက pain မှာကြတော့ကျွန်တော် first line က antispasmodic second line က antidepressants ပေါ့နော် antispasmodic ကသူ mechanism of action က inhibition of muscarinic acetylcholine receptor or block the calcium channel causing the relaxation of GI smooth muscle ဒီဟာတွေကတော်တော်များများသုံးမှုပါတယ်နော် doses တွေသူ efficacy တွေနောက်တစ်ခုက second line မှာဆိုရင် antidepressant ကကျွန်တော် tricyclic antidepressant နဲ့SSRI နော် selective serotonin reuptake inhibitor ပေါ့နော်ဒါတွေကတော့တော်တော်များများသုံးကြပါတယ်antidepressant တွေကဒီမှာဆိုရင်သူ့ရဲ့ကျွန်တော်တို့ IBS ကခုနပြောတဲ့ gut brain axis ကနောက် microbiota အဲ့ဒါတွေပါနေတော့နော် environmental factor မှာ genetic factor family and social support
အဲ့မှာ psychological factor တွေများဒီဟာတွေကြောင့်လည်း IBS ကပို့ပြီးတော့ symptom တွေပို့ဆိုးတတ်ပါ stress psychological status anxiety or depression ငယ်တော့ abuse လုပ်ခံ abuse history biological factor မှာခုနပြော brain gut axis က dysregulation ရတာနောက် visceral hypersensitivity dysbiosis ခုန probiotic တွေdysregulation ဖြစ်သွားတာ immune process bowel dysmotility ဒီဟာတွေနဲ့အကုန်လုံးကဒီ IBS က interrelated ဖြစ်နေတာပေါ့နော်ဒီတခုသူတို့ study လုပ်ကြည့်တော့ဘာတွေ့လဲဆိုရင်ဒီ IBS patient တွေမှာဆိုရင်သူ colonic pain ဆိုတဲ့ရှိုးက control healthy control တဲ့ဆိုင် pain ဆိုတဲ့ရှိုးနေနော် pain ဆိုတဲ့နေကဘာလုပ်ကြည့်လဲဆိုရင်ဒီ rectal တွေကိုကျွန်တော် balloon ထည့်ပြီးတော့ balloon ကိုဖောင်းကြည့်မယ်ဆိုရင် IBS patient တွေမှာ lower sensory threshold ရှိတာကိုသွားတွေ့တယ်နော်အဲ့မှာ lower sensory threshold ရှိပြီးတော့သူက brain ကိုသွားပြီး activation ကပိုများတယ် increase activation of brain region မှာဆို emotional arousal နဲ့ endogenous pain modulation ရှိ activation ပိုများပြီးတော့ခုန rectal balloon stimulation လုပ်လိုက်သူက healthy control တဲ့ဆိုင်သူ more sensitive ဖြစ်နေတယ်နော်ဒီမှာ several study can indicate high prevalence of comorbid anxiety and depression disorder among individuals with IBS Set up. Nó vậy rồi. Nó vậy rồi. ဒါလည်းခုန RCT တွေလောက်တာ48 RCT မှာနော် antidepressant basal placebo မှာခုနပြောတဲ့ TCA နဲ့ SSRI ဆိုတာ effective treatment for IBS ပေါ့ RCT တွေအများကြီးပဲလောက်ထားတာနော် conventional treatment for IBS patient ကအပေါ်ဒီက all IBS patient က conventional treatment ဒီတိုက်မှာဆိုခုနပြောတဲ့ဆေးတွေပေးမယ် opioids iloxadoline antispasmodic နော်ဒီဘက်မှာဆိုရင် diet and exercise lifestyle intervention sleep and stress reduction sleep ကတော့ဆိုတာ adequate sleep ဖြစ်ရမှာ psychotherapy IBS တိုက်မှာဆိုခုန osmotic agent တွေ PEG antispasmodic နောက်ဒါကြတော့သူက traditional Chinese medicine ကိုပြောတာဥပမာ acupuncture တို့ပါတော့အဲ့ဒါမျိုးတွေရှိတယ်ပေါ့နော်အဲ့ဒါတွေမှမရရင်တော့ဒီအောက်ကသွား second line နဲ့ third line နော်ancillary test တွေအပေါ်လောက်အောင်အဲ့မှာဘာတွေလုပ်မလဲဆိုရင်သူကဒီခုနပြောတဲ့ psychotherapy မှာဆိုရင်IBS quality of life နော် patient assessment of constipation မှာ symptom questionnaire quality of life နောက် endo-rectal manometry အဲ့ဒါတွေလုပ်ပြီးတော့မှကျွန်တော်တို့ကခုနပြောတဲ့ tricycline နဲ့ SSRI ပေးမယ် cognitive behavior therapy လုပ်ပေးမယ် alternative medicine pelvic floor retraining နောက် data patient education နော်အဲ့ဒါတွေလုပ်မယ်နောက်တစ်ခုကဒီ study လေးလုပ်လို့ transit study ပေါ့ colonic transit study video opaque marker လေးတွေတောက်လိုက်ပြီးအဲ့ကဒီ marker ကခုနမောက်ကနေ energy သွားတဲ့အတိုင်းကိုမှတ်ရမှာပေါ့နော်အဲ့မှာ first transit ဆိုရင် transit မြန်နေတယ်ဆိုရင်ခုနပြောတဲ့oral anal transit တိုင်းမြန်နေတယ်ဆိုရင်ဒီဟာတွေပေးမယ်ပေါ့ opioids တို့ခုနပြောတဲ့ 5-HT2 receptor antagonist tricyclic antidepressant slow transit ဆိုရင်ခုနပြောတဲ့ osmotic agent တွေ security agent တွေ 5-HT4 receptor agonist တွေပေးမယ်
နောက်ဒီဟာလေးဟို steady လေးလုပ်လို့ရတယ်ဒီ bile acid တွေကိုနော် steady လုပ်မယ် steady လုပ်ပြီးတော့ဒီကောင်လေးကိုကိုလုံးထဲမှာများနေတယ်ဆိုရင် bile acid sequestration ပေးလို့ရမယ်နော်နောက်ဒါဆို fecal caprotein အဲ့ဒါတော့ကျွန်တော်တို့ IBS နဲ့ IBD ခွဲတာပေါ့နော် IBS patient ဆိုရင် fecal caprotein က normal ပဲဖြစ်မှာပေါ့ IBD patient ဆိုတော့များနိုင်တယ်ပေါ့နော်ဒါလည်းအဲ့လိုပါပဲ inflammatory marker တွေနောက် lactose breath test အဲ့ဒါတွေလုပ်မယ်အဲ့မှာသူ့ result ပေါ်မှာဒီ targeted therapy ပေးမယ်နောက် microbiome study တွေလုပ်မယ်အဲ့မှာdiarrhea type ဆိုရင်ကျွန်တော်တို့ဒီဟာတွေ rifaximin probiotic symbiotic နောက်ဆုံးကတော့fecal microbial transplant ပေါ့နော် conclusion အနေနဲ့ဆိုရင်ဒီ long term treatment လို့တာပေါ့နော် long term treatment brings the economic pressure and psychological burden ဖြစ်စေတယ်နော် conventional treatment က ineffective ဆိုရင်တော့ဒီတခြားအားတွေလိုက်ရှာရမယ်ပေါ့နော် တခြား examination တွေထပ်လုပ်မယ် second line treatment or psychotherapy should be chosen နော် important to note the lifestyle modification now cognitive behavior therapy only relieve the symptoms and frequency of IBS ပေါ့နော်ဒါပေမဲ့ဒီ lifestyle modification နဲ့ CBD က not improve the quality of life နော်နောက်တစ်ခုနောက်တွေ့လာတာဒီ microbiota involvement ပေါ့နော် microbiota involvement in the brain gut axis is widely recognized and steady and RCD related to intestinal flora helps G encouraging result ပေါ့နော်ခုနပြောတဲ့ fecal microbiota transplant ကတော့အဓိကတော့ IBS မှာတော့တိတ် effective မဖြစ်သေးပါဘူးကျွန်တော်တို့အဓိက Clostridium difficile နော် antibiotic induced diarrhea ဟို pinacolytic အဲ့မှာဒါဒီ fecal microbial transplant က effective ဖြစ်တာပေါ့နော်ဒါကျွန်တော်တို့ဒီအခုလာမဲ့29ရက်နေ့စနေနေ့ပေါ့နော်ကျွန်တော်တို့26ရက်နေ့မှာကျွန်တော်တို့ YGH GN unit မှာဒီရောက် endoscopy workshop လုပ်မှာ India AIG လို့ခေါ်တဲ့ Asian Institute of Gastroenterology ကဒီ expert 2ယောက်လာပြီးတော့26ရက်နေ့တောက်ကြနေ့မှာ YGH GN unit မှာ endoscopy workshop လုပ်မယ် live demonstration ပေါ့နော်ပြီးရင်29ရက်နေ့ကဒီ hotel Melia မှာပဲနော်program တွေလုပ်မယ်တနေ့ကုန်မှာပဲ7နာရီခွဲကနေညနေ4နာရီ20အထိနော်အဲစိတ်ဝင်စားလို့များအဲ့နေ့ကိုအချိန်လေးပေးပြီးလာရောက်ပေးဖို့ဖိတ်ခေါ်ပါတယ်ဒီမှာဟိုဘက်ကပြောမဲ့လူတွေနော်ဒေါက်တာ Randy ဆိုတာ world famous gastroenterologist ပေါ့နော် AIG ကနောက်ဒေါက်တာမနူဒေါက်တာဘာရှာနောက်ဒီကကျွန်တော်တို့ professor ဒေါက်တာတန်းအေ professor ဒေါက်တင်မိုးဝေနော်သူတို့တွေကပြောမှာနော်အားလုံးကျေးဇူးတင်ပါတယ်ပြောကြားပေးပါတော့ဆရာကြီး Professor ဦးမိုးမြင့်အောင်အားအထူးပင်ကျေးဇူးတင်ရှိရပါတယ်ရှင်ခန်းနာစီစဉ်9ရာအချင်းကြီး Concession Management ဆို HUH ခေါင်းစဉ်ဖြင့်ဟောကြားပေးပါရဲ့ဆရာကြီး Professor ဦးနိုင်ထွန်းအားလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင် Afternoon, all of my teachers and my colleagues. Today, I'm going to present the changing concepts for the management of acute hepatic encephalopathy. As we all know, the hepatic encephalopathy is debilitating the complications of the cirrhosis. Or I can define the brain dysfunction caused by the liver insufficiency with or without portosystemic shunt. So some patients may associate with the portosystemic shunt, some patients may not associate. It has a greater risk of the death than the other significant hepatic complication events. So it has a wide spectrum of the neuropsychiatric abnormalities. So it can occur this near
or sometimes it can follow and great events such as a GI bleeding, infection, and then the dehydrations or the constipation. So according to the European and the American data, the overt hepatic encephalopathy affects 30 to 45% of the patients of the cirrhosis. And minimal hepatic encephalopathy is seen in 20 to 80% is quite common in the patient with the cirrhosis. The survival probability after the first episodes of the hepatic encephalopathy was 42% in 1 year and the 23% in 3 years. Figures represent for the liver a brain axis. Here we can see the blood ammonia level, accumulation of the ammonia in the blood is usually play a central role in the development, central role in the pathophysiology of the hepatic encephalopathy. Here again, you can see in the normal person, the detoxifications of the ammonia mainly through the pathway, through the hepatic pathway by metabolizing into the urea. But the detoxification process also occur in the skeletal muscle as well as the kidney. And then some ammonias pass through the brain, and the exercise also take place the detoxification process of the ammonia. But in case of the hepatic cirrhosis of the liver, as well as the chronic liver insufficiency, less and less ammonia detoxification process can take place in the liver. So more ammonia in the blood pass through the bypass the liver through the portosystemic shunt towards the brain. So more and more ammonia entering the brain, and exercise can make the detoxifications of the ammonia by the activity of the glutaminase synthase. But this process can accumulate the glutamine in the brain. So because of the more and more glutamine, the astrocyte begins swelling, and patient might develop the cerebral edema, intracranial hypertension, and as a consequence, neuronal dysfunction, and patients might got the hepatic encephalopathy. That is brief explanations for the hepatic encephalopathy. So once we consider about the management of the hepatic encephalopathy, and we should think about the diagnosis aspects in addition to the treatment aspects. So what are the challenges in the diagnosis of the hepatic encephalopathy? So the first challenge is psychometric tests we use in clinical practice to diagnose the hepatic encephalopathy are often prone to the bias. The second challenge is the clinical classifications of the hepatic encephalopathy. It is largely subjective. The third is the blood ammonia level, so which is a central factor in the pathogenesis of the hepatic encephalopathy. It is very difficult to measure reliably. So it is the challenges in our clinical practice. In addition to that, the blood ammonia has very little correlations between the severity of the hepatic encephalopathy. So we need to overcome these challenges. So we need more and more new diagnosis tool, including the MR spectroscopy. So it is the tool of choice to better understanding of the pathophysiology of the hepatic encephalopathy, and to improve the diagnosis of the HE, and then to make the therapeutic follow-up of the patients.
So let me proceed to the treatment aspect. So initially, in the management of the hepatic encephalopathy, we need to think about the two basic principles. The first is the condition mimicking overt hepatic encephalopathy. So these factors must be excluded initially. So the second principle is we must identify, treat, and avoid the precipitating factors. So the target to treatment should include the infection, giant bleeding, overdiuresis of the dehydration, electrolyte disturbance, and constipation. So clinicians should use the sedatives of the narcotic agents very cautiously and better to avoid the use of these agents. So OBX must be used at the lowest possible dose if it is indicated with the appropriate laxative prescribed concomitantly. So let me proceed the specific agents for the management of the hepatic encephalopathy. First agent is non-absorbable disaccharides. That is the mainstays of the first line treatments, particularly lactulose. The mechanism of actions of the disaccharides through the laxative effect and also through the increased bacterial uptake of the ammonia and the inhibitions of the glutaminase adaptive resulting in reductions of the intestinal ammonia production and is also effect on the gut microbiome. So according to the Cochrane's review, it is evidence that the preventive effects on the recurrence of the overt hepatic encephalopathy. But most of the patients in long terms, there might be non-adherence because of the result in the excessive laxative effects, because of sweetness, and because of nausea, bloating, and flatulence. So some patients use the alternative laxatives of the regular animals, but these will have less impact on the ammonia production than the lactulose. So lactulose should be the first line management in the hepatic encephalopathy. The next agent is rifaximin. Rifaximin is minimally absorbed antibiotics that alter the gut flora, leading to the reduced ammonia production and absorption. It's mainly concentrated in the GI tract. It has a broad spectrum activity against the gram-positive, gram-negative bacteria. Rifaximin maintain the remissions from the hepatic encephalopathy by the landmark RCT of the 299 patients. It has safety profiles in long-term use, sustained reductions in hepatic encephalopathy related and all-cause hospitalization. But rifaximin should be considered in patients with lactulose intolerance, in patients with persistent symptoms of the hepatic encephalopathy despite the lactulose, in patients who have 2 or more episodes of the overt hepatic encephalopathy in previous 6 months. Next agent is L-ornithine, L-aspartame, known as LOLA. This endogenous amino acids act as the substrates for the urea cycle and help with the ammonia detoxifications. So by activations of the glutamine synthase, LOLA also augments the glutamine production in the perivenous hepatocytes and the skeletal muscles. So one of the meta-analyses, including 36 trials, show that LOLA beneficial effect on the mortality as well as improvement of the hepatic encephalopathy. So here we can see the how the LOLA work in the patients with the hepatic encephalopathy. We can see in left panel there is a normal phenomenon inside the our body. The ammonia detoxifications process mainly through the
liver by means of the periportal hepatocyte and as well as the perivenous hepatocytes. So some detoxifying process pass through the muscle and the kidney. But in case of a patient with the cirrhosis and the hepatic encephalopathy, less and less the detoxification process in the liver, and patients mainly have the detoxification process through the muscle and through the into the brain. So here's the Lola can make the improvement of the hepatic encephalopathy through the glutamine synthesis actions and also the development protections of the glutathione, which has antioxidants and less hepatocellular damage effect. So Lola is not considered the first line for the hepatic encephalopathy. It's only recommended as alternative and additional agents in patients with hepatic encephalopathy, which not responding to the conventional treatment modality. But the use of the Lola is limited by the renal impairment. This usual dose we usually give this Lola. So next agent is BCAA, branched amino acid. Because of decreased serum BCAA and aromatic amino acid ratio, usually beans less than 3 can make the significant impact on the development of the hepatic encephalopathy. So the one reasons for the BCAA decrease BCAA in the cirrhosis patient is that skeletal muscles use BCAA as an energy source to resynthesize the glutamine to facilitate the removal of the ammonia. So oral VCA supplementation can favor the glutamine protection in skeletal muscle, leading to the ammonia removal and improvement in the HG. So meta-analysis, 16 trial, the BCL versus no intervention, and BCL versus placebo, BCL versus neomycin, diet alone, or the lactulose. These meta-analysis show the favor of the use of the BCA in the management of the hepatic encephalopathy. We should think about the number need to treat is suffice. But BCA have no benefit on the mortality. Another agent is nitazoxamide. There is a broad spectrum activity against the urease producing bacteria, leading to the decreased ammonia production. So RCT, 120 patients, and the cirrhosis over HG. So the lactulose plus nitazoxamide versus the lactulose and placebo. They show the significant better improvements in the clinical hepatic encephalopathy staging scale score in lactulose plus nitazoxamide. So we need to further study to prove the efficacy and safety profile of the nitazoxamide in the patient with the cirrhosis and hepatic encephalopathy. So next agent is albumin and albumin dialysis. As we all know, the albumin scavengers of the reactive oxygen species, it has inhibition effect on the inflammatory mediators. So potentially contribute to the HG development. So let's see the meta-analysis, results of the meta-analysis, including the 12 studies. Albumin administrations decrease the risk of the HG in patients with or without baseline over HG. So albumin can lower the risk of the inpatient mortality. So how about the extracorporeal albumin dialysis ECAT? So meta-analysis including 10 trials of the 620 patients or the liver failure related to ECATs versus standard medical therapy.
So it was manufactured effect on the improvement of the hepatoencephalopathy, but unfortunately, the albumin on ECATs are not approved for the treatment of the hepatoencephalopathy. Next is a polyethylene glycol patch. Its main action to the effect in the management of the overall HE treatments leads to the faster HE resolutions compared with the Legulose. So polyethylene glycol plus Legulose is more effective in HE treatment than the Legulose alone. Here is the meta-analysis, including 434 patients. PEG has improved the clinical efficacy as well as can lower the hospital still as compared with the Legulose. Next is acetyl-L-carnitine. Carnitine plays a role in transporting of the fatty acids across the inner mitochondrial membrane. The esters of this carnitine, acetyl-L-carnitines, probably induce ureagenesis, leading to decreased ammonia level in the blood and brains. And it can also increase acetylcholine protection in the brain and also enhance the synthesis of the protein and the phospholipids that alleviate the neurotoxicities. But we still need need larger trials to evaluate the efficacy and safety. Next is the ornithine phenyl acetylase. Ammonia is trapped as the glutamine, and conjugation process to form the phenyl acetyl glutamine, which cannot metabolize by the glutaminase and then can be safely eliminated through the urination. So next is a benzodiazepine. It's not the new agents. Flumazenil, as we all know, that has not been approved as a part of the routine management of the hepatoencephalopathy. Next is the potassium shunt embolizations. It can be appropriately, it can be an appropriate treatment modality in patients with recurrent and the persistent HE episodes only with the relative preserved liver function. So the patient selection is very important in this procedure because procedure-related complication can make a significant impact on the patient outcome. Next is a glycerol phenyl butyrate. Here also again, the ammonia is trapped as a glutamine in the conjugated and glutamine and is conjugated with the phenyl acetate to form the PAGN, which is safely excreted in the urine. So GBB administrations lower fasting ammonia levels significantly compared with the baseline, and it has a safety profile. So RCT, including the 178 patients with the cirrhosis, GBB administration versus placebo result in significant reduced proportion of the patients experiencing Sunday hepatoencephalopathy event. There is a new agents, ASD120. It is synthetic activated carbon microspheres with the large surface area with limited intestinal absorption properties. Here we can see in between the lumen, ASD120 can bind, can absorb small molecules, including ammonia. So in animal study, it can decrease the plasma ammonia level. It can reduce the oxidative stress in the cirrhosis and the renal failure. But we still need further study to evaluate the efficacy and safety of the ASD120. There's a new agent, calizanolone. It is GABA-A receptor modulating steroid antagonist. It has been shown to be improved the spatial learning and the motor coordinations in animal models. So RCT of the 45 patients, that's a very limited patient amount. With the cirrhosis, carbinazolone was associated with the improvement of the neuropsychiatric performance with the satisfactory safety profile. So another agent is ZINS.
Because of most of the patients with the cirrhosis have zinc deficiency. So by administration of these zincs improve the performance on the number connection test, but do not have a significant effect on the recurrence of the hepatic encephalopathy and no effect on the ammonia level. So the next is probiotics. As we all know, it has effect on the GI system, different ways, including enzymatic composition. It can change the epithelial permeability and then nutritional status of the cat. Meta-analysis including patient with cirrhosis and minimal HE associated with these significant improvements. So according to the Cochrane meta-analysis, in the secondary prophylaxis of the HE, providers have a favorable effect on the prevention of the hepatic encephalopathy. But it has no significant improvements in all-cause mortality. So only recommended to be prescribed as the add-on therapy, not the first-line therapy. There's a fecal microbiota transplantation. It can help restorations of the injured bacterial floras. Only few studies have evaluated as a potential treatment. Significant improvement in cognitive outcomes, reduced number of the liver-related hospitalization, and no increase in the serious adverse events. But we still need to further randomized trial with the larger sample size to evaluate the safety and the efficacy of the FNT in the cirrhosis patients. This table represents for the future treatments modality and the potential benefit throughout. Although the future in the title, and here we can see 2007. So I just want to skip and I just want to describe that briefly. So we can consider the NSAID, we can consider the TNF alpha inhibitor like the infliximab. That's a very dangerous side effect in the infliximab. So we can consider the PDE5 inhibitors like the sildenafil. So we can consider the newer amino acids like the taurine in the management of the hepatic encephalopathy. So in addition to the pharmacological managements, it is very important. We should do the good education to the patient as well as the patient carer, patient family members about the effect of the medications and potential side effects. Medication includes the medication for the other comorbidity and potential side effect, the importance of the adherence to some medication and to prevent the hepatic encephalopathy and the early signs of the recurrence of the hepatic encephalopathy and the appropriate action. So in the conclusions, recurrent hepatic encephalopathy is significant complications of the cirrhosis that has the large impact on the patient quality of life. Most patients can be effectively managed by treatment with the lentulose, rifaximin, and good education. So we can prevent easily the recurrence of the hepatic encephalopathy. So liver transplantation should be considered in those who have recurrent hepatic encephalopathy with or without significant liver synthetic dysfunction. Newer treatment, for example, PEG and glycerol phenol butyrate, has been proved to be reliable substitutes in the appropriate clinical settings. So varieties of the novel agents has been developed and tested in the different RCTs of the hepatic encephalopathy management. So further, multi-center RCT with the approved design and largest sample size of the record. So this flow algorithms represent for the management of severe hepatic encephalopathy. So if patient suspicious or signs symptoms of the hepatic encephalopathy, so we need to exclude the alternative cause according to the first major principles, like the neuroinfection, stroke, intracranial bleeds, 1X, and so and so. So once we diagnose as the overt hepatic encephalopathy, we
should classify the grading of the hepatic encephalopathy to make the further management. So in the same time, we still need to exclude the correctable reversible causes, reversible condition like the infection, GI bleeding, overdiuresis, dehydration, constipation, and then electrolyte. For the junior weeks, this identifications and the corrections of the reversible causes are very important because most of the patients can improve and recover in this stage by doing the reversible and the correctable causes management. And then after that, we should start to treat with the lentulus with or without some animals and the patient care education. So if patients relapse, it's patients got the recurrence of the hepatic encephalopathy. In the second time, so we should add the rifaximin, and then we should add the other agent like the LOLA or the BCL we should consider. And then if patients has the indication to proceed the liver transplantations, we should think about and the list to do the liver transplantation. That is the summary of the individual agents and the drugs which I have presented already. So here we can see the different aspects of the mechanism of actions and the modalities for the management, and the SAMs are the newer agents and the in the pipelines still the evaluating with the RCTs. So in considerations of the topic of the discussions, new concepts. So which areas we can have the new concepts, and we need to think about the first new concept is advancements of the understanding and the pathophysiology, but the trial and the some hypotheses are still need to prove. And then second, changing the concepts is the role of the technology, including the neuroimaging technique, biomarker discovery, for the diagnosis, for the monitoring of the process of the hepatic encephalopathy and the management of hepatic encephalopathy. So the next new concept is emerging therapeutic targets that's been explored targeting the specific pathway, the pathogenesis of hepatic encephalopathy. The last we should think about is new concepts on the individualized treatment approach. Recognitions of the heterogeneity of the patients with the hepatic encephalopathy, which is lead to the shift to the individualized treatment strategy, considering factors such as the severity of liver disease, comorbidity, and the patient's overall health conditions. With this, I would like to conclude my presentation. Thank you. ပြောကြားပေးပါတော့ဆရာကြီး Professor ဦးနိုင်နိုင်ထွန်းအားအထူးပင်ကျေးဇူးတင်ရှိရပါတယ်ရှင်။ခန်းနာစီစဉ်6အရာ question and answer session ဖြစ်ပါတယ်ရှင်။ကြောင့်မလို့ question and answer session ပြုလုပ်နိုင်ရင် chairperson နဲ့ speaker ဆရာကြီးဆရာမကြီးများအနေဖြင့် stage ပေါ်တွင်နေရာယူပေးနိုင်ပါရန်လေးစားစွာဖြင့်ဖိတ်မှန်တကားပြုအပ်ပါတယ်ရှင်။
ဆရာတို့မေးခွန်းတွေစပြီးတော့မေးလို့ရပါပြီမေးခွန်း question and answer ပြီးလို့ရှိရင်ဒီ Christopher မှာသူတို့ conclusion remarks တွေပေးမှာပေါ့နော်မလုပ်ခင်မှာဆရာတို့ပြန်သွားမှာဆို lucky draw ရှိတယ်ဆရာ attendance တွေပဲသူကနှိုက်ရအောင်ဟို online က lucky draw ကကျွန်တော်ခုနကမှဖတ်ကြည့်တယ်သူတို့ကလည်းတော်တော်လေးလျှို့ဝှက်ထားတယ်ပထမအစုက3သိန်း online သမားတွေကလေဒုတိယစုက9000နဲ့8000 9000 5000ပေါ့နော် online သမားတွေကလည်းရှိဒီမှာတက်တဲ့လူက3စုတွေ့တယ်ကျွန်တော်လည်းအခုမှသိတယ်ပြန်သွားတယ်ပြီးတော့စိတ်မကောင်းကြဘူးနော်သူတို့ပထမစုကရေခဲတက်တာဘယ်လောက်လဲမသိဘူးတော်တော်အကြီးမှထင်တယ်ဒုတိယစုက Philip ရေချိုးခန်းထဲမှာလျှက်စစ်ပစ္စည်းနဲ့တုံးတာတယ်ဘာလဲကျွန်တော်မသိဘူးတက်ကျွန်တော်မတုံးဘူးကျွန်တော်အဲ့ဒါမျိုးတွေလည်းမရှိဘူးအိမ်မှာလေတတိယစုကဒီဟိုတယ်မှာဒင်နာနဲ့ညအိပ်ဖို့တယ်ဆရာတို့ဟိုတယ်မှာဒင်နာနဲ့ညအိပ်ချင်တယ်ဘာညာဆိုလဲစက်နေလို့ရတယ်ပြန်သွားမှာဆိုလို့ဆရာတို့လေကန်ဆိုးပြီးပြန်သွားရင်အဲ့ဒါတွေမသိလိုက်မှာဆိုသူတို့ကလည်းမပြောဘူးဆရာသလားနောက်ဆုံးဟောဖြစ်အောင်လို့ဆရာတို့ question တွေမေးလို့ရပါပြီဆရာဟုတ် online ကဆရာတွေကိုတော့ကျွန်တော်ကမေတ္တာရက်ခံတာဒီဆရာတို့မေးထားတဲ့ question တွေကိုကျွန်တော်တို့ဖြေရင်အချိန်ကမှီမှာမဟုတ်တော့လေဆရာတို့ question တွေကိုဥမာဒေါ်သန်းတိုင်းကိုမေးထားတဲ့ question တွေ၄-၅ခုတည်တယ်ဒေါ်သန်းတိုင်းပြန်ဖြေပြီးပါလိမ့်မယ်နောက်တစ်ခါဆရာဦးမင်းစောကိုမေးထားတဲ့ question တွေ၄-၅ခုတည်တယ်သူကအရင်ဖြေထားတာပေါ့နော်ဆရာဦးမိုးမြောင်တည်တယ်ဆရာဦးနဲ့နိုင်ထွန်းကတော့အခုတစ်ခုတက်လာပြီနောက်ပိုင်းတော့တက်လာမှာပေါ့နော် online ကဆရာတွေကိုကြတော့ဆရာတို့မေးထားတဲ့ question တွေကိုကျွန်တော်တို့ဟို speaker တွေကတီးသန့်ဖြေပြီးပါမယ်အခု in person ဆရာတို့မေးလို့ရပါတယ်ခင်ဗျဆရာဦးမြင့်ဟန် moderator လုပ်ပေးပါမယ်ကျွန်တော်လည်းဝိုင်းကူပေးပါမယ်ပြီးလို့ရှိရင်တော့ဆရာဦးမြင့်ဟန် closing remark ပြောမှာအဲ့ဒါပြီးရင်တော့အရေးကြီးဆုံးက lucky draw ပါဆရာတို့ပြန်มาဆိုလို့ကျွန်တော်အထက်ထပ်သတိပေးနေတာ9ရက်လောက်ပဲကြံတယ်ဆိုတော့ကျွန်တော်တို့ကတော်တော်အဆင်ပြေတယ်ကျွန်တော်နဲ့ဦးမြင့်ဟန်နဲ့ဒေါ်သွန်းတိုင်း3ယောက်ပဲကြံခဲ့ရင်တော့ကျွန်တော်တို့ကစိတ်တော်မကောင်းဘူးဟုတ်ကဲ့ဆရာတို့မေးလို့ရပြီခင်ဗျဟုတ်ကဲ့မိုက်ခရိုဖုန်းလေးပေးပြအောင်ဆရာဟုတ်ဆရာမပြန်နဲ့ဦးနော်မေးပြီးရင်လေဟုတ် ဟုတ်ဆရာကြောပါခင်ဗျဆရာကလေrifaximin ကိုဆရာတို့ကအခု non systemic and get selective antibiotic လို့ပြောရဲပေါ့နော်ပြောရဲကျွန်တော်တို့ကဒီ HE တွေနဲ့ဒီ IBS ပြင်ကျွန်တော်တို့ပုံမှန်ဒီ AGE မှာရောသူက gram positive ကော negative ကောရတယ်ပြောတော့ကျွန်တော်တို့ AGE treatment တွေမှာရော short course ပေါ့နော်အရင်တော့ travelers diarrhea မှာ200 TDS လို့တော့ဖတ်ဖို့ပြင်မယ်ဆရာတို့ဒီ500ဆိုရင်ရော BT အနေနဲ့ကျွန်တော်တို့ short course ပေးလို့ရလားဆိုတာတခုသိချင်ပါတယ်ခင်ဗျကဲဆရာဦးမြောင်ဖြေပေးမလားဆရာrifaximin ကို diarrhea မှာဆရာဘယ်လိုသုံးကျင်ပါသလဲတဲ့ဆရာဟုတ်ကဲ့မေးပြီးတာကျေးဇူးပါပဲဆရာခုနက acute gastroenteritis ကိုပြောတာ ဟုတ်ကဲ့ပါဆရာကြီးဟုတ် ကျွန်တော် personal view ရတယ်ကျွန်တော်မသုံးကြည့်ဘူးများသောအားဖြင့် acute gastroenteritis က this rifaximin is not antiviral လေနော်ကျွန်တော် personal view ရတယ်ကျွန်တော်မသုံးဘူးဟုတ်ကဲ့ပါဆရာဟုတ်ဆရာဦးမြောင်ဖြေသလိုပဲကျွန်တော်ဖြေခိုင်းပါဆိုတဲ့ acute diarrhea မှာကျွန်တော်ဘယ် antibiotic မှမသုံးပါဘူးဆရာဟုတ် more than 95% က viral ပါဆရာ 2% က bacteria 1% က protozoa တော့ကျွန်တော်တို့သုံးတယ် metro ဆို protozoa တက်က1% ပဲရှိတယ် antibiotic ကလည်းကျွန်တော်မသုံးဘူးဆရာviral ကခဏနေကြပြောတော့ကျွန်တော်ဗာသုံးတယ်ဆိုဓာတ်စားရည်ပဲသုံးတယ်ဆရာဟုတ်ကဲ့ပါ antibiotic ကိုကျွန်တော်လုံးဝကိုမသုံးပါဘူးဆရာ acute diarrhea မှာ rehydration ကျွန်တော်ကောင်းကောင်းလုပ်တယ် severity ပေါ်မူတည်တယ်လိုအပ်ရင်ကျွန်တော် drip ချိတ်တယ် drip လည်းတက်နေတော့ဖြစ်နိုင်ရင်မချိတ်ချင်ဘူးဆရာ oral ပဲကျွန်တော်သွားခြင်းတယ်I never use antibiotic in case of acute diarrhea but if the patient presented with severe dehydration fever sepsis multiple comorbidity and then in this case I'm thinking to use I use the word thinking to use I do not start antibiotic strictly for all the case of acute diarrhea ကျေးဇူးပါဆရာဘာလို့တအားသုံးကြလုံးတော့ကြည့်လာလို့ရှိရင် Cefran Metro Novotin Metro အကုန်ပေးပြီဆရာဖတ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ရှက်ဆရာကြီးဆရာ
cause ဆာလေဆရာတို့အကုန်လုံးကျွန်တော်တို့သိပြီးသား viral က more than 95% ဆို antiviral ပေးဟိုကလေဘာ viral လဲဆို rotavirus ဆိုကြ rotavirus ဆိုခဏကြာပျောက်သွားမှာကလေးတွေမှာလည်းအဲ့လိုပဲဆရာဆိုကျွန်တော်တို့တတ်နိုင်တော့မပေးပါဘူးဆရာဘာပုံးလဲဆိုတော့ဆေးမပေးရင်လည်းမကြိုက်ဘူးဦးမင်းစောဦးပြောသလိုလူနာလေးစီကန်းလာပြရင်ဆရာဓာတ်စားရည်ပေးလိုက်တော့နောက်တစ်ခေါက်ဆရာစီကန်းလာမှာမဟုတ်တော့ဆရာအဲ့တော့ကျွန်တော်တို့က hepasomine သုံးမလားဆိုတော့လေ hepasomine သုံးရလောက်အောင်လေဒီလောက်ဈေးကြီးတဲ့ဆေးဒီလောက်အဖို့တန်တဲ့ဆေးဒီလောက်ကောင်းတဲ့ဆေးကိုကျွန်တော်အဲ့လောက်မသုံးနိုင်ဘူးဆရာအဲ့တော့ဘာပေးလဲဆိုစိတ်ကြည်နေတော့ probiotic လေးနဲ့သုံးလိုက်တယ် probiotic ကတော့ယသိစိတ်ဖြေပေါ်ဆရာတချို့ကကောင်းတယ်လို့ပြောတယ်အခုတည်းဒီမှာတကယ်ကောင်းတယ်မကောင်းတယ်ကတေချာကြီးအများကြီးမပြောနိုင်ဘူးဆရာဟုတ်တော့တနေ့နည်းလေး discuss လုပ်ပြီးပါဦးဆရာ diarrhea မှာအဲ့ဒီ antibiotic သုံးတဲ့ကိစ္စဟုတ် ဘောတူပါတယ်ကျွန်တော်တို့ခုနပြောလို့ပေါ့နော် features of sepsis ပေါ့ fever abdominal pain အဲ့လိုဟာမျိုးတွေမရှိဘူးဆိုလို့ရှိရင်တော့ဒါမှကျွန်တော်တို့အဒီလေးဆို stew RD လေးလို pulsar စေ RBC တွေထွက်လာတဲ့ဆိုလို့ရှိရင်တော့အဲ့ဒီကျမှပဲကျွန်တော်တို့ antibiotics ဆိုသုံးတယ်ဒါမှ antibiotics ကလည်းခုနပြောလို့ပေါ့ organism ကဘာမှလည်းမသိဘဲနဲ့ဘာ antibiotics ပေးမလဲပေါ့နော်ဒါမျိုးတွေလည်းရှိတာပေါ့လေအဲ့တော့ oral dehydration salt ကတော့ first line of management ပါပဲခုနဆရာပြော rifaximin ကတော့ chronic diarrhea ခုနပြောတဲ့ irritable bowel syndrome လို့ထင်တယ်ပေါ့ functional cause တွေအကုန် exclude လုပ်ပြီးသွားလို့အဲ့လိုဆိုလို့ရှိရင်တော့ဆရာဦးမိုးမြောင်လည်းခုနပြောသွားပြီပေါ့နော် rifaximin ရဲ့ room လေးတော့အဲ့မှာရှိတာပေါ့နော် ဟုတ်ကျေးဇူးတင်ပါတယ်ခင်ဗျ။တစ်ခုလောက်ပါဟောလေကျွန်တော်တို့ဒီ antibiotic associative diarrhea တွေဆိုရင်အခုဆို probiotic တွေကအရင် specific ဖြစ်လာတော့ဆရာကြီးတို့ talk တွေမှာပြောဖို့ပါတယ်ဒီကျွန်တော်တို့lactobacillus ဆိုရင် rhamnosex GG တွေ saccharomyces boulardii တွေပေါ့အဲ့လို species အရင် specific ဖြစ်လာတော့ဒီ IBS တွေမှာဆိုလို့ရှိရင်ရောအဲ့လိုမျိုး specific ဖြစ်တဲ့probiotic ပေးတာမျိုးရှိပါသလားခင်ဗျအသိချင်ပါတယ်ခင်ဗျ ဆရာမုံမြောင်မယ်ဒီပြမှာဆရာ IBS နဲ့ပတ်သက်လို့ probiotic ဟုတ်တယ် ဒီကအဲ့လို IBS တွေဟိုများသောအားဖြင့်တော့ကျွန်တော်တို့ဒီ probiotic IBS မှာသုံးတာ IBS diarrhea တိုက်မှာသုံးပေါ့နော်အဲ့လိုမျိုးဒီ Pacific probiotic strain တော့များသောအားဖြင့် bifidobacterium နဲ့ဟိုပါပေါ့နော် bifidobacterium ရယ်နောက် fucibacterium အဲ့နှစ်ခုအတွက်ပါရင်တော့မစိုးဘူးကျန်တာကတော့တိတ်ကျွန်တော်လည်းမပြောတတ်ဘူးအဲ့လိုမျိုးဒီ IBS particular တိုက်တဲ့ particular probiotic အဲ့လိုမျိုးသတ်မှတ်ထားတာတော့မရှိဘူးထင်တယ်နော်ဆရာကြီးတို့ပြော probiotic ကကျွန်တော်လဲဟိုနောက်ဆုံးပဲကြည့်တော့လို့ဖြစ်လာတာဘာဖြစ်ဖြစ် probiotic ပေးလိုက်တော့ probiotic ပေးရင်နောက်ပိုင်းကျကျွန်တော်စဉ်းစားမှာ antibiotic လို့ပဲကျွန်တော်ရွေးရတော့ဆရာပေးမဲ့ probiotic ကိုဆရာဖတ်ရအောင် probiotic ထဲမှာ lactobacillus ဆိုရင် lactobacillus ရဲ့ species 15မျိုးရှိတယ်အဲ့15မျိုးတွေကဆရာဘာတွေပါတာလဲပေါ့နော် lactobacillus ပြီးရင် streptomyces အုပ်စုနောက် borrelia အုပ်စုနောက်က probiotic plus prebiotic တွေရောပါသေးလားပေါ့အဲ့ဒါဒီကျွန်တော်တို့ဖတ်ရတော့ဖတ်ပြီးတော့မှပေးရမှာဆရာနော်သူတို့ပြောထားတာတော့ဒီ probiotic သုံးမယ်ဆိုရင် strain စီကိုကြည့်ပါပေါ့နော် probiotic ကပြဿနာက which is the best probiotic for diarrhea nobody know ကုမ္ပဏီပဲသိတယ်ဆရာစိတ်ကုမ္ပဏီပဲသိတယ်ဆရာဒီကုမ္ပဏီတစ်ခုကလာရင်တော့သူ့ probiotic ကဆရာအကောင်းဆုံးပဲသူပြောတယ်နောက်ကုမ္ပဏီတစ်ခုကလည်းလာရင်သူဟာအကောင်းဆုံးပဲပြောတယ်အဲ့တော့ guideline တွေကလည်းဆရာဝန်တွေတော့ခေါင်းတော့ရှုပ်လာပြီပေါ့နော်ကုမ္ပဏီတွေကတော့သူတို့စီအကောင်းဆုံးပဲဒါကြီးညာတာပဲဆရာဆိုတော့ကျွန်တော်တို့ကစာဖတ်ပြီးတော့ကိုယ်နဲ့ကြိုက်မဲ့ဟာကိုသုံးရတာပါဆရာနော်အဲ့တော့ guideline တွေမှာဗာရေးထားလဲနောက်တစ်ခါ World Gastroenterology Organization ရဲ့2023 probiotic guideline ဆိုတာထွက်လာတော့ဆရာနော်အကုန်အရင်တော့2012ခုနှစ်ကတခါထွက်တယ်အခု second version ပေါ့2023မှာထွက်တယ် you can download freely from the internet if you go to the website .wgo ဆိုအသစ်ထွက်တာပါဆရာအဲ့မှာ probiotic ဒီအကုန်ကြောင်းကိုသိသိရှင်းပြထားတယ် hepatic encephalopathy ဆိုဘယ် strain ကိုသုံးပါ diarrhea ဆိုဘယ် strain ကိုသုံးပါ fatty liver ဆိုဘယ် strain ကိုသုံးပါကျွန်တော်စာကြက်ရတော့ဆရာ fatty liver patient လာရင်စာမကြက်နိုင်ရင်အဲ့ဒီစာအုပ်ကိုလှန်ရမှာဆရာလှန်ပြီးတော့ fatty liver လာရင်ဘယ် probiotic ပြီးတော့ဆရာရှိရ probiotic အထုပ်ကြီးကိုလှန်ကြည့်ရမှာကျွန်တော်လည်းမသိဘူးဆရာ probiotic လာပြတဲ့အခါဘယ် probiotic မှာပါလဲမမှတ်နိုင်တော့ဘူးဆိုတော့ကျွန်တော်တို့ကနောက်ပိုင်းကျစာပြန်ကြက်ရတော့မှာဆရာပေးကန်ဒီဆို antibiotic လို့ပဲ probiotic ကိုသုံးမဲ့ probiotic တွေကဘာတွေပါလဲပေါ့နော်သူတို့ကအကျမ်းပြောထားတာတော့အဲ့မှာဖတ်ကြည့်မယ်ဆိုရင်တော့ယောဂပေါင်းစုံအကုန်ရေးထားတယ်ဆရာကင်ဆာမှာလည်းသုံးတယ် breast အတွက်သုံးတယ်မျိုးသမီးတွေမိန်းမကူရားတာအတွက်လည်းသုံးတယ်ဆရာ cosmetic တွေလည်းသုံးတယ်သုံးမယ်ဆိုဘယ် strain တွေသုံးမှာ dose ဆိုဘယ်လောက်သုံးမှာပေါ့
probiotic အနာသာပြဿနာက duration ပေါ့ဘယ်လောက်ကြာအောင်ပေးကြမှာလို့ nobody know that exact company ပဲဆရာကျွန်တော်တို့ scientific တွေမသိဘူး company ပဲသိတယ်သူဆေးကိုတစ်ပတ်ပေးပါတို့နှစ်ပတ်ပေးပါတို့ scientific ဆရာတော့မသိဘူးဆရာ company တွေကပဲသိတယ်နောက်တစ်ခါ billion ဘယ်လောက်ပေးမှာတော့ねတချို့ကလည်း1 billion ပါတယ်တချို့က4 billion ပါတယ်တချို့က30 billion နဲ့တချို့က60 billion နဲ့ညားလီကောင်းနေလားနဲလီကောင်းနေလားဘယ်သူမှမသိဘူးဆရာကျွန်တော်တို့ကတော့နဲတာဘူးကြိုက်တယ်ဆရာဘာလို့ဆိုတော့ကျွန်တော်တို့တစ်သက်လုံးသုံးလာတဲ့ဆေးတွေထဲမှာတချို့ကအခုပြဿနာစလာပြီအဲ့တော့ probiotic side effect ကအခုတည်းကဘယ်သူမှတရားမသိသေးဘူးဆရာမင်းဆိုပြောရတယ် gassy ဖြစ်တယ် bloating ဖြစ်တယ်အဲ့ဒါတဲ့ပိုတဲ့ side effect တွေအများကြီးပဲဆရာ antibiotic resistant တွေဖြစ်လာနိုင်တယ်နောက်လာသမျှလူကိုကျွန်တော်တို့ပေးကြီးလို့ probiotic ပေးတဲ့ခါကျတော့သူတို့ရေးထားတဲ့ immunocompromised patient မှာလုံးဝမသုံးပါနဲ့တဲ့ severe septicemia တွေမှာ probiotic လုံးဝမသုံးပါနဲ့တဲ့ ICU patient တွေမှာလုံးဝမသုံးပါနဲ့တဲ့နောက် cannula တို့ central line ထည့်တဲ့ patient တွေမှာ probiotic လုံးဝမသုံးပါနဲ့ဆိုတော့သူ့မှာလည်းနောက်တစ်ခါ acute severe pancreatitis အဲ့ဒီမှာပြဿနာစတာအဲ့ case က ICU ထဲမှာ acute severe pancreatitis နဲ့ probiotic ပေးလိုက်တယ်ပေးလိုက်ပြီးတော့ bacteremia နဲ့ expire ဖြစ်သွားတယ်အဲ့ case စပြီးတော့လူတွေက probiotic ကိုနည်းနည်းကြောက်လာတယ်အဲ့တော့အကျန်းအဖြစ်တော့ probiotic က safe ဖြစ်တယ် side effect ကတော်တော်နည်းတယ်ဒါပေမဲ့နောက် long term ဘာဖြစ်မလဲမသိသေးဘူးဆရာနောက် severe ဖြစ်တဲ့ခုန condition မှာမသုံးသင့်ဘူးကျန်တာတွေကတော့သူက 95% လောက် safe ဖြစ်တယ်ဆရာအဲ့တော့ guideline ထဲမှာလည်းရေးထားတာဘယ် probiotic သုံးရမလဲဘယ်ဟာရွေးရမလဲဆိုလို့ရှိရင်သူကနံပါတ်1ထုတ်တဲ့ company ကိုကြည့်ပါတဲ့ဒီ company က reliable ဖြစ်သလားသူ့ရဲ့ company ရဲ့ image ကိုကြည့်ပေါ့နော်ထားပါတော့ Aristo Pharma လို့ပဲထားပါတော့နော်သူကတကယ်ရောတန်တဲ့ product ဒီမှာကောင်းတာလား research တွေသူကလုပ်ထားတာလားသူ့ company မှာဒီပြင်နိုင်ငံတွေရောကျွန်တော်တို့ဗမာပြည်တစ်မျိုးပဲသွင်းပြီးတော့ကျန်တဲ့နိုင်ငံကိုမသွင်းမနဲ့ company မျိုးလားပေါ့ company ရဲ့ image ကိုကြည့်ပါတဲ့နောက်တစ်ခါ transport ကိုကြည့်ပါဘယ်လောက် fresh ဖြစ်တယ်ဆိုတာကြည့်ပါနောက်တစ်ခါအဲ့ဒီ probiotic က research paper ဘယ်လောက်ထွက်ထားသလဲပေါ့အဲ့ထွက်တဲ့ paper ကိုမူတည်ပြီးတော့မှဆရာ patient ကိုချိန်ဆပြီးတော့သုံးပါပေါ့ထွက်ထားတာတော့တော်တော်များများရှိတယ်ကျွန်တော်တို့ရှိမှရှိတဲ့အထက်မှာတော့ bioflow က research အများဆုံးပဲထွက်တာသူ့မှာတော့ strain specific ကိုရေးထားတယ်သူကအဲ့ဒီ strain ကို register လုပ်ထားတာကျန်တဲ့ဟာတွေသူနဲ့ lactobacillus တူပေမဲ့ bioflow ဆိုတဲ့နာမည်တက်လို့မရဘူးအဲ့ဒီ strain ကို copy and paste လုပ်လို့မရဘူးသူက patent လုပ်ထားတာဆိုတော့ဆရာအဲ့လိုဆရာမေးတာကျေးဇူးအများကြီးတင်ပါတယ်ဆိုတော့တချို့probiotic တွေကပဲကြည့်တော့လို့ဖြစ်နေတာကျွန်တော်တို့စာဖတ်ရမယ်ဘယ် probiotic ကဘယ်ယောဂမှာကောင်းတယ်ဆိုတော့သိရမယ် dose ဘယ်လောက်လဲဆိုတာတော့ဘယ်သူမှသိမပြောနိုင်ဘူးနောက်တစ်ခါ duration ဘယ်လောက်ပေးရမယ်ဘယ်သူမှမပြောနိုင်သေးဘူး long term side effect ဘယ်သူမှမပြောနိုင်သေးဘူးကျွန်တော်တို့တစ်သက်လုံးသုံးလာတဲ့ ranitidine 2021ကစပြီးတော့ FDA က ban လုပ်လိုက်ပြီကင်ဆာဖြစ်တယ် NDCM ဆိုတဲ့ compound တွေပါလို့ ranitidine ကိုတစ်ကမ္ဘာလုံးက ban လုပ်လိုက်ပြီ exact မြန်မာမှာတော့ခရီးသုံးနေကြတော့မယ် oral IV form any form withdraw from the market သူကဘယ်ကလာလဲဆိုတော့အဲ့ဒီ company တော့ကျွန်တော်မေ့သွားပြီဆရာလောလောဆယ်သူ lawsuit နဲ့သူပြဿနာစတက်နေ GSK ထင်တယ် Glaxo လို့ထင်တယ်FDA က ban လုပ်လိုက်တာ2021 April ထဲက ban လုပ်လိုက်တာLancet မှာလည်းပါတယ် New England မှာလည်းပါတယ်နောက်ဆက်စချင်း ban လုပ်လိုက်တာတော့ UK ကစာ ban လုပ်တယ်နောက် US FDA က ban လုပ်တယ်ဂျပန်မှာ ban လုပ်တယ်ကနေဒါ ban လုပ်တယ်ဂျာမနီ ban လုပ်တယ်ဩစတြေးလျလည်း ban လုပ်လိုက်ပြီတော်တော်များများ ban လုပ်လိုက်ပြီကျွန်တော်တို့ရှိမှာတော့တီးတန့် ban လုပ်တာမရှိဘူးဒါပေမဲ့ circular ထွက်ထားတယ်2019ထဲကဝန်ကြီးဌာန FDA ကဒီ ranitidine မှာ carcinogenic ဖြစ်တဲ့ compound တွေပါတယ်လို့ complaint တက်လာတဲ့အတွက်ဆေးရုံတွေစာပို့ထားတယ်ဝန်ကြီးဌာနကဆရာတို့သုံးတဲ့အခါမှာသတိထားပါဖြစ်နိုင်ရင်မသုံးပါနဲ့ဆိုတဲ့စာရှိတယ်ဆရာကျွန်တော်ပြန်ရှာလို့မသိတော့ဘူးကျွန်တော်တို့ဝန်ကြီးဌာနကတော့အစိုးရကဟိုလုပ်ထားတယ်အခုတော့ဘယ်လိုလုပ်ထားလဲမသိဘူးဆရာဒါပေမဲ့ market ထဲမှာတော့ဝယ်လို့ရနေဆရာရွှေအိုးမှာလည်းရတယ်ကျန်တဲ့ဆေးဆိုင်တွေအကုန်မှရတယ် even နာမည်ကြီးပါတယ်ဆိုတဲ့ဆေးရုံကြီးမှာဆိုအကုန်ရတယ်ဆရာအဲ့ဆေးကမတင်သင့်တော့ဘူးမယောင်းသင့်တော့ဘူးကျွန်တော်တို့ပညာပေးဖို့ကောင်းနေပြီတော်တော်များများအဲ့ဆေးကိုသုံးတာအဲ့တော့ဒီလောက်ကောင်းပါတယ်ဆိုတဲ့ဆေးတောင်မှအခုကင်ဆာဖြစ်တယ်ဆိုပြီးတော့ lawsuit နဲ့ကျင် probiotic ကဘာဖြစ်မလဲကျွန်တော်တို့မသိသေးဘူးဆရာအဲ့တော့ဖြစ်နိုင်ရင်ဆေးအစ်စ်ကိုချင့်ချိန်ပြီးတော့သုံးပါကုမ္ပဏီပြောတိုင်းမယုံပါနဲ့စာဖတ်ပါဆိုတော့အများကြီးပြောပါဒေါက်တာသန်းကြီးလည်းအများကြီးပြောဆရာဦးနိုင်နှုန်းပြောရတဲ့ hepatic encephalopathy ဆိုကျွန်တော်
ဆရာတို့ဒေါက်တာတန်းအေးတို့ဦးမင်းစောဦးတို့ဦးမမြအောင်တို့ပြောမယ်ဆိုတော့ကျွန်တော်စာဖတ်တာ2 လလောက်ရှိပြီဒီ topic တွေကိုကျွန်တော်နားလဲခြင်းလို့ဖတ်တာပေါ့နော်အဲ့2 လလောက်ဖတ်တဲ့ဟာကိုဦးနဲ့နိုင်ထုံးအကုန်ချုပ်ပြီးတော့အကုန်ပြောသွားတယ်ကိုလန်ချိုက်တစ်ဆိုဆရာဖတ်မယ်ဆိုရင်2 လလောက်တစ်ချက်ဖတ်ရမယ်အဲ့ဒါကိုဒေါက်တာတန်းအေးအကုန်ချုပ်ပြီးတော့ပြောသွားတယ်ဦးမမြအောင်ကလည်းခုန IBS ရဲ့ပတ်သက်လို့တကယ်ပြောမယ်ဆိုရင်နောက်ထပ်9 နာရီ6 နာရီလောက်မပြီးနိုင်တော့ဘူးအဲ့ဒါ J series ထုတ်ပြီးသူပြောသွားတယ်ဆရာဦးမင်းစောဦးဆိုလေဒီလိုပဲကျွန်တော်တို့ dress site ဘက်ကအများကြီးပဲအဲ့ဒီမှာအရေးကြီးတဲ့ဟာတွေသူပြောသွားတော့ဒီလိုမျိုး CME ကိုဆရာတို့ကိုကျွန်တော်တက်စေချင်တယ်ဆရာကျွန်တော် like ဖတ်တာအခု2 လလောက်ရှိပြီတချို့ဟာတွေကျွန်တော်သိနားမလည်သေးဘူးနော်probiotics ဆိုတော့ကျွန်တော် like ဖတ်တယ်ဆိုတော့2 လလောက်အချိန်ပေးရတယ်ဒီ4 speaker က within 30 minutes မှာဆရာတို့ခေါင်းထဲကိုရိုက်ထည့်သွားပြီဒေါက်တာနိုင်ရေးဆိုလို့ရှိရင်လည်းခုနက cholangitis မှာကျွန်တော်တို့သုံးနေတဲ့ cephalosporin တွေ role မရှိဘူးဆိုတာသူ evidence တွေနဲ့အများကြီးပြောသွားတယ်။ quinolone တွေကဖြည်းဖြည်းနဲ့သိမသုံးသင့်တော့ဘူး။နောက်ကျွန်တော်တို့စာချင်းဆရာတွေပဲသင်ပေးသွားတာဗိုလ်ချုပ်တန်းစိန်တို့ဆရာကြီးဦးဟန်ဝင်းတို့ pass ဖြစ်ရင် drain လုပ်ပါတယ်။ကျွန်တော်တို့ငယ်ငယ်တည်းကဟောက်စာချင်းနဲ့သင်မင်းတို့ကောင်တွေ pass ဆို drain လုပ်ခြင်းဒီ sepsis ဘယ်တော့မှမပြောက်ဘူးတဲ့။အဲ့တော့ cholangitis ဆိုကျွန်တော်တို့ antibiotic ဘယ်လောက်ပဲပေးနေနေ pass ဆိုတနည်းနည်း drain လုပ်မှပြောက်စာကျင်ကလည်းစာကျင်ဒီနဲ့ train လုပ်တယ် radiologist ဆိုတာ radiologist ကြီးနဲ့တန်ရာပေါ့နောက်ကျွန်တော်တို့ကတော့ endoscopically ပဲကျွန်တော်တို့ဘာမှမခွဲတတ်ဘူးအိမ်ကအနာတောင်ကျွန်တော်တို့မခွဲတတ်ဘူးစာကျင်ရှိပဲပြည်ရတာခွဲတာစိတ်တာကျွန်တော်ဘာမှမလုပ်တတ်ဘူးကျွန်တော်မှန်မြောင်လေးတစ်ခုနဲ့ဝင်ပြီးတော့အလုပ်လုပ်တာပဲလုပ်တတ်တယ်အဲ့တော့ကျွန်တော်တို့ကတော့အထက်ကနေကျွန်တော်တို့တတ်နိုင်တာကို drain လုပ်တယ်အဲ့တော့ basic principle ကိုပဲသွားတာပါ pass ဆိုရင် drain လုပ်ပါစာကျင်တွေကျွန်တော်တို့ငယ်ငယ်တည်းကသင်ခဲ့ပြီးသားအဲ့ drain လုပ်တော့မှ antibiotic like အဲ့ဒါကောင်းမှာပေါ့နော်အဲ့တော့တော်တော်လေးအဲ့ဒါအများကြီးပြောသွားတယ်နောက်ကျွန်တော်စရရပြောတယ်ကျွန်တော်တို့ GI နေပြောလို့ရှိရင်လူတွေကတိတ်စိတ်ဝင်စားဘူးပေါ့နော်စိတ်ဝင်စားဘူးကျန်တဲ့လူတွေတွဲရင်ကောင်းမလားဆိုတော်တော်လေးလည်းကျွန်တော်2 ခါလားပဲပြုံးတာတွေ့တော့ဒီလိုပဲ academic ကိုသူချပြောပါဦးမမြအောင်ဆိုစရရဒီဟာကြီးကဘယ်လိုကြီးလဲမသိဘူးဆိုအဲ့ဒါကြတော့ဦးမစောဦးကြတော့ပြုံးလေးနဲ့ထွက်လာပြီးတော့ तू ကဟိုဘက်မနေဘူး तू အရှိထွက်လာကျွန်တော်ထိတ်တော့ Mr. Bean လို့တယ်အောက်လေးကြည့်လိုက်ပြောလိုက်လက်ကလေးကဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်နေဆိုတော့ medicine ကလူတွေပြောတာကြာစိတ်ဝင်စားကျွန်တော်တို့ဂျီဟန်လူတွေကကြာတော့တီပဲဟဲတောင်မရှိဘူးဆိုတော့ဦးမမြအောင်ဆိုလည်းပြီးတော့ကိုရစ်ဒီရစ်နေအမှရှိသွားမှာတင်ញင်ပြန်နေသလိုပဲဟုတ်ဆိုတော့ GI နဲ့ liver လူတွေကတော့ academic ကိုပို့သွားတာ medicine လူတွေက academic plus သူရဲ့ personal presentation မှာကျွန်တော်တို့လည်းအများကြီးတာကျွန်တော်စိတ်ထဲမှာဦးမင်းစောကိုကြည့်ပြီးတော့ဟာ Mr. Bean ညံဒီအပေါ်တက်ပြောနေတာမသိဘူးနော်ပြုံးလိုက်ရီလိုက်နောက်ကလူတွေကြည့်လိုက်ကျွန်တော်တို့မြှောက်ပေးလိုက်တကယ်တော့မြှောက်တာမဟုတ်ဘူးကျွန်တော်တို့နှိပ်ကွတာခုန digestion တို့ dyspepsia တို့ဆရာဦးမြင့်ဟန်ကိုပြောလိုက်အမှန်ဦးမြင့်ဟန်ကိုသူနှိပ်ကွချင်လို့သူကရှောက်ပြောနေတာပြီးတော့ကအငယ်ကြီးပြောလိုက်ပြီးတော့ဆိုသူ့ရဲ့ presentation ability ကအရန်ကောင်းတာပေါ့နော်ဆိုကျွန်တော်တို့အဲ့ဒါတွေတက်တက်ကအတူယူရတာပေါ့နော်ဆရာတို့ဟိုဖြစ်မယ်လို့ထင်ပါတယ်မေးစရာရှိရင်ဆရာတို့မေးလို့ရပါတယ်မေးစရာမရှိတော့ဆရာဦးမြင့်ဟန်ညီကုန်းချုပ်ပြောမှာပါခင်ဗျဟောဆို lucky draw ကိုဆရာတို့လွတ်သွားမှာဆိုလို့9 နာရီကျရင်ကျွန်တော်နောက်တစ်ပွဲသွားအောင်ခင်ဗျဆရာတို့မေးကြအောင်လားမသိဘူးနော်ဟုတ်ဒီလိုမျိုးမေးရခဲ့ခင်ဗျ so one question ဟုတ်ဘယ်သူမေးဦးမလဲခင်ဗျဘူးကမမေးတော့ဆိုကျွန်တော်ပဲမေးလိုက်တော့ဟိုဆရာဦးနိုင်ထွန်းဟိုချက်မေးကျင်တာပေါ့နော် hepatic encephalopathy ကchanging concept တွေအရင်ဖြစ်သွားပြီjunior တွေပါရောရှိတယ် hepatic encephalopathy ဖြစ်တဲ့ခါကျလူနာကမေ့ပြီးတော့ဟိုဖြစ်နေပါဘောနော် sentinel phase တဲ့ဆရာသုံးတယ်ဆိုတော့မေ့တဲ့နေရာမေ့ကြွတဲ့နေရာကြွသွားတော့ဖြစ်နေပါဘောနော်သူရဲ့ပြဿနာကတော့အဲ့ဒီဆေးတွေအများကြီးอ่ะလေဆရာကျွတ်သွားတာ16မျိုးကျော်လောက်ရှိတယ်ဟိုတကယ်ကို knowledgeable နိုင်ငံခြားပွဲသွားတဲ့နော်အဲ့လောက်ကြားမှာမဟုတ်ဘူးဦးနိုင်လုံးပြောတော့စုံမှာမဟုတ်ဘူး hepatic encephalopathy ကိုသူတို့ပြောတဲ့ drugs တွေကခုနlola တို့ BCA တို့ albumin တို့နောက်ဆုံး liver transplant တို့ fecal FNT တို့ပါတယ်အများကြီး16မျိုးတော့ပြောရတယ်ဆရာအဲ့ထဲမှာကျွန်တော်တို့ရှိမှာ available ဖြစ်တဲ့ဟာလေးတွေပြောပြပေးပါဆရာအများကြီးဆရာပြောသားတယ်ထင်ပါလေ available ဖြစ်တဲ့ဟာတွေနောက်တစ်ခုကဆရာကဆက်စချင်း lactulose နဲ့ဟိုသုံးတယ်ကျွန်တော်တို့ငယ်ငယ်တုန်းကအကြောင်းသားတုန်းကတင်တာတော့ဆက်စချင်းအသားမစားပါနဲ့ protein restriction လုံးဝလုပ်လိုက်တယ်ငယ်ငယ်တုန်းက protein စားလို့ရှိရင်ရန်လူပဲအခုကတော့ protein က concept ကပြောင်းသွားပြီပေါ့နော်ကျွန်တော်တို့ကျောင်းသားတို့ကတော့ hepatic encephalopathy ဆိုဘာအသားမှမပြီးရအောင်နို့လည်းမတက်ရအောင်လူနာကပိုတောင်ဆိုးသွားသေးတယ် nutrition ကငကွာတဲ့မကောင်းရတယ်ကြားထဲမှာကျွန်တော်တို့ကနှိပ်စက်တော့ပို့ပြီးတော့လူနာဆိုးသွားတယ်တော့စာဖတ်မှာကျွန်တော်တို့ကဖြစ်မှာကျွန်တော်တို့အရင်ကုနာတလွဲဆိုတာလေစာအုပ်ထဲမှာအဲ့လိုရေးတာတော့ကျွန်တော်တို့ကအဲ့လိုကုတာပေါ့နော်
နောက် neomycin ကျွန်တော်တို့သုံးတယ်ပိုတောင်သေသေးတယ် nephrotoxic ဖြစ်ပြီးတော့ hepatorenal ဖြစ်တဲ့ကြားထဲမှာကျွန်တော်တို့က nephrotoxic ဖြစ်တဲ့ neomycin ကိုသုံးတယ်အဲ့တော့အဲ့ဒါလည်းအောက်သွားပြီနောက် metronidazole သုံးတယ်အဲ့ဒါလည်းနောက်ပိုင်းအောက်သွားပြီအခုတော့လက်ကျူလို့ဆက်စားတယ်အဲ့ဒီမှာလည်းနေပါသုံးသေးတယ်အဲ့ဒါပြီးတော့ hepazamine ဆိုတာကျွန်တော်တို့သိဖို့လိုတဲ့အထက်မှာပါလာပြီနောက် probiotic တွေကတော့ဒီလိုပဲ zinc တို့ကတော့ကျွန်တော်ထင်တယ်သိမထိရောက်တော့ဘူးကျွန်တော်တို့တော့ဆရာ main ကဆရာ hepatic insulin diet ခုနတော့ပြောသွား nutrition diet က drugs ဒီကျွန်တော်တို့နည်းနည်းလေး summarize လုပ်ပေးပါဆရာဟုတ် thank you ပါဆရာ ဆရာကြီးမေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့နောက်ကနေပြန်ပြောလို့ဟုတ်ဖြစ်နေအဲ့တော့နောက်ဆုံးဒီ conclusion slide မှာရဲ့နောက်ဆုံးparagraph လေးမှာကျတော့သူ individualize ဆိုပြီးတော့ပါလာတာပေါ့နော်ဆိုတော့အားလုံးကဒီ individualized medicine ဆိုပြီးတွားနေတဲ့အချိန်မှာဒီ hepatic encephalopathy ကလည်းအဲ့ဒါလေးပါနေတဲ့အားလေးရှိတာပေါ့နော် general ဒါပေမဲ့ဆရာကြီးမေးတဲ့ဟာကိုပြန်ပြီးတော့overall ပြန်ပြီးတော့ကြည့်ရရင်ကျွန်တော်ရှိမှာ available က very limited ပါပဲ very limited ဆိုတော့ဒီ pharmacological management အနေနဲ့ဆိုလို့ရှိရင်ခုန lactulose ရှိတယ် lactitol တောင်မှကျွန်တော်သိသလောက်သိမရှိဘူးတကယ်တော့ lactulose နဲ့ lactitol ကဟွာပဲalternative ပဲကြိုက်တာသုံးလို့ရတယ် lactulose ဒါမှမဟုတ် lactitol ပေါ့ဆိုတော့အိန္ဒိယကလူနာတွေပြန်လာရင်တော့သူတို့ရှိမှ lactitol လေးပါလာတယ်အဲ့ဒါကုန်လို့ရှင်ထပ်ဝယ်လို့မရတော့ဘူးသူတို့ထပ်မှိုင်းဆိုတော့ကျွန်တော်တို့ရှိမှ lactitol လည်းမရှိဘူးဆိုတော့ဒါပေမဲ့ lactulose ရှိနေရင်ကိုလည်းဒါဒီ enough ဖြစ်ပါတယ်เนาะအဲ့ဒါတစ်ခုမဟုတ်တစ်ခု lexitol ကလေးဆရာကုမ္ပဏီတစ်ခုစတွင်းလာပြီဆရာ ဟုတ်ကဲ့ တော်တော်လေးတွင်းလာပြီတစ်လလောက်ရှိတယ် market ထဲမှာရတာဒါပေမဲ့သူတို့ကတော့ hepatic encephalopathy ကိုသူတို့ကဟိုလောက်တာမဟုတ်ဘူးဆရာကျွန်တော်တို့ Windows ဆေးနေလာကြော်ညာတာ ဟုတ်ကဲ့ lexitol ကလောဆယ် market ထဲမှာရောက်တာ သူတို့ information ပေးလိုက်ရင်တော့ liver ဘက်ကိုလာမလား ဟုတ် အဲဆိုတော့ lexitol ကိုလည်းသုံးလို့ရတယ်နောက်ခုန rifaximin ရှိရပါတော့ rifaximin ကဘယ်မှာအနည်းဆုံးကျွန်တော်သိတော့ brand ၄ခု၅ခုလောက်ရှိနေတယ်နောက်ပြီးတော့ Lola ရှိရL-ornithine L-aspartate ပေါ့ပြီးလို့ရှိရင်ဟိုကရှိတယ်ကျွန်တော်တို့branch chain amino acid ရှိရပါတော့ branch chain amino acid ဆိုတော့ဒီ management wide ကတော့ဒီ agent အနေနဲ့တော့အဲ့ဒါတွေပဲအဲ့တော့သူတို့ရှိမှလည်းဆရာကြီးကဒီ talk ပြောမယ်ပြောဆိုprepare လုပ်ဆိုလို့ဒါလိုက်ပြီးတော့ဖတ်ကြည့်တာဆရာကြီးတကယ်တော့တချို့ agent တွေလည်းကျွန်တော်တို့တော့မကြားဘူးပါဘူးမကြားဘူးဆရာကြီးပြင်ခိုင်းတယ်ဆိုလို့လည်းကျွန်တော်စူးစမ်းပြီးတော့ academic purpose ဆရာပြင်ရတော့အဲ့တော့သူတို့ရှိမှလည်း still in ဒီခုနပြောတဲ့သူတို့ RCT တွေလိုတယ်ဆိုပြီးတော့အောက်မှာလေကျွန်တော်ဒါလည်းတမင်သက်ထည့်ပေးထားတာပါဆိုတော့ရခဲ့ရင်တော့ကျွန်တော်တို့ ready သုံးလို့မရနိုင်သေးတဲ့ဟာဆိုတော့လေဆိုတော့သူတို့ဒီ non pharmacological management ကိုလည်းတွားတယ်ဆိုတော့ခုနကျွန်တော်ရှေ့ပိုင်းမှာ junior colleagues ကိုပြောခဲ့သလိုပါပြောတယ်လို့ပြောထည့်ပြောလို့သူက main ကတော့ဒီ reversible cause ကိုရှာပြီးတော့most of the patients ကတော့အဲ့ဒါကို correct လုပ်လိုက်ရင်ကိုတော်တော်လေးတော့ကောင်းသွားတယ်တော်လေးကောင်းသွားတယ်နောက်ဒီ agent တွေကကျတော့ ammonia ကိုချတာရှိတယ်နောက် new concept ကြတော့သူက ammonia level ကို blood ထဲမှာချတာမဟုတ်တော့ဘဲနဲ့သူ့ထက်ပိုပြီးတော့အရင်းမြစ်ကြတဲ့ giant ထွက်ထဲကိုတွားပြီးတော့manipulate လုပ်တာမျိုးတွေပေါ့နော်အဲ့လိုမျိုးလုပ်တာဒါပေမဲ့တကယ်ကတော့ကောင်းမဲ့ patient ကကျွန်တော်တို့ practice ဆိုကောင်းမဲ့ patient ဒီကောင်းပြီးတော့ liver insufficiency နဲ့ recurrent ခဏပြန်ရနေပြီဆိုလို့ရှိရင်တော့ the only curative ကတော့ liver transplant ပဲ only curative liver transplant ပဲအဲ့တော့ကျွန်တော်က shunt လုပ်တယ်ဆိုတာလည်းvery case selection လည်းလိုတယ် very limited ခုနပြောတဲ့ benefit ပဲရမယ်ဒါပေမဲ့ finally ကတော့ liver transplant ကိုပဲ albumin ဆိုလည်းပြီးတော့မယ်ပြီးရင် finally ကတော့ liver transplant ပဲဆိုတော့အဲ့ဒါကိုကျွန်တော်ကနည်းနည်းလေးခွဲခြားမှာကျတော့ pharmacological management ရဲ့နောက်ခုနပြောတဲ့ဒီ reversible cause ကိုရှာပြီးတော့manage လုပ်တာရဲ့နောက်ပြီးတော့ခုန liver function ကို improvement ဖြစ်အောင်လုပ်တာရဲ့ဆိုတော့လေအဲ့တော့ individualize ဆိုရင်ခုနပြောသလိုပေါ့ဆရာကြီးရှေ့မှာပြောသွားတဲ့ဒီ probiotics ကိစ္စဆိုရင်ကျွန်တော်တို့ဒီnephrology fatty liver တွေမှာလည်း probiotics တွေ role ရှိတယ်ဆိုပြီးတော့ articles တွေအများကြီးထွက်တယ်ဒါပေမဲ့တချို့တွေကကျတော့ comment ပေါ့နော်အဲ့ဒါလေးပြန်ပြီး comment ပြောတာကျတော့ဘာလဲဆိုတော့သူက genetic နဲ့လည်းဆိုင်တယ်နောက်ပြီးတော့ ethnic နဲ့လည်းဆိုင်တယ်ဆိုတော့ကျွန်တော်တို့ရဲ့ diet နဲ့UK မှာရှိတဲ့ diet နဲ့မတူဘူးပေါ့ဆိုတော့diet ပေါ်မူတည်ပြီးတော့ခန္ဓာကိုယ်မှာရှိတဲ့ဒီ microbiome တွေရဲ့နည်းနည်းအများ
and now be a composition through colonization area beyond I know diane sign and life sign and sign so now Louis Paul pin science sign on sign no sign on sign is the show concept here about so hello the fatty liver the Mario management PM probiotics so don't in solution agents on to yeah basic decomposition ကိုအရင်ဆုံး study လုပ်အောင်ဖြစ်တယ်နော်ဆိုတော့ study လုပ်ပြီးတော့မှသူ့မှာရှိတဲ့ဒီ gut flora တွေရဲ့ composition ပုံတည်ပြီးတော့မှပါပေးမလဲဆိုတော့ကျွန်တော်ထင်တယ်နောက်ပိုင်းကျရင်တော့အဲ့လို composition ကို baseline study လုပ်ပြီး AI ကိုရွေးခိုင်းရင်တော့ပိုကောင်းမလားမသိဘူးနော် AI ကတော့အဲ့ချိန်ကျရင်မှာဥဖြူအတွက်ဆိုရင်တော့ဘယ်လို composition ပေါ့ဘယ်လောက် duration ပေးရမယ်ဟိုဥညိုအတွက်ဆိုတော့တစ်မျိုးဖြစ်မှာပေါ့နော်အဲ့ဆိုဒီ individualized medicine ဆိုတဲ့ဟာထဲမှာခေါင်းစဉ်ထဲမှာဝင်သွားပြီးတော့လေအဲ့တော့ AI ကအခုတချို့ဆိုလို့ရှိရင်အခမ်းအနားတွေမှာဟိုအရက်ကိုဆက်ပေးတာ AI ကဆက်ပေးတာပါလူရှေ့ရောက်လာတော့မှ AI ကနေဆက်ပြီးတော့လူပေါ်မူတည်ပြီးတော့မှသူမျက်နှာကို scan ဖတ်တယ်သူရဲ့ဘယ်လိုခေါ်မလဲ facial expression ကိုသူရဲ့ခုနဟို female လား male လားနော်အသက်အရွယ်ပိုင်းစားဆိုတော့ cocktail set တောင်မှာ AI set တဲ့ cocktail နဲ့တောက်ရတဲ့အနေအထားမျိုးဆိုတော့လေအဲ့တော့ကျွန်တော်ထင်တာ တောက်ချင်လိုက်တယ်ဆရာပြောတာ ਨੇ ဒီမှာ AI နဲ့လုပ်လို့ protein အကြောင်းလေးနည်းနည်းပြောပြပါဦး protein မှာ misconcept တွေကများတာ liver မှာဟုတ်အဲ့ဒါပြီးတော့ကျွန်တော်တို့အခမ်းအနားကိုကြော်သွားတော့လေဟောရက်လိုက်တော့ဟုတ် အဲ့တော့ protein ကတော့ကျွန်တော်ကတော့လေနည်းနည်းလေးပြန်ပြီးတော့ခွဲချင်တာက during the hepatic encephalopathy episode ရနေတဲ့အချိန် management ရယ်နောက်ပြီးတော့episode ကပြန်ပြီးတော့ recover ဖြစ်သွားပြီးတော့ကျွန်တော်တို့တောင်းဝင်ရပါဆို recurrent ပြန်ပြအောင်ဘာလို့ patient က cirrhosis ဆိုတော့ရှိနေတော့မယ်ဆိုတော့ recurrent ပြန်ပြအောင်ပေါ့နော်အဲ့လိုမျိုးဆိုတော့ဒီ during episode မှာတော့ဟိုးတုန်းကဆရာကြီးပြောတယ်ဆရာကြီးကဒါဟိုတည့်ရနဲ့မေးတယ်မေးခွန်းမှာကျွန်တော်ဆရာကြီး highlight လုပ်ပြီးမေးချင်တာပေါ့နော်ဒါကဒီ during episode မှာဆိုရင်ငကိုတုန်းက protein restriction ပဲဒါပေမဲ့အဲ့လို restriction ကနောက်ပိုင်းသူတို့ large study တွေလုပ်တဲ့အခါကျတော့ပို့ပြီးတော့ဟိုဟာsite ဟိုအဲ့ရဲ့ဟိုကမကောင်းတဲ့ effect ကပါเนาะ deleterious effect ကပိုများတယ်အဲကြောင့်မလို့ protein ကိုသူကပုံမှန်usual ဟိုနဲ့ပဲတွားမယ်ဆိုတော့ကျွန်တော်ထင်တာတော့ဟို 1.5 gram per kg ပါအလောက်နဲ့တွားမယ်ပေါ့နော်2 gram per kg လောက်နဲ့အလောက်နဲ့တွားပါဆိုပြီးတော့ခုနောက်ပိုင်းခိုင်လိုင်းထဲမှာပါပါတယ်အဲ့တော့ protein တွေ restrict လုပ်စရာမလိုဘူးပို့လဲပေးစရာမလိုဘူးဒါပေမဲ့ဒီတစ်ချိန်နဲ့တစ်ချိန် episode နဲ့ကြားထဲမှာကြတော့ protein deficiency ဖြစ်တယ်ဆိုလို့ရှင်ပို့ပြီးတော့ Asia ပို့ပြီးတော့ recurrence ရနိုင်တယ် because of ဒီ sarcopenia ကြောင့်ပေါ့နော် muscles ရဲ့ muscle သားတွေနေတဲ့ခါကျခုန glutamine နဲ့ရေ ammonia ဟို muscle ကအများကြီးမလုံနိုင်လေ more on the ammonia level ပိုများလေဆိုတော့ concept ကနောက်ပိုင်းမှာ develop ဖြစ်လာတဲ့ခါကျတော့ muscle bulk ကိုများဖို့အတွက်ကခုန branch chain amino acids တွေရတယ်ကောင်းတယ်လို့ပြောပါတယ်ဆိုတော့ branch chain ကတော့ vegetables တွေကနေရတဲ့ protein ပေါ့နော် animal protein နဲ့ဆို vegetable protein ပေါ့ဒါကြောင့်မလို့လဲ BCA role ကတော့နည်းနည်းတက်လာတယ်လို့ယူဆပါတယ်ဆရာကြီးကောင်းပါပြီကျွန်တော်ဒီမှာတော့I am chairing the symposium as well as learning from all the speakers. There are many information shared by each and every speakers, and I am very much grateful to be part of the symposium. ဆရာဦးသိမ်းမြင့်ကိုကျေးဇူးတင်ပါတယ်ဖိတ်ပြီးတော့เนาะ GI Society ကနေကျွန်တော်တို့ပါကျွန်တော်ကတော့ before closing a few discussion I would like to make the first presentation acute cholangitis. So ကျွန်တော်တို့စပြီးတော့ JICA မှာနေတော့ERCP စလို့အဲ့ဒီညကျွန်တော်က PG student ဆိုကြောက်နေပြီဘာလို့ညကြ fever တွေတက်တော့မှာပေါ့နော်နောက်ဒီ post ဒီ ERCP sepsis ပေါ့ fever တက်တယ် patient ချေးစီရတယ်ဆိုကျွန်တော်ကကြိုပြီးတော့ anticipate လုပ်ထားတယ်နော်အဲ့တော့ကျွန်တော်ကတော့ဒီနေ့ symposium မှာဒီ geriatric population နဲ့ချိန်ထိုးပြီးတော့ကြည်တာပေါ့ကျွန်တော်အဲ့ biliary sepsis ကိုကျွန်တော် physician တွေအကြောက်ဆုံးပါပဲနော်တခါတည်း recognizable မဖြစ်ဘူးဒီနေ့တင်ပြသွားတဲ့တဲမှာ trials တွေရှိတယ် fellow တွေရှိတယ်ဒါပေမဲ့တကယ်အသက်ကြီးတဲ့ geriatric population မှာ there may not be any abdominal pain နာကျင်မှနာမယ် there may not be the raised white count နော်အဲ့တော့ parameters တွေအားလုံးကကမောက်ကမတွေဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ကအသက်ကြီးတယ်ဆိုရင်နော် biliary sepsis ကိုသတိထားတဲ့အခါမှာဒီလို significant ဖြစ်တဲ့ abdominal signs တွေက loss ဖြစ်နေတတ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာပြောရင်ပေါ့နော်ဒီ qualification quantifically calibrate လုပ်တဲ့အခါမှာ
At that cause temperature 99.6 it may be quite relevant to the 103, 104 degree Fahrenheit in the 50-year-old. 22 ပဲကျွန်တော်တို့ geriatric မှာ the emergency မှာစောစော sepsis နဲ့ဆက်ဆက်လို့ပြောတာเนาะအဲ့တော့ road traffic accident တကယ်လာတယ်ကျွန်တော်တို့ဒီအရာကြီးကြည့်တယ်เนาะsupposing patient က 90 years old having the some on a road traffic accident blood pressure 110 over 70 the heart rate is 90 die it can be relevant in the same setting in the 50-year-old patient with the blood pressure 90 over 50 and heart rate of 140နော်ဒါတွေကျွန်တော်တို့တင်တင်ကြဲကြဲပြောလာပြီးတော့ calibrate လုပ်တဲ့အခါမှာဒီ age နဲ့ကျွန်တော်တို့ကပြန်ပြီးတော့တွေ့ရတာရှိတယ်အဲ့တော့ဆရာတို့ကိုသတင်းပို့လိုက်မယ်ဒီအသက်60နှစ်နော် blood pressure 90 50ဆိုတာအစပြီးအလန်းဖြစ်သွားမှာပေါ့နော်အဖြစ်ဒါပေမဲ့ blood pressure ဒီ95မှာစောစောပြောသလိုပေါ့နော်ဒီ110 70ဆိုဒါကိုကျွန်တော်တို့ကအဲ့တော့ဟိုအလေးမထားပဲဖြစ်တတ်ပါတယ်နော်အဲ့တော့ sometimes important symptoms and signs may be missed and there can be atypical presentation in the geriatric population. Sepsis, to the biliary sepsis or miss ဖြစ်တတ်ပါတယ်။နော်အဲ့ဒါကျွန်တော်ဖြစ်ဆွဲနောက်တစ်ခုကဆရာတို့ပြောနေတယ် probiotics တွေ prebiotics တွေပေါ့လေအဲ့တော့ကျွန်တော်က pharmacological means ပဲမဟုတ်ဘူးတခြားနည်းလမ်းဖြစ်ပေါ်မရနိုင်ဘူးလားအဲ့တော့ကျွန်တော်က geriatric aging မှာကျွန်တော် active and healthy aging ကိုစိတ်ဝင်စားတဲ့ခါကျမှအဲ့မှာ gut health ဆိုတာပါ GI health ဆိုတာပါလာအဲ့တော့ GI health ကပါလေအဲ့ထဲမှာ probiotics prebiotics ဘယ်နေရာတွေမှာရအောင်လဲဆို usually fermented vegetables တွေပေါ့နော်သူတို့က kimchi တို့ပါရှိ yogurt တို့ရှိတိုင်းအများကြီးပေါ့အဲ့တော့ဒီဟာတွေကတကယ်လို့တန်တန်ရှင်းရှင်းနဲ့ဖြစ်ခဲ့ရင် contaminate မဖြစ်ရင်တော့ it can be source for prebiotics and probiotics for healthy aging ပေါ့လေ gut aging ပေါ့ဒါလေးပြောချင်ပါတယ်နောက်တစ်ခုကတော့ IBS ကတော့ information လေနော် hepatoencephalopathy ဆရာတို့ပြောတဲ့အတိုင်းကျွန်တော်တို့လိုက်မမီတော့ဒါဆရာတော်တော်ပြည့်ပြည့်စုံစုံပြောသွားတော့ကျွန်တော်တို့ဒီຢာတွေထဲမှာကျွန်တော်တို့ general physician တွေနဲ့တည်တင်တာတွေပါပါတယ်နောက်ဒီဆရာမင်းစောကိုတင်ပြဆွေးနွေးသွားတဲ့ GI ပေါ့နော် GI မှာကျွန်တော်တို့ PPI တွေသုံးတာတွေကကျွန်တော်ကတော့ old age population မှာသိပြီးတော့များဒီ long term ဖြစ်နေတယ်not just osteoporosis not just some other factors this can also lead to polypharmacy and acute confusion delirium in older people in certain situation တော့ကျွန်တော်က delirious ဖြစ်တယ်ဆိုတော့ဆေးတွေအကုန်လိုက်ကြည့်ရင်ဆေးတွေကလည်းအများကြီးဘာလို့ multimorbidity ရှိတော့အဲ့မှာ polypharmacy ရတယ်အဲ့ထဲမှာ PPN ကပါနေတတ်တာများတယ်ဘာလို့ aspirin ကတောက်တာတို့ဒါတွေကရှိနေတော့အဲ့တော့ PPN ကကျွန်တော်တို့ပြောရင် one of the cause of နော်အဲ့တော့ delirium မှာလည်းဒီတစ်ခုတည်းမဟုတ် cause တွေအများကြီးတဲ့မှာ it can also precipitate ပေါ့နော် PPN ကိုကျွန်တော်တို့နည်းနည်းလေးပြန်ပြီးတော့စဉ်းစားပြီးတော့နော် liberally သုံးတာတဲ့ဟိုကျန်တာလေးတွေသုံးမှုဆိုတာလေးကျွန်တော်ဆွေးနွေးကြပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီလောက်ပါပဲเนาะဒီနေ့ကကျွန်တော်ဒီ sponsorship ပေါ့เนาะ Aristo Pharma နဲ့ KTZ လို့သိရပါတယ်အဲ့တော့ဒီနေ့စုံစုံညီနဲ့เนาะ topics တွေကိုဒါဟိုတော်တော်ပင်ပန်းပြင်ဆင်ထားတယ်เนาะ information အများကြီးရပါတယ် antibiotics တွေကအစacute cholangitis မှာကျွန်တော်တို့ဘာတွေပြင်သင့်လဲပေါ့ဒီတက်ရောက်လာတဲ့ audience တွေ online ကတက်လာတဲ့ကျွန်တော်တို့ရဲ့ professional colleagues တွေဒီ information ကိုအပြည့်အဝရမယ်လို့ကျွန်တော်အနေနဲ့ခံယူပါတယ်အတွက်အားလုံးကိုကျေးဇူးတင်ပါကြောင်းပြောကြားရင်းနဲ့ပေါ့ကျွန်တော် lucky draw အစီအစဉ်ကိုဆက်မယ်ထင်ပါတယ်ပေါ့နော်အားလုံးစောင့်မျှော်နေတဲ့အစီအစဉ်ကအခုမှလာမှာကျွန်တော်တို့မြန်အဆုံးသတ်ဖို့လိုပါတယ်နော် thank you ပါ Question and answer အစီအစဉ်ပြုလုပ်ပေးပါတော့ Chairperson နဲ့ Speaker ဆရာကြီးဆရာမကြီးများအားအထူးပင်ကျေးဇူးတင်ရှိအပ်ပါတယ်ရှင်ဆက်လက်၍ခန္ဓာအစီအစဉ်ခုနှစ်အရာ webinar online မှာတက်ရောက်လာကြသောဆရာဆရာမများနဲ့ in person တက်ရောက်ကြသောဆရာဆရာမများအတွက် lucky draw မဲနိုင်ဖောက်ပေးသွားမှာဖြစ်ပါတယ်ရှင်ပနာမဥစွာ online platform မှာတက်ရောက်ကြတဲ့ဆရာဆရာမများအတွက် lucky draw စုမဲဝေသားစု9စုမဲဖောက်ပေးသွားမှာဖြစ်ပါတယ်ရှင်မိသားစု9စုရဲ့ပြည့်စမစုနဲ့စရုပ်ထစု2စုဖြစ်တဲ့9000ကျပ်တန်နဲ့9000ကျပ်တန်စုမဲ2ခုကို online platform မှာဆရာဆရာမများအတွက်ရွေးချယ်မဲနိုင်ပေးပါရန်ဆရာကြီး Professor ဦးနိုင်ထွန်းအားအထူးပင်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ဆရာကြီးရှင်
ပထမဆုံးအနေနဲ့ webinar ဆရာဆရာမများအတွက်9000ကျပ်တန်ပြည့်စမစုရွေးချယ်ပေးပါဆရာကြီးရှင် Congratulations ပါဆရာဦးမျိုးလေးဦးရှင်ဆက်လက်၍သရုတ်ဒစုမင်းဖြစ်တဲ့9000ကျပ်တန်ဆက်လက်ရွေးချယ်ပေးပါအောင်ဆရာကြီးရှင် Congratulations ပါဆရာဦးမျိုးနိုင်ရှင်ဟုတ်ကဲ့ရွေးချယ်ပေးပါတော့ဆရာကြီး Professor ဦးနိုင်ထွန်းအားဒိုးပင်ကျေးဇူးတင်ရှိအပ်ပါတယ်ဆက်လက်၍ webinar စုမဲတတိယစုမဲဖြစ်တဲ့8000ကျပ်တန်ငွေသားရွေးချယ်မဲဖောက်ပေးပါရဲ့ဆရာကြီး Professor ဦးမိုးမြင့်အောင်အားအထူးပင်လေးစားစွာဖိတ်ကြားအပ်ပါတယ်ရှင် Congratulations ပါမမဒေါက်တာဖြူစင်ရေးရှင်ဟုတ်ကဲ့ရွေးချယ်မဲနိုင်ပေးပါတော့ဆရာကြီး Professor ဦးမိုးမြင့်အောင်အားအထူးပင်ကျေးဇူးတင်ရှိပါတယ်ဆရာကြီးရှင်ဆက်လက်၍ webinar စုမဲဒုတိယစုမဲဖြစ်တဲ့9000ကျပ်တန်စုမဲအားရွေးချယ်ပေးပါရဲ့ဆရာကြီး Professor ဦးမင်းစောဦးအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ဆရာကြီးရှင် Congratulations ပါဒေါက်တာလည်းလည်းလို့ရှင်ဟုတ်ကဲ့ webinar platform စုမဲရဲ့ပထမစုမဲဖြစ်တဲ့3သိန်းကျပ်တန်ငွေသားရွေးချယ်မဲဖောက်ပေးပါရဲ့အမ Professor တန်တန်အေးအားလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်မမရှင် Congratulations ပါဒေါက်တာမြင့်ဟိဟုတ်ကဲ့ဆက်လက်၍ webinar စုမဲ9ခုရွေးချယ်ပေးတဲ့အချိန်မှာတော့ in person တက်ရောက်ကြတဲ့ဆရာဆရာမများအတွက်စုမဲကြီး3ခုရွေးချယ်ပေးသွားမှာဖြစ်ပါတယ်တတိယစုမဲအနေနဲ့ကတော့ Melia Hotel second floor မှာရှိတဲ့ The Market Restaurant မှာဆိုရင်တော့2ယောက်စာ dinner ticket ရွေးချယ်မဲဖောက်ပေးသွားမှာဖြစ်ပါတယ်ကြောင့်မလို့ in person စုမဲတတိယစုမဲအားရွေးချယ်မဲဖောက်ပေးပါရဲ့အမ Professor တန်တန်အေးအားအထူးပင်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်မမရှင် တင်းတင်းဒီပွဲပေါ်ကတော့ထူးတလဲကြောက်ရောက်ပေးတဲ့ဆရာကြီး Professor ဦးဟန်ဝင်းပါရှင် Congratulations ပါဆရာကြီးရှင် ခဏသိ ဆရာကြီးစုမဲလေးတက်ရောက်ပြီးလက်ခံပေးပါအောင်ရှင် ဟုတ်ကဲ့စုမဲရွေးချယ်ချင်းမြင်ပေးပါတော့အမ Professor တန်တန်အေးအားအထူးပင်ကျေးဇူးတင်ရှိရပါတယ်ရှင်ဆက်လက်၍ in person တက်ရောက်ပေးပါတော့ဆရာဆရာမများအတွက်ဒုတိယစုမဲဖြစ်တဲ့ Panasonic Electric Home Shower ရေပူရေအေးဆက်စုမဲဖြစ်ပါတယ်ဒုတိယစုမဲမဲနာရွေးချယ်ပေးပါရဲ့ဆရာကြီး Professor ဦးသိန်းကြီးအားအထူးပင်လေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ဆရာကြီးရှင်
online မှာရှင်းသွင်းတာအိမ်ကလူတွေကလေးမလေးတွေ online မှာတက်ခိုင်းတယ်ကျွန်တော်လည်းဒီမှာဖုန်းသုံးလို့ရတယ်ကျွန်တော်ဒီဘက်က GI ရင်ဖွဲ့ကြည့်ရမလားနောက်ကဆရာကြီးကြည့်ရမလားမကြည့်ဘဲနှိုက်လိုက်ပြီနော်ကဲ ဒေါက်တာဝင်းဝင်းအောင်လေး094302101 Congratulations ပါမမရှင် အာ စုမဲလေးလက်ခံပေးပါအောင်ရှင် စုမဲရွေးချယ်ချင်းမြင်ပေးပါတော့ဆရာကြီး Professor ဦးသိန်းမြင့်အားအထူးပင်ကျေးဇူးတင်ရှိအပ်ပါတယ်ဆရာကြီးရှင်ဒီနေ့ Hybrid Simulation လေးရဲ့ပထမအစုမဲဖြစ်တဲ့ Media Refrigerator စုမဲပထမစုအားရွေးချယ်ပေးဆရာကြီး Professor ဦးမြင့်ဟန်ဟာအထူးလေးစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ဆရာကြီးရှင် လိုချင်ကျောက်သိန်းရဲ့တော်တော်လိုချင်ဝင်ရဆရာတို့ပါသေးလားမပါဘူးလားဩကျောက်သိန်းကိုကျွန်တော်သူကရေချိုးကန်းလေးရပစ္စည်းကိုဒါသဘောကျနေပါလေတဲ့ဒေါက်တာဒေါ်တန်တန်ဤ095037557 Congratulations ပါမမရှင် တဲ့တော်တော်ပြောပြန်တက်လိုက်ရပြီမသိမနိုင်ဘူးဗျာအလင်းမှာထားပြီးတော့ဓာတ်ပုံနေပြီကဲစုမဲရွေးချယ်ပေးပါတော့ဆရာကြီး Professor ဦးမြင့်ဟန်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍အခမ်းအနားစီစဉ်900ကျေးဇူးတင်စကားပြောကြားပေးပါရန် Risto Pharma မှ Senior Business Manager အမမဆော့ဆော့မအားဤစားစွာဖြင့်ဖိတ်ကြားအပ်ပါတယ်ရှင် ဟုတ်ကဲ့ကြာလာကြတော့ဆရာဆက်မများအားလုံးပဲမင်္ဂလာပါရှင်ပထမဦးစွာယနေ့ Risto Pharma Limited နှင့် KTZ Company Limited တို့မှကျင်းပပြုလုပ်သောအခမ်းအနားပြည့်မြောက်အောင်မြင်အောင် Chairperson များအဖြစ်စီစဉ်ဆောင်ရွက်ပေးပါတော့ဆရာကြီး Professor ဦးသိန်းမြင့်ဆရာကြီး Professor ဦးမြင့်ဟန်တို့နှင့်တကွာအစာအိမ်ဦးလန်းကျောင်းနှင့်အသေးရောဂါကုထုံးအသစ်များအပြင် antibiotic ပိုးသက်ဆေးများ၏ side effect များနှင့်၎င်းတို့ကိုမြည်သို့သုံးသင့်ကြောင်းခေါင်းစဉ်များဖြင့်တင်ပြဆွေးနွေးသွားပါတော့မမ Professor ဒေါ်တန်တန်အေးဆရာကြီး Professor မင်းစောဦးဆရာကြီး Professor ဦးမိုးမြင့်အောင်နှင့်ဆရာကြီး Professor ဦးနိုင်ထွန်းတို့အားအထူးပင်ကျေးဇူးတင်ရှိကြောင်းပြောကြားပါရစေရှင်ထို့ပြင်မအားလက်သည့်ကြားမှာအချိန်ပေး၍ကိုယ်တိုင်တက်ရောက်ပြကြပါတော့ဆရာဆရာမများနှင့် online webinar မှာတစ်ဆင့်တက်ရောက်အချိန်ပေး၍တက်ရောက်ပေးကြပါတော့ဆရာဆရာမများအားလုံးတို့ကိုလည်းကျေးဇူးထူးပင်တင်ရှိရပါတယ်ရှင်ဒါပြင်နောက်ထပ်သတင်းတစ်ခုအနေနဲ့ပေးချင်တာကတော့ညီမတို့ Risto Pharma Limited နဲ့KTZ Company Limited တို့မှတင်သွင်းဖြန့်ချီလျက်ရှိသော Hepasmin brand လေးရာဆိုလို့ရှိရင်ဆရာဆမများဤယုံကြည်စိတ်ချစွာဖြင့်ကုညီပံ့ပိုးဆောင်ရှောက်မှုတို့ကြောင့် Pioneer Hepasmin brand လေးဖြင့်မြန်မာနိုင်ငံမှာရပ်တည်နေခဲ့တာဆိုလို့ရှိရင်10နှစ်တင်းတင်းပြည့်မြောက်တော့မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာဆက်မြတ်များအားလုံးကိုကျေးဇူးတင်ဂုဏ်ပြုသောအဖြစ်အခုလာမဲ့6လပိုင်းပေါ့နော်6လပိုင်းလောက်မှာဆိုလို့ရှိရင်10နှစ်ပြည့်အခမ်းအနားပွဲကိုလည်းကျင်းပပြုလုပ်မည်ဖြစ်တဲ့အကြောင်းကြိုတင်အသိပေးကြောင်းကြားရဖြင့်ညီကုန်းချုပ်အပ်ပါတယ်ရှင်အားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့ကျေးဇူးတင်စကားပြောကြားပေးပါတော့အမမဆော့ဆော့မအားအထူးပင်ကျေးဇူးတင်ရှိရပါတယ်ရှင်ယနေ့ Risto Pharma Limited နဲ့ KTZ Company Limited တို့မှာ organize လုပ်ပြီးကျင်းပတဲ့ Change Process in Management of Acute Cholangitis
SIFN နဲ့ GI IBS နဲ့ HUHC Hybrid Academy Symposium လေးကိုဟောကြားပြောကြားပေးပါတော့ဆရာဆရာမကြီးများအားလုံးလူကိုယ်တိုင်တက်ရောက်ပေးကြပါတော့ဆရာဆရာမများအားလုံး online webinar platform မှာတက်ရောက်ပေးကြပါတော့ဆရာဆရာမအားလုံးအားအထူးပင်လေးစားစွာဖြင့်ကျေးဇူးတင်ရှိပါကြောင်းပြောကြားရင်းနဲ့ယနေ့ Academy Symposium အစီအစဉ်လေးအောင်မြင်စွာဖြင့်ပြီးဆုံးကြောင်းကြေညာအပ်ပါတယ်ရှင်။ရွှေလန်းချမ်းမြေကြပါစေရှင်။ဆရာဆရာမများအားလုံးနဲ့တကွ group photo လေးရိုက်ကူးနိုင်ရန်အတွက် stage ပေါ်မှာနေရာယူပေးကြပါအောင်ရှင်။ကျေးဇူးတင်ရှိပါတယ်ရှင်။